Sai. Dai, no? Dai. Ja, mai que prema. Ja, mai que prema. Mai me pau, ja. Mai que... Home. Mai me pau, ben, tia, uena. Uena. I me'n sap poc, l'he. ก็จะมานะจ้าเนาะดีนี้ก็เลยเนี่ยเนาะจะเช่าคุณเซลายเนี่ยเช่นไหนเช่นไหนเอาดีอีกนิดนึงจะมาบัดเดียวจะมาพอมาหรอถ้าบุญเราเนี่ยตมีจีผิดเนี่ยดูตมีเมียเวนตมีเมียเวนเนี่ยตมีดีผิดเนี่ยก็เปล่าเนาะตมีจีเนาะดู มันมันเล่นเล่นเว้ยมันไม่ดูเว้ยมันไม่ดูเว้ยตะเมียเนาะเอาสิดูเว้ยเอาสิดูเว้ยมันไม่ดูโซเว้ยมันไม่ดูโซเว้ยแบบเราก็เลยผมว่าอ๋อเฮ้ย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 เ
ဘယ်လိုမျိုးလို့ဒုစားရလို့ဝတ္တာရာဆိုတာတဲ့ဒုဘောမှာအလေးထားတာကိုဒုတိယရဲ့အတွက်ဝတ္တာရာလို့ဒီလိုပြောရမှာနော်အဲ့လိုဆိုတော့ဒုကလည်းပြောရမှာဘုလားဘောဆိုတာဒုနဲ့တကယ်ကိုတရားသမားနဲ့ဆက်လျင်လို့ရင်းပြီးတဲ့သူပေါ့နော်အဲသူလည်းပဲအတန်းကိုယူသားတဲ့သူသမီးတို့ရဲ့ပါကြီးအဲသမီးတို့ရဲ့အဖေပေါ့နော်အဲအဲ့လိုဆိုတော့တိတ်တော်တဲ့သူသူလို့ပြောပါပေါ့နော်သူဆိုရင်တိတ်ငယ်ငယ်နောင်နောင်ကလေးကလေးကနေပါရချင်တာတဲ့ကွာအဲ့ဒါဘင်းတို့လည်းပဲတီးပြီးသားလည်းဖြစ်ကောင်းဖြစ်မယ်ဒါပြန်ပြောရမယ်သူငယ်ငယ်လေးတည်းကနေပါရချင်တာဆိုတော့ကိုရင်ဝတ်တာတဲ့တခါတည်းမထွက်တော့ဘူးနေပိုင်ရအောင်လုပ်မယ်ဆိုပြီးတော့ကိုဘိုးကတော့သူ့လည်းပြောင်းသွားတာပေါ့လေဘယ်လိုပြောင်းသလဲလို့ဆိုတော့အာနေပိုင်လည်းမသိဘဲနဲ့နေပိုင်ရကျင်နေဆိုတာတော့လို့ပလီပလာနိုင်လိုက်တာလို့သူပြောရတာတကယ်တော့နေပိုင်ကတမီးတို့ရဲ့အဖိုးတမီးတို့ရဲ့အဖေမှနေပိုင်မသိတာပေါ့ဘူးဘယ်သူမှမသိဘူးနေပိုင်ကနော်ဘယ်သူမှမသိဘူးလို့ပြောလိုက်တာတိတ်ကြီးမြန်ရန်ရန်ကာကာပြောလိုက်တယ်လို့မှမှတ်နဲ့ဘုရားကြီးတွေနေပိုင်အကြောင်းရေးလိုက်ကြတာတို့မင်းတို့မင်းကြီးရှင်ပြင်ရဲ့ခေလောက်စီတော့မှစားပြီးတော့ပေါ့နော်အဲတယောက်ရေးတာကိုနောက်တယောက်ကမဟုတ်ဘူးပြောတာပဲနောက်တယောက်ရေးတာလည်းနောက်တယောက်ကမဟုတ်ဘူးပြောတာပဲအဲ့ဒါလို့ဆိုတော့ the clock စာတပ်ပေတတ်တရားတတ်ဇေရောသမရောကြီးတွေကနိဗ္ဗာန်တယောက်နဲ့တယောက်အငင်းပွားနေတယ်ဆိုကြတဲ့ကနိဗ္ဗာန်ကတော့မသိဘူးလို့သူပြောမှာပေါ့နော်အဲ့ဒါဘုန်းတို့ငယ်ငယ်ကတည်းကအဲ့ဒါလို့သိရတယ်တကယ်တော့နိဗ္ဗာန်ဆိုတာကိုကိုကြီးလာတော့တိတဲ့ခါကြတော့ဘယ်ဒီဘုန်းကြီးတွေတိနိုင်မလဲလို့ဘာဖြစ်လို့လဲဆိုရင်တော့တို့ကဗမာပြည်ကဆေတော်ဆေတော်တွေရဲ့လက်အောက်ကဆေတော်မဟုတ်ဘူးဟိုဒီကူကဆေတော်တွေရဲ့လက်အောက်ကဆေတော်တွေဖြစ်ဒီကူကဆေတော်တွေကလည်းနေပါမတိရှာကြဘူးဗျာတို့เนาะဘာဖြစ်လို့လဲဆိုရင်လွန်ခဲ့တဲ့ဒီကနေပြီးပြန်ဒီနှစ်ကနေပြန်ရေးတော့ရေးတွက်လိုက်လို့ရှင်တော့အနှစ်2000လောက်ကไปจ๋าตั๋วบิวอล่ะสรเนาะอนิ2000รอบก็ยีกระเดซาตะปุ๊กแท้มาซาตะอุ๊กแท้มาตื่เลยโบดาติคาราอโบดานิพพานันเนี่ยเออบะมาหลูลีပြောมั้ยสิเนาะผิดนี่ล่ะเนี่ยติคาราดิลูกပြောพี่တော့ไม่ผิดแพ้เนี่ยไม่ฉิနေได้อภิญญ์ญิ่งနေได้หาดิอ่ะนิพพานเลยลูกถ้าပြောน่ะเว้ยอโบดาไม่ผิดနေได้อย่านิพพานนิพพานเป้อตุ๊ตุ๊ပြောတော့ပေါ့เนาะဘုရားဖြစ်နေတဲ့အရာတွေကတော့တင်္ခါရတင်္ခါရတရားတွေပေါ့လို့ဥမာလူသူတွေတပင်းတွေတောတောင်တွေရေမြေတွေတတ္တဝါတွေဘိုးဘွားတွေတိရိစ္ဆာန်တွေအကုန်လုံးဒါတွေကဖြစ်ပြနေတာပဲလေအဲ့ဒါလူဖြစ်ပြနေတာတွေဖြစ်တဲ့အတွက်အဲ့ဒါတွေကတော့တင်္ခါရတွေလို့ဆိုလိုတာပေါ့เนาะအဲ့ဒါတွေကလွတ်တဲ့ဘာမှမဖြစ်ဘူးဘာမှမရှိဘူးလို့ဆိုတဲ့အရာကတော့နိဗ္ဗာန်ဘောလို့ဘုရားတင်္ခါရအဘောတာနိဗ္ဗာန်ဆိုပြောအဲ့ဒါမိလိန္ဒပညာဝုထုဆရာတော်ကြီးကပြောတော်တာဗျမိလိန္ဒပညာဝုထုဆိုတာလဲကြားဘူးကောင်းကြားဘူးကြမယ်
မိလိနပညာဝုထုကိုမိလိနပညာဝုထုလို့တောင်သိမသိချင်တကြဘူးမိလိနပညာကျမ်းဒီလိုသိသိချင်တကြတယ်တကယ်သူကျမ်းရဲ့နာမည်အစ်စ်ကမိလိဒပညာဝုထုကျမ်းမိလိဒဆိုတာမိလိဒရှင်ရဲ့ပညာဆိုတာအမေးပုစာပြဿနာတွေကိုဝုထုဝုထုလောက်တာပါတကယ်မိလိဒမင်းကြီးရှိတာမဟုတ်ဘူးတကယ်အမေးပု္ပ္ပာပြဿနာတွေလည်းပဲအဲ့ဒီတော့ကထုတ်ခဲတာဖြေခဲတာမဟုတ်ဘူးဝုထုဖြစ်နေရေးပြထားတာဘုံကြီးတပါးနေပြီးတော့သူစိတ်ကူးရင်ပြီးတော့ဗုဒ္ဓဘာသာပြဿနာတွေကိုမိလိနာမင်းကြီးကမေးတယ်မေးတဲ့အတွက်ရှင်နာဂတိနာဆိုတဲ့ပုဂ္ဂိုလ်ကနေပြီးတော့ဖြေတယ်ဆိုတော့ဒါဝုထုလောက်ထားတာမိလိနာမင်းကြီးကလည်းဝုထုဇက်ကောင်ရှင်နာဂတိနာကလည်းဝုထုဇက်ကောင်ခုနအမေးအဖြေပြဿနာတွေကတော့ဝုထုအကြောင်းအရာတွေပေါ့တကယ်တော့ဝုထုရေးဆရာရဲ့ဝုထုရေးထားတာအဲ့ဒါကိုမိလိဒပညာဝုထုကျမ်းလို့ပြောတယ်အဲ့ဒီဝုထုတဲ့မှာဗျာပောဒာတင်္ခါရအဘောဒာနိဗ္ဗာန်ဆိုပြီးတကလားပြောထားတာဘုန်းတော်ကတော့ဗုဒ္ဓဆရာတွေလည်းပဲသူ့အဆက်နဲ့အဆက်နဲ့နောက်ကိုရှောက်ပြီးတော့ပြန်ကြည့်တဲ့အလေးထားရှိတာဆိုတော့ဘုရားစီပြောင်းလို့ရအောင်ကြည့်နိုင်တဲ့အလေးထားရှိတာဆိုတော့အဲ့ဒီပောဒာတင်္ခါရအဘောဒာနိဗ္ဗာန်လို့ဆိုတဲ့စကားကိုအဲ့ဒီမိလိနပညာဝုထုရဲ့ပြောစကားထက်ရှိရဘယ်သူကပြောသူရှိလဲ။ဒါသူအစဆုံးပြောတာ။ဖြစ်တာတွေကတော့တင်္ခါရတွေပေါ့မဖြစ်တာတွေကတော့နိဗ္ဗာန်ပေါ့လို့။ဟောအဲ့ဒီလိုမျိုးလို့ပြောတာ။အဲ့ဒီဝုထုရေးဆရာပြောတာဗျ။ဒါလေးလည်းပဲမမတာတာလေးနဲ့နားထဲမှာထည့်ထားပေးကြပါနော်။ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်မိလိနပညာကျမ်းဆိုပြီးတော့ကျုပ်တို့ဘာမှပြည်လဲတော်တော်ကိုသူကနေရာယူတယ်ဗျ။တော်တော့ကိုလည်းရှည်တန်းရောက်တယ်ဗျအဲ့ထဲထဲကပါလို့ရှိရင်ဟုတ်တယ်လို့မှတ်တော်တာပဲဗျအဲ့ဒါဝုထုကြီးပဲဝုထုတွေပါတဲ့ဟာဟုတ်တယ်လို့မှရင်ခုမြတ်တန်းတဲ့တော့ဘသူလိုရေးထားတဲ့ဝုထုကြီးလည်းဟုတ်တယ်လို့ဖြစ်သွားတော့မှာပေါ့ဒါသူ့ရဲ့စိတ်ကြီးထဲမှာရှင်ပြီးတော့မှန်တယ်လို့ထင်တဲ့ဟာကိုရေးထားပါအဲ့တကယ်တော့ဝုထုတွေပါတဲ့ဟာပါဗျအဲ့တော့ပြောမစင်တော့နိဗ္ဗာန်ဆိုတာကြီးอ่ะအဲ့ဒီပြင်မိလိဒပညာဝုထုကျမ်းရဲ့အုပ်စည်းမှုအောက်မှာဒီကိုဘုန်းကြီးတွေကခံရเออตุนอกมาอันนี้500 500รอบชื่อมาเยอะแต่ยันจะอ่ะคือရှင်เลยเอ้อดิไดเมอปุฎานิพพานาโพธาติงคาระเนี่ยเอาตัวแล้วเลิกกันเตยดอกนะเปียไอ้จันนี่อ่ะดีกรณียิตาไดยิตาไดอ่ะอู้ส่องล้านหญ่นจันนี่ไอ้จันนี่อ่ะเอวิโตติเมจันเออไอ้วิโตติเมจันเนี่ยโดดตวยโกซี้ပြီးတော့နေနေပြီဆိုတော့โดพ่อကြီးดิအကုန်လုံးအဲ့တက်မှတ်ကြအဲ့တော့ဒုဘုံကြီးတွေလွဲပြီပေါ့ကိုလို့လျှောက်လွဲရတာဒါအဲ့တော့နိဗ္ဗာန်ကတော့ဖြစ်ဘူးဘာမှမသိပါဘူးဟာဒီလိုပြောရတော့တာပေါ့နော်နိဗ္ဗာန်ကိုဘယ်သူမှမသိဘူးအဲနိဗ္ဗာန်ကိုဘယ်သူမှမသိပဲနဲ့နိဗ္ဗာန်လည်းလူချင်းကြရတာဗျာဒါအဲသမီးတို့ရဲ့ဗာကြီးအဖေကြီးဖြစ်တဲ့ဘိုးလားဘောကတော့သူလည်းလူချင်းသူတည်းကတယောက်ပါဝင်တာပေါ့ဘုန်းတို့အမေကြီးတို့အမေတို့လည်းပဲလူချင်းကြတာပါပဲသူတို့လည်းပဲဘုန်းတို့ငယ်တော့ကတော့ဒုရဏအိတ်ရတာပေါ့ဒုရဏအိတ်ရင်သူတို့အိတ်တဲ့အခါမှာမိခင်ဖျက်ရှိခိုးတယ်အဲအမေဆိုရင်ဖျက်ရှိခိုးတယ်သူတို့ငယ်ဖျက်ရှိခိုးတာလေးတော့မှတ်ရလို့ပြောအောင်မယ်အမေဖျက်ရှိခိုးတဲ့အတန်ကဟိုအတန်မြင့်မြင့်လည်းမဟုတ်ဘူးအတန်နှိမ့်နှိမ့်လည်းမဟုတ်ဘူးသူဟာမောစရာကြီးပြောစင်တော့အတန်မြင့်မြင့်နဲ့ပြောလိုက်ရင်လည်းပဲကောင်းတယ်အခါတည်းမမောဘူးအတန်နှိမ့်နှိမ့်နဲ့ပြောသရှိရင်လည်းပဲကောင်းတယ်မမောဘူးအတန်မြင့်မြင့်နဲ့နှိမ့်နှိမ့်ကြားထဲမှာပြောတာဆိုတော့မောစရာကြီးပြသူဩဃာသာရွတ်တော့ဩဃာသာဩဃာသာဩဃာသာဒါပြောမယ်ဆိုရင်တော့ပုံမှန်အတန်မဟုတ်ဘူးပြဒါဒါအမှန်ရလို့ပြောတော့ပါသူတို့အမေတို့ရဲ့လုပ်ဖို့ကံလို့ပေါ့နော်ဒါပေမဲ့သူတို့ကလည်းပဲနိဗ္ဗာန်မဲ့ဖို့ရရပါလို့ဤအရှင်ဘုရားဆူတောင်းတာပဲဗျအဆုံးမှာအဲအမေကြီးတို့ကလည်းပဲဘုရားဘန်းကလေးလူလူဆွမ်းကလေးကကနိဗ္ဗာန်မဲ့ဖို့ရရပါလို့ဤအရှင်ဘုရားတောင်းတာပဲဘသူဆိုလိုလိုတောင်းပါတယ်ကျုပ်ကသာကျုပ်မေကြီးနဲ့ကျုပ်မေတို့အကြောင်းပြောနေတာပါဘသူအမေလေးဖြစ်ဖြစ်ဘသူအမေကြီးလေးဖြစ်ဖြစ်ဘသူအဖေလေးဖြစ်ဖြစ်တောင်းပါပါတောင်းမိမလို့တိတ်ရခြင်းစိတ်တော့ပေါက်ကြတဲ့ပုံရှိပါဘူးဘုံတော်ကချိုးကြတယ်ပေါ့လားလူတယောက်ကနိဗ္ဗာန်ကိုဆူတောင်းလို့မကဆူတောင်းတော့ဘုရားကိုသွားသွားပြီးတော့ညနေညနေမှာဘုရားရှိခိုးရင်ဘုရားဝတ်တက်ရင်နိဗ္ဗာန်ရဖို့ဆူတောင်းတော့အဲဘိန်းစားတယောက်ကနေပြီးတော့ဒါသိပေါက်ပေါက်ရှိတာနဲ့နေမှာပေါ့နေဖျားတော့ထဲသွားပုတ်တယ်
ไอ้หลูพะยะชิโคลาโลนิพพานแม้ผู้ยะบาโลอีหลูสุดาไหนก็จะแล้วကဲလာနိဗ္ဗာန်ကိုလိုက်ခဲ့ဆိုတော့ဘုရားတော်ကနေသူပြောလိုက်တာလေနိဗ္ဗာန်လိုက်ခဲ့လို့ဆိုတဲ့အခါကျနိဗ္ဗာန်ခုထူတောင်းနေပြီးတော့နိဗ္ဗာန်လိုက်ခဲ့လို့ခေါ်တဲ့အခါကျတော့အာဘလို့ပါတယ်ဘုရားပြီးတော့အိမ်ပြန်ပြီးတော့ပြောပါရစေဦးခင်ပြောတယ်ဆိုတော့ဒါအခုနိဗ္ဗာန်ကိုမလိုက်ခြင်းဘူးပေါ့ဗျာဆိုလိုတာကတော့တောင်းလေတောင်းတာပါပဲနိဗ္ဗာန်ကိုသိရခြင်းနဲ့စိတ်မပေါက်ဘူးလို့တကယ်လို့များနိဗ္ဗာန်ကဲတလောက်မင်းနိဗ္ဗာန်လိုချင်လာတော့ငါခေါ်တော့မယ်မင်းလိုက်ခဲ့တော့လို့ခေါ်ပြလိုက်ပါဘူးဟုတ်ပါရဲ့ဟုတ်ပါလိုက်ခွေအဲဒီလိုမျိုးလိုနိဗ္ဗာန်ကိုတောင်းတာတောင်းပြီးတကလားတကယ်လိုချင်လာတယ်လို့မဟုတ်ပေမဲ့တောင်းကြတယ်လို့ရတယ်ဟုတ်အဲအဲ့ဒီတောင်းကြတာတွေကဘာခုနတော့ကတပီးတို့ရဲ့ကိုတပီးတို့ရဲ့အဖေအဲ့ဒီပုဂ္ဂိုလ်ကတော့ตัวตะเกโกกูบัวไปพี่รอกูตูโหลจินในปุ๋ยชื่อเลยเปียบัวไปพี่รอกูโหลจินในปุ๋ยชื่อเลยสัวตูติงก้านวุฒาไม่ถั่วดอกสัวตูกูยิงไว้ไล่ตามามาคุกูยิงไว้ไล่ตาไม่ถั่วดอกวุโลสัวก็รอตูเยดินิพพานบอมาเมียนท้าได้ดาอเมียนบ่เนาะตูอเมียนก็ตูโหฉ่องนาลุดิโหลบอกออกมาบ่ตูอเมียนก็ตูโหเตโพตัวไอ้หลูမျိုးหลูเตยโบราโกตูขันยะชาเรหลูดิโลပြောออกมาบ่บู้นโนแลไอ้ไดมาเวกูอเมียนกะกูเตยขันยะเลยเงเกรวะโซบู้นโนแลตันเตียไม่ติบ่าวตันเตียไม่ติเวเนตันเตียยี้แลနေเดไอ้หลูทีเนไอ้แลနေดาซื่อรอหางาดีบัวก็รอพุ่นนี่ลงมาไก่บาเบร้องกะบางาพุ่นนี่ลงพู้เวบ่มีชีบูเนแกบู้นบัวโกตันเตียอเมียนเนသာသနာ့ဘောင်ပေးမယ်ဆိုတော့ဘုန်းဆွေတာကို့ဘဝကိုသာသနာ့ဘောင်ပေးလိုက်တာတန်တရားအမြင်နဲ့ပေးလိုက်တာဗျတကယ်တန်တရားတိတာလည်းမဟုတ်ဘူးဘုန်းလည်းပေါ့နော်အဲ့ဒီလိုပဲတမီးတို့ဘိုးဖြစ်တဲ့တမီးတို့ရဲ့ဘေးဖြစ်တဲ့ပုဂ္ဂိုလ်ကလည်းပဲနိဗ္ဗာန်ဘယ်တိပါတော့သူလဲမတိပေမဲ့လို့လည်းပဲတိနေတဲ့အတိုင်းထွာနေပြီးတော့ကဲပေးမယ်ငါ့ကိုနိဗ္ဗာန်ကိုပေးမယ်နိဗ္ဗာန်ငါရပါကိုဖြစ်မယ်ဆိုပြီးတော့ကိုရင်ဝတ်တော်လာတယ်ဗျာအဲ့ဒီကိုရင်ဝတ်တော်ဘာပြေဦးဂျပန်နေရနေတက်လာပြီးကလာသိမ့်နေပြီသိမ့်တဲ့အခါကျတော့အောက်ပြေဖိုင်အင်္ဂလိပ်တွေကနေပြီးတော့သူတို့ပြေရှိရနေပြေရင်းနဲ့သူတို့ပြေးတဲ့အခါမှာဂျပန်နေရနောက်ကနေလိုက်ပြီးကလာသူတို့ကိုရံမမှုနဲ့အောင်တရုတ်စစ်တပ်တွေကိုကြားထဲချထားခဲ့တာသူတို့နောက်မှာတရုတ်စစ်တပ်တွေချထားခဲ့ပြီးတော့သူတို့ကအိန္ဒိယပြေးကြတယ်အဲတော့တရုတ်စစ်တပ်တွေကလည်းပဲဂျပန်နေကိုဗေနိုင်ပါတော့သူတို့လည်းခုခံပြီးတော့နောက်ဆုံးနဲ့လာတာပေါ့နောက်ဆုံးပိတ်ကြတော့မန္တလေးနာရောက်လာပြီဆိုကြပါဘူးမန္တလေးနာရောက်လာတဲ့ခါကျမန္တလေးရောက်တဲ့ဆိုရင်တမီးတို့ရဲ့အောင်ပင်လေတို့ဆိုတာတွေကတော့ရောက်တော့တာပေါ့အဲတော့တရုတ်စစ်တပ်ဆိုတာကရိုင်းတဲ့တူတယ်အဲသူတို့တွေကပြောမစင်တော့ဘုန်းကြီးတွေဘာတွေလဲတဲဘုန်းကြီးလို့လည်းပဲအတိအမှန်ပြုတ်ဖို့မရဘူးအဲ့ဒါလို့ဆိုတော့ဘာလုပ်တော့ဆိုရင်ဘုန်းကြီးတွေကလူကိုလဲနေရတဲ့ဗျာကျောင်းတဲ့ဘုန်းကြီးကလည်းလူကိုလဲပြီးတကလည်းလူရောက်ဆောင်နေရတာပေါ့ကျောင်းမှာမနေဝင်ဘူးတေဥစိတတရားဟောอยู่ဒီဟာอยู่ဘုန်းကြီးတို့ဘယ်လိုရိုက်ပုတ်အဲ့လိုမျိုးလို့တပ်ဖြာအဲ့လိုလုံပါဘူးဆိုရင်တည်းအတွက်ဘုန်းကြီးတွေကထွက်လူထွက်လူအောင်ဆောင်ပြီးတော့နေရတာလေလူထွက်တာတော့မဟုတ်ဘူးလူဝုတ်ကိုဝုတ်ပြီးတည်းကလည်းရွာထဲမှာသွားနေရတာကြောက်နေလို့အဲ့ဒါဘုလဘဝကတော့ကိုရင်ဖြစ်နေ तू ကလူမချို့ဘူးကိုရင်ဖြစ်နေနေနေတာလေကြောက်ပါ तू တရားကောင်းဖြစ်နေတာပေါ့နော်ဒါအဲ့ဒီခါကျတော့ပါအဲဘုလဘဝအမေရပေါ့နော်တမီးတို့ရဲ့အဖွားဖြစ်ပါပေါ့အဲ့ဒီပုဂ္ဂိုလ်ကနေပြီးဒီကလာသာသာရဲ့လူထပ်ပါဦးပေါ့သာသာအခုနေုပ်ဒီပါရီကနေလာပြီးတောက်ရက်ပြီးဒီကလာတပ်ဖြတ်သွားရဲ့တည်သွားလိမ့်မယ်အဲ့တော့ပြီးပါစစ်ပြီးတဲ့အခါကျပါပဲသာသာကိုကိုရင်ပြောင်းဖို့ပြေးပါမယ်လူထပ်ပါဦးလို့ဒီလိုခိုင်းရတယ်အဲ့ဒီလိုမျိုးလို့အတန်တန်ခိုင်းမှသူလည်းပဲလူထပ်တာတွေပြတာလို့ဘို့ရင်သူကြောင်းမှာကိုရင်ဖြစ်နေတာနေနေတော့တာတွေပြဘုန်းကြီးကတော့ပြေးပြီသူကမပြေးဘူးတွေပြတာအဲ့လိုမျိုးလောက်ပြီသူလည်းပဲစိတ်ဓာတ်နိဗ္ဗာန်ကိုကျင့်ဖို့ဟာစောတယ်လို့သူပြောအောင်ပေါ့နော်အဲသူမျိုးတော့သူ့ရဲ့မိသားတွေဖြစ်တယ်လို့ဆိုရင်တော်တော်လေးအဲ့ဒီစိတ်ဓာတ်မျိုးမွေးရမှာဗျခိုင်ပါအောင်နော်အဲသူအဲ့လိုနဲ့ကိုရင်လောက်ပြီးရာနေပြီးတော့ထွက်လိုက်တော့စိတ်ကလည်းအကြာကြီးဖြစ်နေတာဟိုတစ်နှစ်နဲ့လည်းမပြီးနှစ်နှစ်နဲ့လည်းမပြီးဆိုတော့ကျတော့သူ့တက်ကလည်းနည်းနည်းကြီးလာရထဲရွာတဲ့နေဖန်များလာတဲ့အခါကျတော့အာသူနဲ့အရွယ်သူချစ်ကြိုက်စရာတွေဘာတွေလဲတွေ့ပြီးသူလည်းပဲမိမရသွားတာဆိုရဲတာမိမရသွားတဲ့အခါကျတော့
ဒါသာသနာပေါ်ပြန်တက်လို့မရဘူးပေါ့နော်ပြန်တက်လို့မရတော့အဲအဲ့ဒီမိမနဲ့ဥဒိမဝင်ဝင်မွေးပဲနဲ့တူပါတယ်ကြည်ရတော့အဲနောက်အဲ့ဒီမိမကဒေသလား क्वे သလားမပြောတတ်ဘူးနောက်ကြတော့ဒေါ်ဘူနဲ့ညားပြန်တာပေါ့နော်အဲဒေါ်ဘူနဲ့ညားတဲ့အခါကျတော့ဒေါ်ဘူလည်းကလေးတွေပါလိတော့ရပြီနဲ့တူလဲပြသိလိုက်အဲ့ဒီအချိန်ကျတော့လည်းတခါသူ့ခုနကဘုန်းကြီးစိတ်ထက်ကပြန်ဝင်လာပြန်ပါဗျာပြန်ဝင်လာပြီးတော့ဘုန်းကြီးလှုပ်ပြန်ပြီသူကတခါလေဘုန်းကြီးလှုပ်တာမှဘလောက်သွားလှုပ်တော့ဆိုရင်တော့ဟိုခုရင်းနေပေါ့စင်ပြူကန်တုတ်တန်လို့ခေါ်တဲ့အဲငါကဘုန်းကြီးကျောင်းနေပါလိရှိတယ်ကွာဘုစုခိအဲအဲ့ဒီဘုန်းကြီးကျောင်းထဲမှာသွားပြီးတော့ကိုသူဘုန်းကြီးလှုပ်နေတော့တာလေဗျာဘုန်းကြီးလှုပ်နေတော့တော့ဘောကပြောတာပေါ့မလုပ်ပါနဲ့။အိုးဘုန်းကြီးမလုပ်ပါနဲ့။အော်ကလေးတွေလည်းငငယ်လေးတွေရှိသေးတယ်ပေါ့။ဘယ်လိုတားလို့ကိုမရဘူးလေဗျာ။တခါလေသူကဘုန်းကြီးကတော့လုံပါပဲဆိုတော့တားလေသူ့စိတ်ထဲမှာဘယ်လိုတားတဲ့သူမိမတော်ဘူဟာဘလူးမကြီး။သူ့စိတ်ထဲမှာမြင်သားတယ်ဗျာ။ငါအကောင်းလုပ်တဲ့ဟာကိုဖျက်ဆီးနေတယ်ဒါဘလူးမကြီးပဲ။အဲတားလေသူကဘိုးလုံးချင်နေတယ်ဗျာ။အဲ့ဒါတကယ်ကိုလုံတော့တာဗျာဘုန်းကြီး။ဘုန်းကြီးလှုပ်ပြီးတော့အဲ့ဒီတင်ကြိုင်ထဲနေပြီးတော့ညဘက်ညဘက်ဆိုရင်အလောင်းကောင်နေဖို့ထားတဲ့အမြေဖို့ထားတဲ့အမြေပုံနေမှာသွားသာပြီးကမ္မထရှုရတာပေါ့လေအဲ့ဒီလိုကမ္မထရှုပြီးနေတာလည်းတရက်လည်းမဟုတ်နှစ်ရက်လည်းမဟုတ်ရက်တွေအများကြီးဖြစ်နေပြီတော့ဘူကလည်းအိမ်ကနေပြီးတရှုပ်ရှုပ်တော့ငိုတဲ့ပုံတော့ရှိပါတယ်လားငိုလည်းမရဘူးငိုရင်းကိုပဲပို့ပြီးတော့ဘလူးမကြီးကငါ့ကိုညှို့ငင်တယ်ပြူသားနေတာလို့သူသိတယ်ဒီလိုကိုမြင်တာလေဗျာအဲ့ဒါနဲ့တော့ဘူလဲစိတ်ပြတ်တာပေါ့လေဒီတော့တော့လေးယောက်ျားငါ့အပေါ်မှာငါပြောစကားမင်းနည်းနည်းမှနားမဝင်တော့ဘူးဆိုတော့ပြီးဆိုပြီးခါတော့ဘူကပြန်သွားတော့တာလေဗျတော့ဘူပေးရတယ်ဟိုဘက်ကတော့မိုးရွာဘက်ကစီရနော်ဘာနာမည်လဲသူ့နာမည်လဲယွာနာမည်လဲအဲဂျီကုန်းကိုပြန်သွားတော့တာလေဗျအဲပြန်သွားမှတော့ဘူပြန်သွားပြီရှိဘူးဒီမန္တလေးမှာမရှိတော့ဘူးအဲသူကလည်းဘုန်းကြီးပဲကမ္မထမ်းရှုလို့ကောင်းနေတော့ပဲတနေ့တော့ညဘက်မှာကလေးပတာလေးလာချတာကလေးလေးတည်တယ်ဆိုတော့လေတိတ်အေးရမဟုတ်တာဆိုတော့လူတွေသူတွေနဲ့မတာချပနေပဲနဲ့ညဘက်ပါပဲလာချလိုက်တာပေါ့နော်ညဘက်လာချတော့ကလေးမတာလေးသူတို့ကလည်းကမ္မထမ်းရှုနေတာဆိုတော့အဲဒီကလေးမတာချတာလေသူတို့ကမျက်မှောက်မှာတွေ့ရတာပေါ့လေအဲ့ကလေးမတာလေးချတာကိုတွေ့ရတော့မှာသူငွေးထားတဲ့ကလေးပြန်ပြီးတတိယလာတာတဲ့ကြာဟာဟုတ်သေးပါဘူးငါဟာကဆိုတော့တခါတည်းငါလူထတ်တော့မယ်ငါကလေးတွေရှိသေးတယ်ဆိုသူအဲ့ဒီကကျမှတတိလဲလာအဲ့ဒါငါကလေးရှိသေးတယ်ဆိုပြီးတော့ထွက်တော့အိမ်မတော်ဘူးကမရှိဘူးမရှိလို့တခါတည်းအဲ့ဒီကြီးကုန်းပေါ့နော်လိုက်ခေါ်ရတာလိုက်ဘူးတယ်ဗျာတော်ဘူးကလည်းတော်ပြီတယောက်ကြတော့မောင်းနိုင်တော့ဘူးကလေးတခါတည်းအဲ့ဒါနဲ့တစ်ခေါက်ပြန်သွားပြန်ပြီဘုလားဘုရားပြန်သွားပြီတခါနောက်တခါသွားခေါ်ရအာမလိုက်နိုင်ဘူးဝင်ရထုတ်လိုက်ပြန်ခါထုတ်လိုက်ပြန်ပြပြခါရကိုအဲဒါနဲ့သူပြန်လာအပြန်ပြီဟုတ်လားဘောပေါ့နော်ဆိုလိုတာကတော့သူ့စိတ်ကဘလောက်ပြင်းတယ်ဆိုတဲ့အကြောင်းကိုဒါဘုံကပုံပေါ်ပြောတာပါသူ့စိတ်ကဘလောက်ပြင်းတယ်ဆိုတာသူတကယ်ကိုနိဗ္ဗာန်ကိုရချင်တာလို့သူပြောအောင်ပါပေါ့နော်နောက်အကြိမ်ကြိမ်လားခေါ်တဲ့အခါကျတော့ဟိုကတော့ဘိုးရဲ့ဆွေတစမျိုးတစတွေကလည်းပဲအာဒီလိုလားခေါ်ရင်တော့ light dip တယ်လို့ပြီးကြတာပေါ့နော်တော့ဘောကတော့သူခံစားချက်နဲ့ဆိုတော့မလိုက်ချင်ဘူးလို့ဖြစ်တာပေါ့နော်မလိုက်ချင်ဘူးလို့ဖြစ်ပြီပဲလို့သူ့ရဲ့သွေးစားမျိုးစားတွေကအဲသူ့ကိုလိုက်စေချင်နေပြီလို့ဆိုတဲ့အခါကျတော့အိမ်မှာနည်းဘဝမီမီတွန်တွန်နဲ့လုံပါပေါ့နော်အဲ့တော့သူတို့အိမ်ငါအိမ်မဟုတ်လို့သူတို့အိမ်မဟုတ်လို့ငါမီမီတွန်တွန်လုံတာပေါ့အဲငါလည်းပဲကလေးတစ်ဖက်နဲ့ဆိုတော့အဲသူများအိမ်ဒီအိမ်ကငါအိမ်မဟုတ်ဘူးပေါ့ငါဆွေမျိုးအိမ်ဖြစ်ပေမဲ့ငါအိမ်မဟုတ်ဘူးပေါ့အဲကိုယ့်အိမ်မဟုတ်ဘဲနဲ့နေရတာဆိုတော့လည်းပဲကိုမပိုင်ဘူးပေါ့အဲနောက်တစ်ခါလာခွင်တော့ငါလည်းလိုက်တော့ပါထင်ပါရဲ့ပေါ့လေတော့ဘိုးလည်းစိတ်ပြောင်းရတာပေါ့နော်အဲဒီလိုနဲ့နောက်တစ်ခါလာခေါ်တော့မှလိုက်လာပါတယ်ဗျဒါအဲဒီလိုနဲ့တမီးတို့အဲတမီးတို့အမေတို့တမီးတို့အတော်တို့တွေမွေးလာတာလို့ပြောရပါဗျာနော်အဲ့လိုလာတော့ပြည့်အဲ့လိုမွေးလာလို့သူကတရားစိတ်ပြောက်ပလားလို့ဆိုတဲ့ခကြနိဗ္ဗာန်လိုချင်တဲ့စိတ်ကတော့ရှိတုံးအဲ့တော့ဘာဖြစ်လာတော့ဆိုရင်တော့ဟိုယတိယုခန္တီဥခန္တီသေးပြီပေါ့နော်အဲ့ဒီချိန်မှာသေတဲ့ချိန်လောက်ပါပဲ
ตัวหุบน่ะบูรบัวสุดะจองติจองชื่อบ่ยาบูรบัวเตียปะราสุดะบูรบัวสีตัวเตียทุดีโหเร็งอ่ะหนีไปแล้วออกเป็นแลอ่ะหนีตาวี้จีตองบานิลีตองเนี่ยสุดะไลกาดิบาดิชื่อดาหมอบูสะเบ้งตองบาชื่อค้องมาชื่อเหมลุทีเนี่ยสะเบ้งตองบ่ปาบูลุเว้ทีเนี่ยพ่อเนี่ยแล้วดูหนีได้ล่ะทุออกเป็นแลอ่ะหนีไปแล้วบานิลีตองบ่เนาะบะลောက်ดูเตียลุจินเนี่ยสุดะบ่ยาเออลาอัธุดอไอ้ตัวเว้ยตัวละลาอัธุนี่แหละตะนี่โหมาโบรอปวาเนี่ยตะเป้ตะบ้านนี่เนี่ยโบรอปวาโดเนี่ยไอ้ดิอุขันตีอ่ะเทบี้ตั้วบิဖြစ်တော့ยานမျိုးอ่ะไปเนี่ยဆိုยานမျိုးนี่เนี่ยยานဖြစ်จ้ะยานမျိုးนี่เนี่ยยานဖြစ်တာကอุขันตีရဲ့အလောင်းကြီးอ่ะไอ้ဒီမှာထားထားပုံရပါတယ်ဘုန်းလည်းမသိပါဘူးไอ้ထားထားတာကိုไอ้โบรอปวาเนี่ยตะเป้เนี่ยหนีပြီးတော့ဒါမตาလောင်းကြီးထားထားတာอัตุบายีတရားမကောင်းဘူးလို့ဆိုတာမျိုးပြောပုံရတယ်။ရံမျိုးတွေကမခံနိုင်ဘူးအဲ့ဒါလို့ပြောတာ။အဲ့ဒါအနေနဲ့ရံမျိုးတွေနဲ့ဥက္ခန္တီနဲ့ပฏิပက္ခဖြစ်ရော။အဲရံမျိုးတွေနဲ့အဲ့ဒီခုနဘိုးတော်ပွားနဲ့ပฏิပက္ခဖြစ်တဲ့အခါကျတော့ဘိုးတော်ပွားစီလာတဲ့လူတွေကိုလည်းပဲရံမျိုးတွေကဖမ်းတော့လာ။အဲ့ဒါလို့နဲ့မနေခင်းရောက်တဲ့အခါကျတော့အဲသမီးတို့ရဲ့အဖိုးဖြစ်တဲ့အဲဘိုးလာပွားအဲ့ဒီကိုသွားတာပေါ့။ဘိုးတော်ပွားကိုရဖို့ရံမျိုးတွေကဖမ်းတာရော။อะเราหาดูแล้วว่าหมอบ่ครับบาญาเนี่ยบ่เลยดูแล้วทุจริตอ่ะบ่ตรุก็ตรุตะเป้บ่ฮู้บ่ว่าตรุสิมาลาเตียทุบได้ดูဖြစ်ပါတယ်บาญาเนี่ยดูแลต้องมาอ่ะบ่เลยด่าเนี่ยตู่เปลี่ยนลွတ်ไล่เปลี่ยนลွတ်ไล่တော့ตู่โบรบวาสีอาบทั่วတော့บ่โบรบวาสีอาบทั่วတော့อะกู42ล้านละบาละโหงวยตะช่องไปหน้ามาရှိတယ်ตัวแล้วเว้ยพยาล้องหนูပြောတယ်ตัวนี่ปีเตียปะราก็ตะคาได้ดีเสียกุฎอรีเนี่ยสับปีเตียปะไอ้นี่มาเว้ยอัธุฎอมั้ยคือไอ้นี่ตั้วเตียนายอัธุตะเป้นี่แหละอมยาปะရှိတယ်ပြောတယ်ไอ้นี่เตียสกามาบ่เนาะเออ तू แลบลောက်ที่ใส่ปาตั้วตะเลยรู้สุรุษิ तू ไอ้นี้โฉบพี่တော့เอาเป็นเลยอ่ะไอ้ล่ะบาลาတော့ไม่ติดไอ้นี้ฉุบพี่တော့ไอ้นี่เสียยี้โหหลุไล่တယ်สุรธรรมยุงสุรธรรมยุงก็จีนลุสุรအဲ့လောက်တော့သူကလည်းပဲကိုပြီးရပြီးတခါတည်းပစ္စည်းတွေပါဖိပြီးဒီဆရာကြီးကိုပုံအောလိုက်တဲ့အခါကျတော့ဆရာကြီးကသူ့ကိုအဲ့ဒီအဖွဲရဲ့အတွင်ရင်မူဆိုပြီးတော့သူ့ကိုခန့်လိုက်တာဗျာသူကအဲ့ဒီအဖွဲရဲ့အတွင်ရင်မူတောင်ဖြစ်သွားပြီအဲ့လိုဖြစ်ရင်တည်းသူကတော့သူ့အဖွဲကြီးကတော့ကောင်းစားနေတာပေါ့နော်အဲ့လိုနေတော့မှအဲ့ဒီဆရာကြီးရဲ့တငယ်ချင်းဖြစ်တဲ့သူကဘိုးမြတ်င်မြက်ဝင်းအဲ့မြက်ဝင်းဘိုးမြတ်င်ကသူကတရားအမြင်တမျိုးသူကပရမတ်တည်းปรมัตติမြင်တော့အဲ့ဒီဆရာကြီးကလည်းဒီကိုခဏခဏလာလာတဲ့အခါမှာတော့သူတို့ဆရာကြီးနဲ့အဲ့ဒီဆရာကြီးကတော့တိတ်မဆွေးနွေးဘူးတကိုင်းစီကိုအဲတကိုင်းစီဆိုပေမဲ့တငယ်ချင်းဆိုတော့လာတယ်တရားဆရာကြီးကဘုရားကုံတရားကုံနေပွားများတယ်ဘုရားပรมัตติပွားများတယ်လို့ဆိုတော့တယောက်နဲ့တယောက်မတူညီဘူးဒါပေမဲ့အဲ့ဒီလိုမေးကြည့်တဲ့အခါကျပรมัตติပွားများတာကယထာဘုဒ္ဓကြားတယ်လို့ဘုလဘောထင်တယ်ဘုလဘောထင်တဲ့အခါကျတော့ตู่เลยไปตั้วตั้วซุยนี่ล่ะบ่ลิเมียวินก็เลยเว้ยล่ะบ่ไม่เข้าตาโอ้42ล้านเนี่ยสุดแล้วมือติช่องเนี่ยสุดแล้วตั้วตั้วซุยนี่တော့จ้าတော့จ้าเหรอไอ้ฉายี้อ่ะจ้าได้ขาจ้าတော့ดีกว่าตู่ดีตั้วตะเป้ขายเองก็တော့งาตะเป้อาชีพก็ส่งหน่อยอ่ะมั้ยสุดแล้วตะนี่တော့ตู่ไม่ရှိတော့มาไอ้อภเผ่มาตู่ไม่ရှိတော့อารมณ์ตะเป้ฤาโซญีขอพี่ตะกันล่ะจินบวยตะคูหลุดตาเลยเปียจินน่ะบรรดุจินน่ะสุดบูลาวอจินน่ะเนี่ยตะคาได้โอราโอทุบกิตาคันอ่ะเนาะไอ้อเตยอ่ะทุบกิตาคันอ่ะบูละบอตีได้คาจะทุบเลยวะทุบบ่บ่ผิดดอกมาเลยงานอกแท้เตียตะคู่โหลลุตัวทุบเลยสุแล้วเว้ยตู้สิบ่ทวายอยู่เว้ยบ่กว่างานอกแท้ตะคู่สิโหเว้ยผิดปี้สีกัดอยู่เว้ยบ่สุแล้วโบเมียเนี่ยบูละบอว่าสีกัดดอกสีกัดดอกเลยโกบี้ยินบี้สีกัดได้ตู่เตียวสุรอบูละบอว่าไอ้นี่มาเลยอตวินบูผิดเปลี่ยนน่ะเว้ยเปียน่ะผมอยากเดินไกลมาเลยตื่นมูพี่พี่ณียิงก็หนีไปแล้วตะนี่จ้ะတော့บูละบอเนี่ยไอ้นี่ผมอยากเดินเนี่ยตึกบ่เตะตึกบ่เตะราတော့บูละบอเนี่ยตะเหงจิ้นဖြစ်တယ်ตีตွားได้อู้อู้อုံးบ่ดูเลยอู้บ่อู้บ่ก็ศีปัญญาตะคู่มาออลาริกาทุกข์มาศีปัญญาตะคู่ตินทันหลุดแต่ด้วยเสียยี้อ่ะอึดตินอึดตินในด้วยอู้บ่อ่ะอ่าเดี๋ยวปิดติเองเนาะเดี๋ยวหลุดตาปิดติเองเนาะถ้าไม่รู้โหลเว้ยตอบีบาไอ้นี่ก็ไม่ตั้วတော့บ่โอ้หมองแล้วไอ้นี่ตรงอ่ะตัวแล้ว
တောင်းတောင်းတာတာရှိတယ်။အဲ့တော့ဘိုးလားဘွားလည်းပဲအိုးမောင်နဲ့မိတ်ဆွေဆိုတဲ့အခါကျတော့ဟုတ်တယ်ဗျာဒါဆိုရင်တော့ကျွန်တော်တို့လည်းနှုတ်ထွက်လိုက်တော့မယ်အဲ့ဒီခါရဆိုတော့သူကနှုတ်ထွက်ထားပြီးသွားပြီ။နောက်ဦးမြတ်တင်သေးတဲ့အခါကျတော့ဦးမြတ်တင်ရဲ့တပည့်တပတ်နေကဟိုးဗတရားနေတဲ့ဒီမှာလည်းရှိတယ်တဲ့ဦးနေတဲ့ဒီမှာလည်းရှိတယ်အဲ့ဒီတပည့်တွေကစုပြီးတော့ဆရာကြီးတည်တဲ့တနှစ်ပတ်လည်နေပါပွဲလန်းကျင်းပါပြီးအတရားပွဲလုပ်တယ်အဲ့ဒီတရားပွဲမှာမစိုးရိမ်တာဘုန်းကြီးတွေကလာပြီးဒီကလာတရားပွဲတရားဟောတဲ့တက္ကမကိုတခါတပါထရိုက်တော့ပါထရိုက်တာနဲ့အဲ့ဒီသူတွေကလည်းပဲဒီဘုန်းကြီးတွေကတို့ကိုတော့ဖြင့်အကန့်ကွက်လုံနိုင်တယ်ဆိုပြီးတတိထားပြီးတော့နေနေကြတာပေါ့တတိထားနေတယ်ဆိုသူတို့အောင်မခင်းထားတဲ့ဖျားအောင်မှာဓာရီထားပြီးတော့ကိုသူတို့ကနေလာတယ်သူတို့တတိထားလာအဲသူတို့ရဲ့ဆရာမဖြစ်တဲ့ဦးမြတင်ကတော်ကိုလည်းပဲဘုန်းကြီးကပါရိုက်ရောအဲ့ဘုန်းကြီးကိုဓာတင်လိုက်တော့တာတခါလေဓာတင်လိုက်တော့အဲ့ဘုန်းကြီးကတော့အပြေးကောင်းလို့လွတ်သွားတယ်ဗျသူနဲ့ပါတဲ့ဘုန်းကြီးတစ်ပါးကတော့ဓာခုတ်ခံရပြီးသေးကိုသွားချတယ်ဗျတခါလေအဲ့ဒါသူမျိုးငယ်တဲ့အတွက်မျက်ဝဲဆိုသိသိချင်မှသိပါဘုန်းတို့တော့အဲ့ဒါတွေကိုတိတိချာချာသိတာပေါ့နော်အဲ့တော့ဘုလားဘော်ကြီးလဖိုင်းရောတခါလေရတဲ့ခါနေပြီးတော့ခေါ်ပြီးတော့ဘာလို့သူသိရင်ကြည့်လိုက်တဲ့ခါကျဘိုးလောက်ဘွားအတွေ့အမှုဖြစ်တာဟုတ်ဒါပေမဲ့အတွေ့အမှုကနှုတ်ထွက်ထားတာကိုသူတို့မသိဘူးနှုတ်ထွက်ထားပြီးပါပြီလို့ဆိုတဲ့ကြောင့်တော့ပဲထူကြည့်တဲ့ခါတော့သူ့တို့ကတော့ထောင်နေတာနေမကြောက်ဘူးဘိုးလေးသူဓာတ်နဲ့ခုတ်တဲ့လူတွေကိုထောင်နေတာနေအတော်ကြပလိုက်တာသူတို့နှစ်တွေအများကြီးကြပလိုက်တာအဲအဲ့လိုနဲ့သူတို့လည်းပဲဘိုးဦးအုံးပေါင်းနဲ့ဘိုးလောက်ဘောင်းနဲ့ကဟိုတရားတော့မရှိတော့ဘူးတရားပဲတရားမှမရှိကြဘူးဒီထဲမှာဖုန်းတော့လည်းမြင့်ငယ်မှာတရားဟောနေပြီအဲမန္တလေးလည်းတရားဟောနေပြီအဲ့ဒါလို့တရားဟောနေတော့မှာဦးသားမောင်ဆိုတဲ့နန်းတော်ရှိရဦးသားမောင်ကသူကကြီးကားလေးတစ်စင်းပိုက်တယ်အဲ့ဒီတော့အဲဘိုးလားဘောနဲ့ဘိုးမောင်ကသူ့အိမ်ရှိမှာထဏောင်းဝင်ရိတ်မှာအဲရင်သွေးချမ်းသာအောင်ကြာနေလဲအဲကြီးကားလေးထိုးရပြီးတကလားတရားနာခြင်းကားပေါ်တက်အဲဒီကားပေါ်ကနေပြီးတော့တရားနာတဲ့နေရာအထိပို့ပါအဲ့တရားနာတဲ့နေရာပြန်လာပြီးတော့လဲဟောဒီနေရာအထိကားနဲ့ပြန်ပို့ပါတရားနာခြင်းကားပေါ်တက်သူတို့ဟောအော်လာဒီကတူခုမှကြည့်ရို့အဲ့သူကအဲ့လိုပဲခတ်တင်းနေနဲ့ခေါ်တော့အေးသူ့ကားပေါ်တက်လိုက်ရုံပဲပြီးတော့လဲကားပေါ်ကနေဒီနေရာကိုပြန်ပို့ပါဆိုတော့တရားတော့နာခြင်းပါกว่าပေါ့နာခြင်းတက်ဟုတ်လို့ဟဲ့ကားနဲ့တက်သွားပြီးတော့မြင့်ငယ်မှာဖုန်းနဲ့တွေ့တာအဲ့ဖုန်းဟောတဲ့တရားသူတို့ကြိုက်ပါအကြိုက်ရင်ကျတို့နောက်ကိုခင်ဗျာလိုက်ပေါ်ပြလို့ဆိုတဲ့ခါကျဒီလိုတော့ခဲမှန်ဘူးတဲ့စာတငယ်ဖျားတယ်လို့ပြောတယ်ဒီလားကြောက်တယ်ဘိုးတို့နားကိုမကောက်ဘူးမကောက်ချင်နေဘူးဘာလို့ဆိုတော့အရင်ခံရထားတဲ့အတွက်ဒါလည်းခံရပါဘူးကြောက်တယ်ပေါ့တရားဆိုရင်ကိုပဲကပ်ပါကလည်းကပ်ချင်တယ်ကပ်ရမှာလည်းကြောက်နေတယ်ကြောက်တယ်သာပြောတော့မကပ်ဖဲလည်းမနေနိုင်ဘူးသူတို့ပြီးတဲ့ခါကျအောင်ဝင်လေဟိုးတရားဝဲပြစ်မှလေးရောဗျာတခါအဲ့တမီးတို့တော့ဘယ်ရောက်နေမှမသိဘူးမိဘိုက်သေးပဲရှိနေချောင်းလားပါလားမသိဘူးအေးဟုတ်ပါအော်ပင်လဲပါကျုပ်တရားဟောရတာဗျာအဲအော်ပင်လဲတရားဟောတဲ့ခါကျတော့အဲသူလည်းပဲတကယ်ကျုပ်တို့ကိုကြိုက်သွားတာပဲဗျဒီတရားဓမ္မကနေပြီးတော့မခွာနိုင်တော့ဘူးဖြစ်သွားတော့တာပဲဘာလို့လဲတကယ်မင်္ဂန္တာကိုဘယ်တော့မှမင်္ဂန္တာကိုမတွေ့ဘူးအောင်လဲကနေပြီးတော့မင်္ဂန္တာကိုဗျာဘုရားဘုရားလည်းညံကောင်းတယ်ဗျာသူညံကောင်းတာတစ်မျိုးပဲโอ้บริยาเน่เด้บ่าคุณอาดิปริยาป่วนบ่อทุ่งงายไกลนูตรอนําตัดเด้ไอ้ปู่ญาติไกลอ่ะเออปริยาป่วนบ่อทุ่งงายไกลก็นี่พี่รอเตียบวยี้ลุบเด้ไอ้ยัวเตยัวไอ้ไอ้ไอ้มาเตียบวยี้ลุบดอเมจะผีจะเออดิโลบ่เนาะโหละบ่เมกุนตะคู่ทุ่งไล่เนเย่บ่จะออตัดปะไหนเน่ดูชื่อตัดปะบ่าตัวที่หลุပြောไล่ล่ะบดูว่าငရေမကြအောင်တတ်မပြနိုင်ဘူးလေတတ်ရင်တော့ငရေကြမှာပဲပေါ့တတ်ရင်တော့ငရေပြတ်ကြမှာပဲလို့ဆိုတော့ငရေမကြအောင်တတ်ပြနိုင်တဲ့သူရှိရင်ပြောဆိုဆိုဘူးဘူးမပြောနိုင်ကဲတလို့ဆိုရင်ခင်ဗျားပြောတယ်ဟာခင်ဗျားပဲတတ်ပြသမ်းပါဦးပေါ့ဗဇတ်နဲ့တတ်ရမှာပါကျွန်တော်ကမိစ္ဆာဒိဋ္ဌိကိုဖြုတ်ပြီးပါတတ်မယ်ဗျာတဲ့ဝိဇာဒိဋ္ဌိဖြုတ်ရင်အပေကိုကြားနိုင်ဘူးလို့ဇာတဲ့ပေထဲမှာလည်းပဲပြောထားတယ်ကြပေါ့အဲ့တော့ဝိဇာဒိဋ္ဌိမှမရှိဘဲနဲ့ဆိုတော့တတ်ပေမဲ့လည်းဘယ်လိုလုပ်ငရေကြပါမလို့ပေါ့ကျုပ်ကငရေဝိဇာဒိဋ္ဌိဖြုတ်ပြီးတတ်မယ်ဟာလို့ပြောတော့သူကပြောမစွန်းတော့ဆရာကြီးကတော့မဖြေနိုင်နေတယ်ဆရာဦးမြတ်ကရှိသေးတယ်ဆ
ရာကြီးကတော့မဖြေနိုင်နေပဲနဲ့ तू ကနေပြီးဒီပြဿနာကိုလှုပ်ပြီး तू ကသူဖြေပြလိုက်တဲ့အခါကျတော့ဟာဆရာကြီးတဲ့ तू ကမြင်သွားပြီအဆင်ရတော့ဆရာကြီးတဲ့မြင်တော့ဟာဆရာကြီးကသူ့မကျေနပ်တော့ဘူးမကျေနပ်ဘူးရဆရာကြီးကဆရာကြီးကညဒီကောက်တော်ကြငါကြောသွားမလားမသိဘူးလို့ဆိုတဲ့ဟာမျိုးပေါ့ဗျာအဲဘာလို့လဲဆိုတော့ပြဿနာကို तू တော့မဖြေနိုင်တဲ့ပြဿနာကို तू ကနေပြီးတော့ပြဿနာလှုပ်ပြတာလို့ဆိုတဲ့အခါကျတော့အဲ့ဒါကက်တာပေါ့ဒါနဲ့ဆရာကြီးကလည်းသူ့ကိုတော့နည်းနည်းမျက်စောင်းတထိုးထိုးတော့ဖြစ်လာပုံရပါတယ်အဲ့ဒီနေပါတယ်ဦးအောင်မောင်ကပေါင်းခဲ့ပြီးသူတို့ကလည်းဘာဖြစ်ဖြစ်တဲ့အခါကျတော့အဲသူတို့ဖွဲ့ကျင်းနေဆိုပြီးတော့ကိုအဲ့ဒါလှုပ်တော့တာဗျအဲ့ဒီဆရာကြီးတော့ကျင်းနေဆိုလဲကျင်းဖို့ကဘာမှမလုပ်သူတို့ပြီးတော့နေလိုက်တာပေါ့အဲကျုပ်တို့လည်းတော့မတွေ့သေးပါဘူးအဲ့ဒီချိန်ကဘာလို့တုံးဆိုဆရာကြီးကနေမကောင်းနေဘူးလို့ကြားတယ်အတော်ကြီးနေမကောင်းနေဘူးသူအဲ့ဒီချိန်သေးပါပါအဲ့ဒီယောဂနဲ့သေးပါတယ်နေမကောင်းနေဘူးလို့ကြားတဲ့အခါကျကိုယ်မောင်နဲ့တိုင်မယ်နဲ့သူကအဲ့တော့နေတာလဲအခုဟိုတုန်း35လမ်းနားမှာလာနေတာပေါ့နော်42လမ်းနားမှာဟုတ်တယ်သူတို့အိမ်ဟိုမြောက်ဘက်နားခြေခံလေးနဲ့လေဟုတ်ပါဦးဦးမောင်ကအရှိန်နားမှာမဟုတ်လားဆက်ပါဗျာအဲ့တော့အဲ့ဒီဦးမောင်နဲ့သူသွားမေးချောင်းသူပေါ့တို့တော့ကျင်းတော့ထားတာပဲပေါ့ကျင်းထားပြီမလို့ဒါတစ်ချိန်တော့တို့ဆရာဖြစ်ခဲ့ဘူးတဲ့သူနေမကောင်းနေတော့နေတော့ပြီလို့ဆိုရင်ကတော့တို့သွားမေးမတော်မှာထင်တယ်ပေါ့မရောက်တိုင်ပညာရင်းနဲ့အေးဟုတ်တယ်သွားမေးအောင်သွားမေးကြတာအားပြတို့မျိုးသွားမေးတဲ့အခါကျတော့ဟောကလထိုင်လေးနဲ့ထိုင်နေတယ်လို့ပြောတယ်အဲ့ဒါလိုပဲဆရာကြီးနေလို့ကောင်းလားပေါ့ငါလာမမေးနဲ့ဟောဘာပြောလဲသွားငါ့ကိုမလာနဲ့ခါရဲတော့အားဆရာကြီးအဲ့လိုလည်းဟုတ်သေးပါဘူးပေါ့ဗျာညာနေဆိုတခါတည်းဟောဒေါသဒါထွက်နေပြီသူဒါထွက်တော့တခါတည်းအော်လိုက်တာပေါ့ဗျာအော်လိုက်ရင်းနဲ့တခါတည်းကလတဲ့ဘွားထဲလိုလိတ်ကြအားဆရာကြီးဆရာကြီးဆိုလက်ဟောတေးသွားတာလို့ပြောတာအဲ့လိုပြောတယ်ဗျာဆိုတာတော့ဗျာကက်ကြီးသောင်းအောင်နော်ပြည့်တယ်တပတ်သူကနေပြီးတော့မိတ်ဆွေဖြစ်နေလာမေးတာတော့ပါဟိုဒေါသတရားသမားကဒေါသအိုးကြီးကလည်းဗျာပေါက်ခွဲသေးတဲ့ဒီပေါက်ခွဲသွားတာကတော့သူကလည်းသေးလူလူလည်းဖြစ်နေလို့နေပါပေါ့ဗျာတော့သေးလူလူကတော့ဒေါသလည်းထွက်နိုင်တယ်ဒေါသထွက်ရင်းနဲ့သေသွားတော့တာဗျာဒါဟောသူဘုလားဟောပြောကျုပ်ရဲ့စိတ်ထဲမှာအောက်မေ့ရတယ်နော်ဟောဒါလိုလည်းရှိသေးသဟာပေါ့နော်အဲအဲ့လိုဗျာတကယ်တော့ဆိုလိုတာကတော့တိတ်ကိုပဲတရားမင်ပါတယ်တိတ်ကိုပဲတရားမဲ့ပါတယ်လို့ပြောရမှာပေါ့ဒါကတော့ဟိုးကနေပြီးတော့အခုတိတာတွေပြောတာတော့သမီးတို့မိတို့ကတော့ပိုးပြီးတော့တိမှာပါလို့ပြောရမှာဘာလို့လဲဆိုအနီးကပ်နေတဲ့သူဖြစ်တဲ့အတွက်ပေါ့နော်အဲဒါပြီးမလို့သမီးတွေကလည်းပဲတိတ်တော့သူ့ကိုအထင်နဲ့လွဲရတယ်နဲ့တူတယ်ဘယ်လိုအထင်လွဲရတော့ဆိုတော့ तू ကသေးကနီးလောက်ရောက်တဲ့အခါကျပါ तू မသေးကဘာဆလာဆိုရဲနှိမ့်ဆက်တာခံရတာလေလယ်ရီယာတွေကဟုတ်တိပတိမှမရတာကြီးကိုဘာသာလာပေးရတာနဲ့ပဲသူတို့ကောင်းကောင်းမစားဘူး။ဆိုတော့သူတို့မငွေပြီးဆင်းရဲနေတယ်။ကျုပ်လည်းတစ်ခေါက်ရောက်တယ်ဗျ။အဲ့ဒီဘုလားဟောအိမ်ကပေါ့နော်။အဲ့တော့သူမျိုးတို့မွေးဦးမှာမဟုတ်သေးဘူး။တစ်ခေါက်ရောက်တော့အဲ့လိုပဲဘာမြင့်ဝင်းတော့ဟုတ်လား။အဲသူတို့တပီးတွေကနေပြီးတော့လှုပ်သွားလှုပ်ကြတာ။ဟူဟူဒီဒီဒီနေမှာပေါ့နော်တယောက်၅ကြက်တို့ပါ၃ကြက်တို့ရတယ်လို့သူတို့ပြောတယ်။ကျုပ်ကအဲ့ဒီအိမ်လေးအထက်ထပ်မှာအိမ်လား။တက်တာကလည်းရင်တော့အိပ်ပုံမရပါဘူးခုံနေပါရီနဲ့ပါပဲမြူလေးနဲ့ပါပဲအဲ့လိုခါခက်ခင်းကျင်းပြီးတော့ဘေးကျုပ်ကအိပ်ပုံမှာအိပ်ရအောင်အာညနေမိုးချုပ်ချုပ်လောက်ရောက်တဲ့အခါကျတော့သမီးတွေကအလုတ်ကပြန်လာကြတာဒါမှမမမြင်ဝင်တော့ဘူးသူတို့ဖြစ်မှာပေါ့နော်အလုတ်ကပြန်လာကြအိကအမေကထမင်းချက်ထားဟာသူတို့အိကလည်းလို့မတို့ရွာဒီမြေဘဲတွေပါတွေတိတ်နေခါမှာဟိုတခြားရွာတွေကနေပြီးတော့မြေဘဲတွေပါတွေအဆွတ်လာကြတဲ့လုတ်လာကြတဲ့သူတွေစုနေတယ်လို့ပဲဟာလို့သူသမီးတွေကလည်းပေါ့နော်တခါတည်းအဲ့ဒါလိုပဲသမီးတွေကတခါတည်းမိုးချုပ်မှပြန်လာကြပြန်လာရေမိုးချိုးကြပေါ့ဗျာပြီးတစ်ပင်းမှစားကြကိုပြီးကွက်ကလေးနဲ့ကိုခါတယ်အိမ်အောက်ထဲမှာဘောကဘောကနေမြင်ရတယ်လျှက်စီကလည်းမရသေးဘူးလေအဲ့လိုဟာတာကိုပြီးကွက်ကလေးနဲ့ကိုတခါမနဲ့လင်းတော့လဲအစိုးကြီးတခါဒီဘာဒီတွေးကြရေမိုးချိုးကြပေါ့လေလုတ်သွားမှာဆိုကြီးအာသူတို့ဟာအေးကစောကြီးထွက်ဘိုးချုပ်ကပြန်ရောက်ညအေးယုံပေါ့နော်ဒါအဲအမေလုတ်တဲ့သူကတော့အဲ့ဒီသမီးတွေအတွက်ဓမင်းချက်ပေါ့လေဓမင်းချက်ဖို့ရန်အတွက်အဲ့ဒီအလုတ်လုတ်တဲ့သမီးတွေကလည်းပဲ၅ချက်ရတဲ့လူကလည်း၁ချက်ပေးရ၂ချက်ပေးရ၃ချက်ပေးရပေးရဖို့ရတယ်ကြည့်ရတော့စုစားကြတဲ့သဘောပေါ့သူသမီးတွေပေါ့နော်အဲအဲ့ဒါတွေ့ရတယ်ဒါအမှန်ကတော့အဲ့ဒါ
ဥနေဝင်ရဲ့ဟိုတော့ပြည်သူပိုင်းဒိဋ္ဌာတွေတို့ဘာတွေတို့ကနှိပ်စက်တဲ့တာသူတို့ခံရတော့မွဲတာပေါ့နော်ဟိုလာပေါ့ဆိုလည်းပဲအဲ့လိုပဲသူလည်းမွဲနေတဲ့ပုံပဲအဲမွဲပြီးတော့နေရင်ကနေနောက်ကြတဲ့အခါကျတော့ဒါဘုလားပေါ့ခရစ်ဖြစ်လာတာပေါ့အခုမဆာလာဒိဋ္ဌာဟာတွေဘာတွေကနည်းနည်းပြန်ဟိုတော့သူ့ပေးရတာဘာတွေသူတို့ဆိုစပါးတွေဘာတွေဒိဋ္ဌာပြန်လျှော့သွားပြီပေါ့နော်နည်းသွားတာအဲပြန်လျှော့သွားတော့နည်းနည်းပြန်ချမ်းသာလာတယ်နဲ့တူတယ်ဗျဘုလားပေါ့ပေါ့နော်ကျန်တာလာတော့အပင်လည်းလဲရွှေ့သွားပြီဖြစ်တော့အပင်လည်းရောက်တဲ့ခါကျသူကလည်းငွေနဲ့ကြေးနဲ့ဖြစ်လာပြီဆိုတဲ့ခါကျငွေတို့တွေရှောက်ပေးဆိုသူကလည်းတမန်ပေးတယ်ငွေတို့တွေပေးတော့ဟာဘာပေါ့လေအသက်ကြီးတော်ကြီးကပါလောဘတွေကြီးနေပြီတဲ့အဲသမီးတွေကလည်းထင်ရတယ်လို့ပြောတယ်သူကတော့တကယ်သူစိတ်စေစေရင်စေတာကလူတွေငွေလိုနေတယ်လိုနေတဲ့သူတွေဆိုရင်တော့ဒါတို့ကြီးပေးရမှာပေါ့ရှိတယ်သူကအဲအဲ့လိုမျိုးလို့ဆိုရင်သူတို့ကအလုပ်ဖြစ်မယ်ပေါ့ตัวเราไอ้ไส้ดัดเนี่ยดูบาเลยเอ๊ะだใบมะลุเลยเว้ยตะมี้เนี่ยก็แต้ไม่ทันหรอกบ้าโดดเราไปกินน่ะหมอกูตะคายชอบชี้นี่ล่ะเลยဆိုပြီးတော့အဲ့ဒါငွေချီးတွေပဲသူကနေပြီးတော့တောင်းနေတာတို့ဘာတို့เนี่ยပေါ့เนาะပြီးတော့သူ့လိမ့်သွားလဲသူကတိတ်ကိစ္စမရှိဘူးဆိုတော့မပေးလာရင်လည်းတိတ်ကိစ္စမရှိဘူးပေါ့ဗျာမပေးလာလို့လည်းသူဆူဆဲနေတာတို့ဘာတို့မလုပ်ဘူးပေါ့เนาะเอ๊ะだใบมะလည်းသူကတော့သေးထီကိုအဲ့ဒါလည်းလှုပ်သွားဖို့ရတယ်ကြည့်ရအောင်။ဟာသေးတဲ့ထီကိုလှုပ်သွားတာ။အမှန်တော့အဲ့ဒါလည်းပဲနားမလည်နိုင်ကြဘူးဗျ။တကယ်တော့လှုပ်ရမှာဗျအဲ့ဒါလည်းလေဒီလား။အဲ့လို့ကလှုပ်နိုင်သေးသမျှအထိလှုပ်ရမှာ။ဒါလည်းတမီးတို့လည်းအတုခိုးကြရလို့ဒီလိုပြောရမှာပေါ့နော်။မလှုပ်နိုင်တော့ရင်တော့ဘာမှမလှုပ်ရဘူး။လှုပ်ရမှရှိရင်တော့မလှုပ်ရဘူး။လှုပ်ရလည်းရှိတယ်လှုပ်လည်းလှုပ်နိုင်သေးတယ်။သူများအကျိုးကိုဒီလိုမျိုးနဲ့တည်ဖို့ရမှာပဲ။ဟုတ်တယ်ပေါ့။ပိဿံလူကျင်တဲ့သူအဲပိုက်ဆံချီးမဲ့လူမရှိရင်ဘေးရပါတော့ဟုတ်ပါတော့ပိုက်ဆံချီးဦးတော့တော့မှလည်းပဲတက်တော့တက်တာမချီးဘူးပိုက်ဆံချီးရတဲ့သူမှန်သမျှတိုင်းဟာသူတို့မျက်မှောင်ကုတ်ပြီးတော့ချီးတတ်တယ်ဘာလို့ကိုယ်စီလာချီးတဲ့သူကိုဟိတ်ကလေးလှုပ်လိုက်တာပေါ့ဒါမှကိုယ်နဲ့နဲ့ကြောက်ပြီးတကလားပေးချိန်တန်ပေးတာတို့ဘာလို့လှုပ်မှာဟုတ်အဲ့လိုဆိုတော့သူတို့ကလည်းငေါငေါငန်းငန်းမီမီတွန်တွန်ချီးတတ်တယ်ဗျချီးရတဲ့သူကချီးကျင်တဲ့သူကတော့အမီးတွန်ခံရလဲချီးရတာပဲပေါ့လေကို့ဒီကချီးရတာဟုတ်အဲ့လိုဆိုတော့အဲ့ဒါကိုဘိုးလားပေါ့အဲ့လိုလှုပ်တဲ့ပုံမရှိဘူးအဲ့လိုလှုပ်တဲ့ပုံမရှိတာဆိုတော့ तू တကယ်ကိုကိုလူတွေရဲ့အကျိုးကျေးဇူးကို तू တည်ဖို့ပဲဆိုပြီးတော့ကိုချီးတာလို့ဘယ်လိုပြောရမှာပေါ့နော်ဒါဘိုးပြောနေတာသမီးတို့မီးတို့ကတီးပီးသားတွေဖြစ်ပါပါတီးပီးသားတွေဖြစ်ပဲတိတထက်တိအောင်ပုံပေါ်အောင်အတွက်ပြောတာနော်ဒါတော့ဟုတ်ပါနော်ဟာဒါတို့ရဲ့အခုရဲ့အဖြစ်ဟာဒီတိုင်းပါလားငါတို့ဒီစိတ်တွေလည်းပဲအမွေယူရပါလို့ပေါ့เนาะအလုပ်လုပ်ရမယ်အဲနံပါတ်1ကပေါ့เนาะနံပါတ်2ကလူတွေအကျိုးရှိတဲ့ဟာကိုလုပ်ရမယ်ဒါသမီးတို့ရဲ့အဖိုးသမီးတို့ရဲ့အဖေဆိုလို့ရှိရင်ဒါသေတိသူလုပ်သွားတာလို့ဒီလိုပြောရမှာပေါ့เนาะပြီးတော့လောကဓာတ်ကိုကြံ့ကြံ့ခံရမယ်ဟုတ်ပါเนาะအဲသမီးတို့ရဲ့အဖိုးဟာသမီးတို့ရဲ့အဖွာသေးတာအရင်သေးတာပဲရင်သေးတဲ့အတွက်သူလဲမသွားဘူးနော်တကယ်တော့ယောက်ျားတွေဟာသူတို့မိန်းမကိုအဲမှီပြီးရက်ဒီနေရာနေပြီးတော့အသက်ကြီးလာလို့ရှိရင်မိန်းမတည်ယောက်ျားလဲလိုက်လိုက်ပေးတတ်ကြတယ်အဲ့လိုပေးတတ်ကြတယ်လူရဒါလေးလည်းတစ်ချက်ပြောချင်ပါရဲ့တစ်ချက်ပြောချင်တယ်ဆိုတာသူတရားရှိတယ်ပေါ့တရားရှိတယ်လို့ဆိုတာဘာကြီးရှိတာဖြစ်ပြောတာလဲလို့ဆိုရင်သူ့မှာခံနေရရှိတယ်ခံနေရရှိတယ်ဆိုတာကိုရဲ့အဖို့အဖက်တယောက်သေသွားတာနဲ့ကိုကဘာစိတ်တက်ဒီကုန်ပြီးစိတ်ကြလက်ကြနဲ့ယောဂဗျာတွေဝင်ပြီးသေသွားတာမျိုးသူမဖြစ်ဘူးအဲဒါသူ့ရဲ့ခန္ဓာကြီးလို့ဒီလိုပြောရမှာပေါ့နော်အဲ့တော့သူဖြင့်တမီးတွေမီးတွေကိုတောင်မှပြောမစွင်တော့သိချစ်တဲ့ပုံမရှိဘူးလို့ဒီလိုပြောရမှာပေါ့သိချစ်တဲ့ပုံမရှိဘူးလို့ဆိုတာဟောတမီးတွေကိုတမီးတွေလောက်တော့ချစ်မှာပေါ့မီးတွေကိုလည်းမီးတွေလောက်တော့ချစ်မှာပေါ့ဒါပေမဲ့သမီးတွေမီးတွေကိုတိတ်တွယ်တာတဲ့ပုံမရှိဘူးလို့ဘယ်လိုပြောရမှာပေါ့တိတ်တွယ်တာတဲ့ပုံမရှိဘူးလို့ဆိုတာမသိမ့်ပိုက်ဘူးလားလို့ဆိုတာသမီးဖြစ်တဲ့အတွက်လည်းသိမ့်ပိုက်ရမှာပေါ့မီးဖြစ်တဲ့အတွက်လည်းသိမ့်ပိုက်ရမှာပေါ့ဒါပေမဲ့လို့ငါသမီးမငါသမီးငါမီးမငါမီးဖြစ်တဲ့ပုံမရှိဘူးဗျအဲ့တော့အဲ့ဒါလေးလည်းပဲမီးဖြစ်တဲ့သမီးတို့ကိုယ်တိုင်ကရောနောက်သားတို့ကိုယ်တိုင်ကရောသမီးဖြစ်တဲ့မမင်းဝင်ကိုယ်တိုင်ကရောအဖေကိုဂယုဆိုင်ရမယ်ဗျာနော်ဟာအဖေဟာသူ့သားသမီးသူ့မိသူ့မြစ်တွေကိုတိတ်ပိုက်ပေမဲ့တိတ်တွယ်တာလည်းပုံမရှိဘူး
အဲ့လိုဆိုကိုလည်းမတွေ့တာနဲ့ဒါပဲပြောရမှာပေါ့နော်ဟုတ်တယ်မလားကိုဖို့ကြည့်ပြီးတခါလားဟာဒါငါသမီးဟာဒါငါမီးဟာလို့လူကတွေ့တာမြဲရှိပါတယ်လူဆိုတာနော်ဘသူအဆိုဆုံးမှမမရဘူးတရားဓမ္မမရဘူးလို့ဆိုလို့ရှိရင်တွေ့တာတာပဲဟုတ်လို့ဆိုရင်တော့လူလောကမှာလူတွေကအကောင်တွေကိုသိမ့်ပိုက်ကြတာဘူးဗျအကောင်တွေကိုချစ်ကြတာဘူးဗျအဲ့တော့မမြင်ဝင်းတို့လည်းအကောင်နေဖြစ်တဲ့သမီးတွေကိုတိတ်မချစ်နဲ့ကြာလာဘယ်လိုပြောရမလဲဟာကောင်ကနာကိုလောက်ကိုဖြစ်ပါဦးအေးဟုတ်ပြီဟုတ်ပြီတိတ်မချစ်နဲ့တခါသမီးတွေကိုယ်တိုင်ကလည်းပဲကိုယ်မွေးထားတဲ့ကလေးတွေရှိမှာပေါ့နော်တိတ်မတိတ်မချစ်တယ်တိတ်မချစ်နဲ့ဆိုတောင်းမယူရဘူးလားဆိုတောင်းယူရမှာပေါ့အဲဒါလည်းအိမ်တော့ကြောက်လာကြာပြီမင်းကကလေးရလာကြောက်ပါလေအေးမင်းကတိတ်မချစ်နဲ့ကြာဟုတ်တော့ငါကတော့ရှောက်ခွဲနေတယ်လို့တော့ငါတော့မအောင်မိကြနဲ့เนาะဒါဟုတ်เนาะသူလိုတာတော့တိတ်မချစ်ရဘူးဟုတ်ပါတော့တိတ်မချစ်ရဆိုအကောင်ကိုတိတ်မချစ်ရဘူးဟိုကိုမွေးထားတဲ့ตาလေးဟာကိုတောင်ကြာတာပေါ့ဟောဆိုကိုရင်ခွင်ထဲကိုသူရောက်လာတာလို့ဆိုတဲ့အခါကျတော့ကိုကသူ့ကိုစောင့်ရှောက်ရမယ်တောင်ကိုကြာတယ်ဘယ်လောက်စောင့်ရှောက်ရမလဲဆိုตาမှန်စောင့်ရှောက်ပါအဲ့ဒီတယောက်ကိုတမီးတို့ရေမီးတို့ရေလာလို့ရှိရင်စောင့်ရှောက်ပါပေါ့အဲ့ဒါကိုစောင့်ရှောက်တာထက်ကိုစောင့်ရှောက်ပါเออเดโดซ้องช่องนี่ก็มีซ้องช่องออกมาป่ะเนาะทุซ้องช่องออกมาป่ะอทุซ้องช่องออกมาสุเบลุซ้องช่องออกมาสุဆိုရင်ดูสกาပြောတတ်အောင်ดูကိုလက်လှုပ်ရှားတတ်အောင်ดูလိမ်မာရေးချာရှိအောင်ဒါတွေကိုသူ့ကိုဥษาအောင်ပြီးဒါတွင်တင်ပေးနေရတွင်တင်ပေးနေတယ်ဆိုတာကိုကဥษาအောင်ပြီးတော့သူတို့ကိုရုပ်ပြနေရပါကလေးတွေကအတူခိုးတယ်ဟိုသမီးတို့ကြားဘူးမလားမသိဘူးမြောက်တည်များတဲ့လူတွေကိုတိတ်တူခိုးတာပဲလို့ပေါ့เนาะဘလောက်တူခိုးတယ်လဲဆိုရင်မြောက်ဖန်းကျင်ရင်တဲ့အလူတွေကနေပြီးတော့ထေအိုးနဲ့ထေရီတောက်တယ်လို့လုပ်ပေါ့နော်လူတွေဝိုင်းပြီးတော့တယောက်ကိုတယောက်တစ်ခါတကြိုးနဲ့တုတ်တယ်လို့တုတ်ပြီးတစ်ခါလာဒုတ်နဲ့ရိုက်တယ်လို့နေရိုက်ပေါ့နော်အဲ့လိုမျိုးလုပ်ခါတယ်မြောက်တရားတော့ကြည့်နေပါပေါ့နော်လူတွေပါလုပ်တယ်လဲဆိုတာမျိုးဒါနဲ့အဲ့ဒါပြီးသွားပြီလို့ဆိုရင်ထေအိုးနဲ့ထေရီထက်အဲ့လိုအဲ့နာမှာကြိုးလဲထားအဲ့နာမှာဒုတ်လဲထားလူတွေကနေပြီးတော့ပြစ်သွားကြတယ်ဒီကမြောက်တရလာပြီဆိုပဲခါလဲဝဲသူတို့ကလူတွေလို့ထေတောက်ကြတာဆိုပဲပြီးတဲ့အခါကျမြောက်တကောင်မြောက်ကလည်းတခါလဲကျိုးနေတုတ်ပေါ့လေကျိုးနေတုတ်ပြီးဒုံးနေရိုက်ကြတာဆိုပဲအဲ့ဒီမရောက်ဘူးအဲ့ဒီခါမှမှလူတွေကပြေးသွားလိုက်လို့ရှိရဲအဲကျိုးနေတုတ်မခါရဲမြောက်ကတော့ပြေးသွားတော့ကျိုးနေတုတ်ခါရဲမြောက်ကတော့ပြေးသွားလို့မရဘူးလေအဲ့ဒါနဲ့အဲ့ဒီမြောက်ကိုလူတွေကဖမ်းလို့ရတာပဲလို့ဒီလိုမျိုးလူပြောစံကြားဘူးတယ်ဆိုလိုတာကတော့ဖြင့်အတုခိုးတယ်ပေါ့နော်မြောက်ကတိတ်အတုခိုးတယ်ပေါ့အမြောက်ကတိတ်တုခိုးတယ်လို့မြောက်ထက်လူကပိုအတုခိုးတာပေါ့တို့တွေအကုန်လုံးတတ်နေတဲ့အတတ်မှန်တည်းများအတုခိုးရတာကြီးတယ်ပဲအဲ့တော့ကလေးလေးတွေကပိုအတုခိုးတယ်ဗျအဲလူကြီးတဲ့ပိုးပြီးအတုခိုးတယ်ကလေးလေးတွေရဲ့လေးနှစ်မတိုင်ခင်ကအတိကလေးလေးတွေလေးနှစ်မတိုင်ခင်ကအတိထားတဲ့အတိဟာကလေးလေးအသက်45နှစ်ရှိတဲ့အခါမှာတိတဲ့အတိအားလုံးရဲ့တဝက်တယ်ဗျ။တဝက်ကို၄နှစ်မတိုင်ခင်ကတိခဲ့တာတဲ့။ကြောက်ကြည့်နော်။ကလေးအသက်45နှစ်ရှိတဲ့အချိန်မှာအတိတွေရှိနေပြီပေါ့။အဲ့ဒီအတိတွေကိုနှစ်ပုံပုံလိုက်လို့ရှိရင်တစ်ပုံက၄နှစ်မတိုင်ခင်ကတိခဲ့တာတဲ့။၄နှစ်ကနေပြီးတော့ဒီဘက်42နှစ်ပေါ့နော်။ဒီဘက်42နှစ်ကြာမှတိတဲ့အတိဟာ၄နှစ်ကတိတဲ့အတိတဲ့တစပဲ။ရှိတယ်အတူတူပဲရှိတယ်ပေါ့ဗျာဒါအဲ့ဒါလို့ဆိုတော့ကလေးကတိတ်အတိလူကျင်တာလို့သူတို့ပြောရမှာဗျာလူကြီးတွေအိမ်လဲကျင်တယ်လို့ဆိုတာနည်းနည်းလေးပဲကလေးကသွားကျင်တာအိမ်လဲကိုနော်သွားကျင်ဟိုရောက်တဲ့အခါကျတော့ပြင်းသွားပြီဆိုတော့ကြာအိမ်ပြန်မယ်အိမ်ပြန်မယ်နဲ့တော့လောက်တာပေါ့နော်ကလေးကဝန်းကျင်ကိုတားလိလာအဲ့ဒါလို့ဖြစ်တဲ့အတွက်မိဘကနေပြီးတော့ဖြောင်းဖြောင်းဖျားဖျားနဲ့သူ့ရှိတဲ့အတိုင်းထွာလေးနဲ့အလိုက်အလျော်လေးနဲ့အမှန်ကလေးလည်းဖြစ်အောင်ကလေးကိုထိကြောက်ပြီးပေးကြရမယ်ပေါ့နော်ဒါငါသားလေးမို့ငါသမီးလေးမို့ငါမီးလေးမို့မဟုတ်ဘူးဒါကိုစောင့်ရှောက်ရမယ်တာဝန်ရှိနေတာဖြစ်တဲ့အတွက်အဲ့ဒါလိုစောင့်ရှောက်ရတာလို့ဒီလိုပြောရမှာပေါ့နော်အဲ့လိုစောင့်ရှောက်ပါနောက်ပညာသင်ရမယ့်အချိန်လေးမှာဆိုရင်လည်းပညာသင်ပေးနိုင်အောင်နည်းနည်းလုံးဝပေးကြပါဘာဖြစ်လို့ဆိုကိုရင်ခွင်နဲ့ရောက်လာတဲ့ကလေးကိုကိုကပညာသင်မပေးဘူးလို့ဆိုလို့ရှိရင်သူအရွယ်ရောက်လာရင်အလုံးလောက်ပါအလုံးလောက်တဲ့အခါမှာဗာပညာမှသူတင်ကြမထားဘူးဆိုရင်အဲ့ဒီအလုံးလောက်တဲ့အခါမှာနာလပိန်တုံးလေးလို့သမားဖြစ်လိမ့်မယ်နာလပိန်တုံးလို့သမားဖြစ်ရင်သေးထိသူဆင်းရဲသွားမှာပေါ့
အဲ့လိုမျိုးလို့ကိုရင်ခွင်ထဲမှာပြုစုခွင့်ရတဲ့သူကဆင်းရဲသွားတယ်ဆိုရင်ကိုတာဝန်မကင်းဘူးလို့ပြောကြတယ်ဘာလို့ကိုသူ့ကိုပြုစုနိုင်အားနည်းလို့သူဆင်းရဲတာလို့ဒီလိုတိပဲရှိတာပေါ့နော်ဒါကြောင့်မလို့အဲ့လိုမျိုးလို့ကိုတာဝန်မကင်းတာမဖြစ်ရလျော်ကိုလက်နဲ့မလွတ်ခင်ကကလေးကအဲစကားစင်မီလေးလည်းတင်ပေးပါလိန်မာရေးချားလေးတွေလည်းပဲပဲ့ပြင်ပေးပါပြီးတော့လည်းပဲကျောင်းကန်ကနာစီမှာခုနကပြောခဲ့တဲ့ပညာလေးတွေပါတလေးတွေလည်းပဲတတ်နိုင်သမျှအထိသင်ပါစေဒီလိုပြောရမှာပေါ့နော်အဲ့သင်ပြီးသွားလို့တတ်သွားပြီသို့မဟုတ်တတ်တဲ့လောက်ပဲတတ်ပြီလို့ဆိုရင်သူလည်းအရွယ်ဘက်ထဲရောက်လာပြီဆိုရင်အလုပ်လုပ်ပါစေအကလေးကလေးကလည်းပဲတတ်နိုင်သမျှအထိအိမ်မှာအလုပ်လုပ်ပါစေကိုကလေးလေးတွေကိုပေါ့နော်အဲ့ဒီလိုပဲသူတို့အလုပ်ထဲကိုဝင်ပြီလို့ဆိုတဲ့အခါကျတော့ခုနှစ်တန်းနဲ့ဝင်ရတာလည်းရှိရင်ရှိမယ်ဆယ်တန်းကျမှဝင်ရတာလည်းရှိရင်ရှိမယ်ဝယ်ရပြီးမှဝင်ရတာလည်းရှိရင်ရှိပဲဒါကတော့အကြောင်းအလျော်သာပေါ့ကိုကသူတို့ကိုတင်ပေးနိုင်တယ်အာသူတို့ကတင်ယူနိုင်တယ်အာဒါတွေပေါ်မှာမိပြီးတကလားအလုပ်ဝင်နေရတော့မလွဲမသွေသူဝင်ရပါအလုပ်ဝင်နေရောက်တဲ့အခါကျသူ့ရဲ့ပညာရဲ့အခန်းအလျောက်တိုင်းသူ့အလုပ်မှာအောက်တန်းကြတာလက်တန်းကြတာထက်တန်းကြတာဆိုတာဖြစ်လာလိမ့်မယ်လို့သူပြောကြပါဆိုကိုပြုစုခွင့်ရတဲ့သူလေးဆိုရင်တော့တကယ်ကိုအောက်တန်းမကြတဲ့အလုပ်ကိုလုပ်ရတာဖြစ်စီခြင်းရမှာပေါ့နော်ဒါကြောင့်မလို့ပြုစုကြပါပြုစုကြပါအဲ့ဒါလိုပြုစုပေမဲ့တွေ့ပထားကြပါနဲ့ကျုပ်ပြန်ဘလောက်အထိပြောကျင်တယ်လဲလို့ဆိုလို့ချင်းသူလှုပ်လှုပ်လို့သူပြန်ပိုက်ဆံခြင်းငွေတွေရပြီရအောင်လုံနိုင်ပြီသူကိုယ်သူရနိုင်ပြီဆိုလို့ချင်းအိမ်ထောင်ချပေးလိုက်ကြပါအဲ့ဒီကလေးကိုပေါ့နော်ယောက်ျားလေးဆိုရင်ယောက်ျားလေးမို့လို့မိန်းမလေးဆိုရင်လည်းမိန်းမလေးမို့အိမ်ထောင်ချပေးလိုက်ကြပါအိမ်ထောင်ချပေးလိုက်ပြီးသွားပြီလို့ဆိုလို့ချင်းငါတော့ဖြင့်အဲ့ဒီကလေးကိုကဲမင်းအိမ်ထောင်နဲ့မင်းပျော်ပျော်ပါပါနေတော့လို့ခွဲပေးလိုက်ကြပါလို့အဲ့လိုကိုကျုပ်ဆိုရင်ပြောတယ်ဗျာကျုပ်အဲ့လိုတွေတွန်းတင်ပါတယ်အဲ့တော့ခင်ဗျားတို့လည်းပဲအဲ့ဒီစကားပြောတယ်လို့မှတ်ပါဘာဖြစ်လို့လုံးလို့ဆိုလို့ရှိရဲ့ဘသူမဆိုးလို့လို့လွတ်လွတ်လပ်လပ်နေခြင်းနဲ့ဗျာကိုမေးရင်ခွင်ထဲမှာနေနေလို့တသက်ပံသေးသည့်အမေးရင်ခွင်ထဲနေခြင်းနဲ့လို့ဆိုရလို့မရှိပါဘူးကျော်ပြောခြင်းနဲ့ကိုဘာသာကိုအမေရင်ခွင်ထဲနေနေရင်ကိုကအိမ်သားဖြစ်နေနေရပါလေကိုဘာသာကိုအိမ်ထောင်ထဲနေလို့ရှိရင်အိမ်ရှင်ဖြစ်နေရမှာမဟုတ်လားကိုကအိမ်ရှင်ဖြစ်နေជីជីဆိုးဆိုးလောကကိုជីជីဆိုးဆိုးလွတ်လွတ်လပ်လပ်နားထက်ကဘယ်သူမှမရှိဘူးလို့ဆိုတဲ့ဟာမျိုးနဲ့နေကျင်နေရဲ့ဗျသူဆိုတာအဲအဲ့လိုမျိုးလို့နေကျင်တာဖြစ်တဲ့အတွက်အဲ့ဒီကလေးလေးတွေကိုခွဲပစ်လိုက်ကြပါဆိုလိုတာတော့သူတို့တွေဟာကိုကနေမွေးဖွားလာတာဖြစ်ပေမဲ့ကိုမဟုတ်ဘူးဗျအဲ့တို့တွေဟာကိုလိုပဲအုံနောက်ပါတယ်မျက်စီတွေနားတွေနှာခေါင်းတွေရှားတွေကိုယ်တွေလည်းပါတယ်ဗျာအဲ့လိုဆိုတော့သူတို့ဘာသာသူတို့ကိုတိတာကိုတိကျစ်စေချင်တာတိတာမဟုတ်ဘူးသူတို့ကြည့်တဲ့ဟာကိုသူတို့တိတာပဲသူတို့နားထောင်တဲ့ဟာသူတို့တိတာပဲကိုကြည့်တဲ့အတိုင်းသူတို့တိစီမြင်စေချင်တာဖြစ်လို့မရဘူးကိုကြားတဲ့အတိုင်းကိုနားထောင်တဲ့အတိုင်းသူတို့ကြားစေချင်တာဖြစ်လို့မရဘူးဗျာအဲ့သူတို့လည်းပဲခေါင်းပါတာဖြစ်တဲ့အတွက်မျက်စီလည်းပါတဲ့အတွက်သူတို့ဘာသာသူတို့ကြည့်ပါသူတို့ဘာသာသူတို့နားထောင်ပါအဲ့လိုမျိုးလိုဖြစ်တဲ့အတွက်စိတ်ချလက်ချတို့တွေကိုတို့ကိုကိုတတ်နိုင်သမျှအထိတို့ပတ်ဖို့ပေးပြီးသွားပြီ။သေပြီးတော့အမွေမပေးကြပါနဲ့လို့တို့ပြောချင်တယ်။ဘာဖြစ်လို့ဆိုအမွေပေးတာကလေးတွေကိုဟိုဘောကျော့လူကလေးတွေဖြစ်စေတယ်လို့ပြောပါဗျ။ပစ္စည်းရအောင်လုပ်တဲ့သူဆိုတာပစ္စည်းကိုချွတ်ချွတ်ချန်ချန်သုံးတာဗျ။ချွတ်ချွတ်တာတာသုံးတာ။ခင်ဗျားတို့ရဲ့အဖွာဒေါ်ပူခင်ဗျားတို့ရဲ့အဖိုးအာဝုလာပေါ့တို့ချွတ်ချွတ်ချန်ချန်သုံးတာတော့ဘာမှဟောရံသုံးတာကိုသမီးတို့တွေ့ဖို့မှမဟုတ်ဘူးလို့သူတို့ပြောရမယ်။ဘာလို့ဆိုသူတို့လက်ဖွားနဲ့ဒီပစ္စည်းကလှုပ်ထားတာ။သူတို့လက်ဖွားတွေကနေထွက်လာတဲ့ခဲကျင်ဒီကလေးရောင်း၊ငွေဦးကလေးရောင်း၊စားရှိတွင်ဈေးရောင်းပြီးတော့ဖို့ဆိုရင်လောရတာနော်။အဲလှုပ်ပြီးတကလာပက်ဆံကလေးနဲ့ပိုလာရင်လယ်လေးတစ်ခွက်ဝယ်ထားလိုက်တာတို့။သုံးမပြစ်ဘူးလို့သူတို့ဆိုတာ။ဘာလို့ကိုလှုပ်ထားတဲ့ပစ္စည်းဆိုရင်ကိုရှာထားတဲ့ပစ္စည်းကိုကိုတမျောတယ်ဗျာ။ကိုကျော်တို့ကျုပ်တို့တစ်ပင်ဆိုင်တယ်ဆိုရင်ကျုပ်တို့တစ်ပင်ကတီးနေတယ်ဘာလကာပင်ဆိုင်ဘာလကာပင်ကတီးနေတယ်ဆိုရင်ကျုပ်တို့ဒီမာလကာတီးကိုမစားကျင်ပဲနဲ့လက်လွတ်စပဲမခူးရက်ဘူးအပင်ပါပဲရှိစေချင်တယ်အဲအဲ့လိုမျိုးပေါ့ဗျာသူများတွေကတော့ဘယ်ဟုတ်ပါတော့တခါဟာမာလကာတီးတွေကဘာညာနဲ့မစားကျင်စားကျင်တခါခူးတာဗျာတခါတည်းဟိုတော်တဲ့နေပိုးဆိုးသေးဗျာတော်တဲ့အပင်ဆိုတော့တို့ကအဆောင်ရှောက်ရှိတယ်လို့တော့တောင်ပတ်တဲ့ပုံမရှိဘူးဗျာခူးကြတာလူတွေလည်းရိုင်းတယ်လို့ပြောကြတယ်နော်ဆိုတော့ကိုလှုပ်ထားတာမဟုတ်ရင်တကြီးဂယူမဆိုင်ဘူးကိုလှုပ်ထားတာဆိုရင်ကတော့တော်တော်တံပိုးထားတယ်အဲ့ဒါလိုပဲကိုလှုပ်ထားတဲ့ပစ္စည်းမှကိုတံပိုးထားတာဗျအဲ့တော့အဲသမီးတို့မီးတို့လည်းပဲ
ဟောမိဘဘိုးဘွားရဲ့အမွေတွေရတယ်ဆိုရင်တံပိုးထားကြတော့တံပိုးထားကြလို့ဒီလိုပြောရမယ်ကိုသားသမီးတွေကိုအဲ့ဒါလိုပဲဒါအမွေတွေပေးလို့ရှိရင်တံပိုးထားကောင်မှမတိလို့ရှိရင်သူတို့လည်းပဲပြစ်စလက်ခါဖြစ်ကြလိမ့်မယ်ဗျာနော်အဲ့တော့သူတို့ကိုအဲ့ဒါလိုမျိုးလို့ဘောကြောလူမျိုးမဖြစ်ရလေအောင်အမွေတောင်ပေးမနေနဲ့လို့သူတို့ပြောရမယ်အမွေမပေးခင်ကတည်းကဘာလို့ရမှာလဲလို့ဆိုရင်သူတို့တွေကိုသူတို့ဘာသာသူတို့ယက်တီနိုင်အောင်ပညာတင်ပေးရမယ်အဲစကားပြောတာတွေအပြုတ်မူတာတွေနေထိုင်တာတွေတင်ပေးရမယ်ရင်ကျင်းအောင်တင်ပေးရမယ်ပေါ့ဗျာရင်ကျင်းအောင်တင်ပေးရင်လူကဘယ်တော့မှဒါမတိမ်ခေါ်ဘူးပေါ့နော်အဲဒီလိုမျိုးလို့ဖြစ်တဲ့အတွက်ဘာမှမစိုးရင်လည်းတို့ရင်ကျင်းမှုငါတင်ပေးပြီးသွားပြီအဲဒီလိုပေါ့လေအဲတို့တခါတည်းပဲအသက်ပညာလည်းပဲလောက်ကင်စားတတ်ဖို့ရတင်ပေးသွားပြီတို့ဘဝအတွက်ငါစိတ်ချတယ်ဆိုတာမျိုးလို့ ਨੇ ဖြစ်ကြလို့ဒီလိုပြောရမှာပေါ့နော်အဲတော့ပြောရမှာတော့တဲ့ကြီးဒီကိုယ့်ရဲ့ဒီအမျိုးအနွယ်အပိုင်းဆိုင်ရာတွေကိုမချစ်ခင်ရဘူးလို့မဟုတ်ပေမဲ့မတွေ့တာရနဲ့လို့ဒီလိုဆိုလို့တာနော်အကောင်ကိုမသိမ့်ပိုက်ကြနဲ့လို့ဒီလိုပြောရမှာပေါ့နော်ဒါမြင်ဝင်ဟုတ်ပါနော်သိမ့်ပိုက်နဲ့ဘာလို့ဆိုတော့ခင်ဗျလည်းသမီးတွေကလည်းများပါပြီနဲ့မိသေးရလည်းများပါပြီနဲ့ဟုတ်နော်ဘာဖြစ်လို့မသိမ့်ပိုက်နဲ့ပြောရဆိုဆင်းရဲမဆိုးလို့သိမ့်ပိုက်ရင်သိမ့်ပိုက်တယ်သူကဆင်းရဲတာပဲဗျဟုတ်ပါနော်သူတို့ကကိုယ်တင်တဲ့အတိုင်းဘယ်ဖြစ်မှာတော့သူတို့လည်းပဲသူတို့ကမျက်စိပါတာနားပါတာနှာခေါင်းနေချာတွေကိုယ်တွေခေါင်းတွေပါတာပဲမဟုတ်လားကိုယ်နဲ့အတူတူပါတာပဲအတူတူပါတာပဲလို့ဆိုတော့ကိုယ်နဲ့လက်ခွားချင်းလည်းအတူတူပဲခြေခွားချင်းလည်းအတူတူပဲလို့ဆိုတော့မင်းသူတို့တင်တာသူတို့လုံးပါဗျာနော်ကိုယ်တင်တဲ့အတိုင်းကတော့သူတို့ဘယ်တော့မှလုံးမှာမဟုတ်ဘူးဖြစ်လည်းဘယ်တော့မှဖြစ်မှာမဟုတ်ဘူးဖြစ်ရိုးထုံးစံလည်းမရှိဘူးဒါအဲ့လိုဆိုတော့ဒါမသိမ့်ပိုင်နဲ့ဩသူတို့ဖြစ်ပြီးတယ်ဒါတန်ဒီလိုဟိုးလို့ကိုယ်ဖြေနိုင်တဲ့အဖြစ်ရောက်အောင်ပေါ့နော်အဲမမေဝင်းတို့ရဲ့အဖေဆိုရင်အိတ်စိတ်တက်ရှိတယ်။သိခင်ဗျားတို့အတွက်များပူလိမ့်မယ်လို့မအောင်မင်းနဲ့တော့။ तू ပူတဲ့ပုံမရှိဘူး။ဟုတ်နော်။ကဲမတ်တင်ထွေးနေမကောင်းဖြစ်တယ်။ तू သိပူတဲ့ပုံမတွေ့ရဘူး။ဘုန်းတော်လည်းတွေ့နေရတာပဲ तू နေမကောင်းနေတော့ပေါ့နော်။အဲ့ဒါလို့ပေါ့နော်။ကဲတော့ပူသေးတယ်။ဘုန်းတော်လည်းသေးပြီးနောက်လည်း तू နဲ့လည်းဟိုဘုလားပေါ့နဲ့ဘုန်းတော်နဲ့တွေ့နေရပဲနော်။ तू ပုံမပြတ်ဘူးဗျာနော်။အဲ့ဒါဘာဖြစ်တာလဲဆိုမသိမ့်ပိုက်တာလို့။ဒါလိုပြောရမှာပေါ့နော်။ဒါကသူမစောင်းရှောက်ဘူးလားရှိသည်များတော့သူစောင်းရှောက်ပါပေါ့အဲစောင်းရှောက်ပြီမှလို့သူမသိမ့်ပိုက်ဘူးအဲ့ဒါလို့မသိမ့်ပိုက်တဲ့အတွက်သူဟာငါပါပဲလို့ဆိုတာအထိမရောက်တာဘူးမသိမ့်ပိုက်တာလို့ဆိုလို့ရတော့သူဟာငါပဲလို့အထိရောက်တယ်ဗျသိမ့်ပိုက်ရင်လေသူထီရင်ငါထီတာပဲဟောဒါသူဟာငါပဲလို့လို့ရင်သူထီရင်ငါထီတာပဲလို့ဆိုတာမျိုးဖြစ်တာပေါ့နော်မလို့อ่ะအဲ့လိုမျိုးလို့ဆိုကြပါစို့ကဲသူမျိုးတို့လည်းကလေးလေးရှိတယ်နော်ဒါလည်းကလေးလေးရှိတယ်နော်ကဲတားတို့သူမျိုးရဲ့ကလေးလေးနဲ့သူများကလေးလေးနဲ့ရံဖြစ်ချင်ရံဖြစ်မယ်တားတို့သူမျိုးကလေးလေးတွေကလည်းပဲအဲဆိုးတာလည်းဖြစ်ချင်ဖြစ်မယ်တို့မဟုတ်ဟိုတစ်ဖက်ရဲ့ဆိုးလို့ခံရတာလည်းဖြစ်ချင်ဖြစ်မယ်အဲရံဖြစ်ပြီဆိုရင်ကိုယ်ကလေးနဲ့သူများကလေးနဲ့ရံဖြစ်ပြီဆိုရင်ကိုကနေပြီးတော့စောကြောကြည့်ရမယ်ငါကလေးကလွန်ခဲ့တာလားသူများကလေးကလွန်လိုက်တာလားသူများကလေးကလွန်တာဆိုရင်ကတော့ကိုကနေပြီးတော့ဒါနောက်ရံမဖြစ်နဲ့ပါညာပြောရမှာပေါ့နော်ကိုကလေးကလွန်တာဖြစ်ရင်တော့ကိုကလေးကိုကိုဆုံးမရပါဗျအခုတော့အဲ့လိုမဟုတ်ချင်ကြဘူးဗျသူများကလေးနဲ့ကိုကလေးနဲ့ဖြစ်ရင်ကိုကလေးဘက်ကပဲပါရမှာပဲကိုကလေးဘလောက်မားနေနေကိုကလေးကတကယ်လို့များသူ့ဘက်ကမပါဘူးသူသူများနိုင်ငယ်သွားရှာမှာပေါ့သူအားကိုးတာဆိုဖေတို့ဖြစ်တဲ့ငါတို့အမေတို့ဖြစ်တဲ့ငါတို့ပဲအားကိုးရတာအဲ့တော့ငါတို့ကတော့သူ့ဘက်ကပဲပါရမှာပဲဖြစ်တတ်တယ်ဗျနော်အဲသိမ့်ပိုက်တာနော်အဲ့ဒါဒီသိမ့်နုနယ်တယ်ဗျနော်အဲ့တော့ဒါရီဟာတကယ်ကိုကျင့်သုံးကြရပါဗျာနော်အဲ့တော့ပြောမယ်ဆိုရင်ဘိုးလာဘော်ရဲ့သမီးဘိုးလာဘော်ရဲ့မိဒါတွေဝဲကျုပ်ကလည်းဥစားပေးပြီးတော့ဒီကနေ့စကားပြောနေတာနော်တင်ပါဗျာအဲဘိုးလာဘော်ရဲ့မိဘိုးလာဘော်ရဲ့သမီးဆိုတဲ့သူတွေအဲဘယ်လူလဲပဲတိတ်တိပါမလဲပေါ့နော်လူဆိုတာအတိတရားတိတ်ရှိတာမဟုတ်ဘူးဒါသမီးတို့ကမှအတိတရားမရှိဘူးလို့ပြောတာမဟုတ်ဘူးဘယ်သူမှတိတ်အတိတရားမရှိဘူးပြောမယ်ဆိုရင်ရှေးခါပြောကြတယ်နေနေခရရင်လူတွေကိုဆိုလို့ရှိရင်မိမဆုံးမဖမဆုံးမဒါသမီးတွေတဲ့ဒါဆိုရင်လည်းတော်တော်နားစရာပေါ့နော်ကို့အမေဖေအထိကိုခိုင်းကသွားခိုက်တာဘူးဗျာတော့နားစရာပေါ့အဲ့ဒီလိုမျိုးလို့ပြောလိုက်ရင်အတော်နားလဲနားကြပါတယ်တကယ်လဲဆုံးမမရကြဘူးဟုတ်နော်ကို့အမေကို့ဖေကို့ကိုအမြင်ကတ်လို့မဆုံးမခြင်းလို့မဆုံးမတာလားဆိုမဟုတ်ဘူးကို့အမေကို့ဖေလဲသူတို့မိသူတို့ဖေကသူတို့ဆုံးမလိုက်တာမရတဲ့အတွက်သူတို့လည်းမဆုံးမတတ်ဘူးလို့သူတို့ပြောရမှာဗျာနော်အဲ့ဒါကြောင့်မို့လို့သ
ဒါသူတို့အမေသူတို့အဖေကတော့ဒါပြဘာဖြစ်လို့သူတို့မဆုံးမတာလဲလို့မေးအဲသူတို့အမေအဖေရဲ့အမေအဖေတွေကလည်းပဲဆုံးမဖို့တဲ့သူတို့လည်းမတတ်ဘူးမတတ်တဲ့အတွက်သူတို့လည်းမဆုံးမဘူးဒါလူရဲ့တိတ်ခါအပိုင်ဆိုင်ရာနဲ့မဆုံးမတာကိုပြောတော့ပါအဲသမင်းချက်နီးကလေးဟင်းချက်နီးကလေးတွေပြောဒီလဲနီးလေးဝိုးဖို့နီးလေးဝိုးဖို့နီးလေးဒါတော့ပြန်ဆုံးမမှာပေါ့နော်အဲဒီလောက်နဲ့လည်းမပြီးဘူးလေလောကမှာတကယ်တော့ကို့ဝို့ကို့လျှော်ဝို့ဒါတို့ကို့အိမ်ကို့တပြည့်စည်းလဲတာတို့ဆိုတာလောက်ကတော့ကို့တမင်းကို့ချက်စားတာတို့ဆိုတော့ကောက်ထက်ကောက်ဖြစ်မှာတို့တင်ကြကြမှာပါပဲအဆူဆုံးမှလည်းပေးကြမှာပါပဲလူတယောက်နဲ့လူတယောက်ဆက်ဆံနေကြတာအပေးကြတော့ဘူးညဘာလို့သူတို့ကမတတ်တာသူတို့ဘာလို့မတတ်တာသူတို့အမေဖေတွေကမတင်လိုက်သူတို့အမေဖေတွေကဘာလို့မတင်တာတို့သူတို့လည်းမတတ်လို့မတင်တာဒါပြသူတို့ဘာလို့မတတ်တာတို့ဆိုအဲသူတို့ရဲ့အမေဖေတွေကလည်းပဲသူတို့ကိုမတင်လိုက်လို့သူမတတ်တာဒါအဲ့ဒီသူတို့ရဲ့အမေဖေတွေရဲ့အမေဖေတွေကဘာလို့မတင်တာလဲသူတို့လည်းမတတ်လို့မတင်တာသူတို့ဘုန်းကြီးရားနေမကိုးခွယ်ဘူးလားကိုးခွယ်တာပေါ့ဗျာကိုးခွယ်ပြီပဲဘုန်းကြီးရားနေဒီကနေပြီးတော့သူတို့အဆူဆုံးမှမရဘူးလားမရမရကြသူတို့မသိတာမတတ်တာလူမှုဆက်ဆံရေးမှာသူတို့မသိတာမတတ်တာသူတို့ဆရာသမားတွေမကိုးခွယ်လို့မဟုတ်ဘူးသူတို့ဆရာသမားတွေကိုးခွယ်တယ်ဒါပေမဲ့သူတို့ဆရာသမားတွေကသူတို့အတင်မပေးလိုက်အာဆရာသမားတွေကလည်းတို့ရဲ့တကားဥပဒေကိုဘာဖြစ်လို့တင်မပေးရတာတော့ဆရာသူတို့မသိဘူးသူတို့မတတ်ဘူးဟောကြီးတို့ဘုန်းကြီးတွေကလည်းမသိဘူးအဲသူတို့ကမသိတော့ဘယ်လိုလုပ်ပြီးတော့တို့တကားဥပဒေကိုတင်ပေးပါမတော်ဘူးဗျအဲတော့တို့ဆရာသမားတွေကလည်းပဲဘာဖြစ်လို့မတတ်တာတော့လို့မေးတို့ရဲ့ဆရာသမားတွေကကွာတို့မတင်လိုက်အဲတို့ဘယ်တတ်ပါမတော်ဘူးတို့လည်းပဲရံဖြစ်နေတာပါပဲဘုန်းကြီးချင်းဘုန်းကြီးလည်းမဖြစ်ဘူးလို့တော့မအောင်ပင်နဲ့တို့ကတဝိုင်းနေလို့ဒါကိုယ်နဲ့ရောတော့မနေရလို့ဆိုတို့ရံဖြစ်တာမသိရှိရမလားဒါလည်းရှမ်းပြီးရှမ်းကြလာပြီတိကြတာတွေတော့ရှိမှာပါတော့ဘုန်းကြီးဘုန်းကြီးဓာတ်နှခုတ်ဓာတ်ရောဘာရောပြည့်လို့ပါပဲနော်အဲ့တော့ဆိုလိုတာကတော့ဘာဖြစ်လို့တို့ရံဖြစ်တာတော့တို့အဲ့လိုပဲဒါလူမွေးမသိလို့အဲဘာလို့မသိတာလဲဆိုတို့ဆရာသမားတွေကမတင်လို့တို့ဆရာသမားတွေကမတင်ဘူးဆိုရင်တို့ရဲ့ဆေတော်ဆိုတဲ့ဘုန်းကြီးချုပ်ကြီးတွေရှိတာပေါ့နော်ဘုန်းကြီးချုပ်ကြီးတွေကမတင်လို့လားမတင်ဘူးဘာဖြစ်လို့ဘုန်းကြီးချုပ်ကြီးတွေကမတင်တာလို့ဆိုအဲ့ဒီဘုန်းကြီးချုပ်ကြီးတွေကိုကမတတ်ဘူးဗျာအဲ့ဒီဘုန်းကြီးချုပ်ကြီးတွေကဘာလို့မတတ်ရတာလဲအာသူတို့ကတခါတည်းစာရီပေတွေတတ်နေတာပဲဘာလို့လို့မတတ်တာလဲအဲ့ဒီစာရီပေတွေရေးခဲ့တဲ့ပုဂ္ဂိုလ်ကမတတ်ဘူးဗျာကဲကြည်စမ်းပါဦးဒါလို့ဆိုတော့အတတ်တွေကကန်းကုန်ရောလို့ဒါလို့ပြောရမှာပေါ့နော်ဒါစာရီပေတွေရေးခဲ့တဲ့ပုဂ္ဂိုလ်ကဖះပြောတဲ့ဟာကိုပဲရေးတာမဟုတ်ဘူးလားဆိုရင်ဖះပြောတဲ့ဟာရေးတာဆိုရင်တတ်မှာပေါ့ဖះကတကယ်ကိုဖះတရားဟောတယ်ဆိုတာနော်လူတွေတူးနဲ့တူးပြပြလဲလဲနဲ့မျှမျှတာတာလေးနဲ့ကြီမောပြီးတော့နေကြရအောင်လို့ဟောခဲ့တာတို့လူပြေကိုဖះပွင့်လာတယ်ဆိုတာတို့ရှ िख ိုးခံဖို့ရံအတွက်သူပွင့်လာတာမဟုတ်ဘူးဗျရှ िख ိုးခံခြင်းလို့ပူဇော်ခံခြင်းလို့ပွင့်လာတာမဟုတ်ဘူးလူတွေကိုပြောပြခြင်းလို့ပွင့်ဗါဒီပြောပြခြင်းတာလို့ဆိုရင်လူတွေတူးနဲ့တူးမပြေလဲကြဘူးလူတွေတူးနဲ့တူးမမျှတာကြဘူးမမြတာရတာဆိုဘယ်လိုဆိုရင်တော့ကိုကအသာစီးရဖို့ပဲလူဖြစ်လာရင်လူတယောက်တည်းဟာနော်အဲသမီးတို့ကမှပြောတာမဟုတ်ဘူးသားတို့ကမှပြောတာမဟုတ်ဘူးဘသူဖြစ်ဖြစ်ကိုကသာအသာရမယ်ဆိုရင်အဲ့ဒီသူ့ကိုအသာရခြင်းလေကိုနဲ့ပေါင်းတဲ့လူအကုန်လုံးကိုအမေနဲ့ကိုနဲ့ပေါင်းတော့မှအမေပေါ်ကိုကအသာရအသာယူနိုင်တယ်ဆိုအသာယူခြင်းလေယူမှာအမေကိုလည်းဂုဏ်ခွင့်ကြီးမှာပဲအဖေနဲ့ကိုနဲ့เนี่ยกูอภิเวรลูกဆိုပေမဲ့အမေအဖေတည်းလည်းกูตาခြင်းတာပဲအဖေတည်းตาရင်အဖေကိုလည်းဂုတ်ခွာစီมาပဲပြောမယ်ဆိုရင်လူတွေကตาခြင်းတာဗျတူတူကိုကိုပဲလူတိုင်းပဲตาခြင်းတဲ့ကိုဘာလို့ตาခြင်းတာတုံးလို့မေးရင်ကိုကမฉาခြင်းလို့ပေါ့မตาရရင်ฉาတော့မှာဘူးကိုฉาရင်ဘာဖြစ်မှာလဲသူတို့ကကိုဂုတ်ခွာစီมาဗျအရှုံးအတိုင်းပဲဗျကိုကသာမှသူတို့ဂုတ်ခွာကြည့်လို့ရတာသူတို့ကသာရင်ကိုယ်အသားလေးလွတ်ထားမှာမဟုတ်ဘူးကိုယ်လည်းသူတို့ကဂုတ်ခွာစီမှာဗျကိုယ်သားကိုလည်းဖဲ့စားမှာဗျသူတို့ကအဲ့တော့ကိုယ်သားကိုကိုယ်ဖဲ့စားတာကိုကိုယ်မခံနိုင်ဘူးအခုလူတွေတော့တူတူဖဲ့စားနေကြတာပဲနော်ဒါသူတို့သားတို့ခုလောက်ကြီးလာပြီဆိုသိမှာပါနော်ဟာလူတွေဟာကြောက်စရာကြီးဟာငါတို့ကသူတို့ကိုနိုင်ရင်နိုင်မနိုင်ရင်သူတို့ကငါတို့ကိုဖဲ့စားနေတာပဲပေါ့ကြည့်ပါဦးဗျာဦးတန်းရွှေလို့ဆိုတယ်သူတို့နော်ဘူချုပ်မူးကြီးတယ်ဗျသူကထားလို့ကိုယ်ကြောင့်မူကြီးဆိုတာသူလည်းပဲလူပါပဲဘာလို့မှလည်းပေါ့ဒါပေမဲ့သူ့အောင်မှာသူခိုင်းလို့ရတဲ့လူတွေကအများကြီးရှိတာ哦သူခိုင်းလို့ရတဲ့လူတွေကအများကြီးရှိတဲ့အခါကျတော့သူ့အုပ်စုအကြီးကြီးဖြစ်တယ်
အကြီးဖြစ်တဲ့အခါကျတော့ကျုပ်တို့တိုင်းပြည်ကြီးကိုအခုဖဲ့စားတာဗျာသူလည်းပဲကြောက်ဆဲသားပဲဗျာတာပါတခါတဲ့ဟိုရင်းကလေးပဲဆဲထမ်းလောက်အောင်တာဗျာဟုတ်ပါတော့တမဘွဲတောင်းရတယ်လို့မသိပါဘူးဒါအဲ့ဒါကိုသူတခါတဲ့ဘိုလ်လောင်းတင်စစ်တာထဲဝင်းစစ်သားလေးလို့စစ်သားလေးလို့ရင်းကနေမှတခါတဲ့သူတို့ခေတ်ကတော့ဘိုးတင်တန်းဆိုတာတက်လိုက်တော့ဘိုးဖြစ်ပါတော့ဘိုးဖြစ်တဲ့အခါတဖြည်းတဖြည်းနဲ့သူကနောက်ဆုံးပြတော့ဘိုးချုပ်မှုကြီးရဲ့လို့ဖြစ်သွားပတ်စံဘာရှိမှာတကယ်ကိုသူတို့လည်းပဲအစင်းရဲ့အမွဲတွေပဲဖြစ်ရမှာပေါ့ဟောအခုတော့ကြည်စမ်းအခုသေးသူမသေးသေးဘူးအာဗမာပြည်မှာထိတ်ဆုံးချမ်းသာပေါ့ကားရွှေတကုတ်ဖျားကြီးတီးတင်တော့ဟာအာကျုပ်တို့က TV မရှိသေးဘူးကျုပ်တို့ချန်ဘေးနာအိမ်ကတိန်က TV ရှိတယ်သူတို့ဟာရွှေတကုတ်ဖျားတီးတင်တာကြီးကိုပြောတဲ့အခါကျတော့အေးကွာငါရွှေတကုတ်ဖျားတီးကိုကြည့်ကျင်တာလို့အမင်းတို့ရွှေတကုတ်ဖျားတီးတင်တာအကြောင်းများ TV ရလာတဲ့အခါငါလာခေါ်သန်းဟာလို့ဆိုတဲ့အခါကျတော့အဲ့ဒီလိုပဲတီးတင်တဲ့အကြောင်းပြတဲ့အခါကျဖိုးလာခေါ်တာပေါ့နော်ဘူဝနာဒီအိမ်ဒီဘနာအိမ်ဆိုတော့ဖိုးလည်းလိုက်သွားရတာပေါ့လိုက်သွားငှက်မြနာကြီးမှာတခါတဲ့ဘိုးချုပ်မူကြီးတန်းရွှေကနေပြီးတော့ဗဒမြားတွေနဲ့ဘိုးချုပ်မူကြီးတန်းရွှေဘသူပါညာကောင်းမှုပေါ့ဗျာခါဗဒမြားတွေနဲ့ရေးထားတာဟောသူဒီဗဒမြားတွေဘယ်မင်းရတာပါလိမ့်လို့ဟုတ်ပေါ့ဗျာဒါစဉ်းစားတာပေါ့တကယ်ကိုတတ်တဲ့လူတွေကိုဖဲ့စားထားတာဖဲ့မစားဘဲနဲ့သူ့ဘယ်ရရပါသူ့လကလေးတပည့်၆ပြားပဲဥစားဘာမှရှိတာမဟုတ်ဘူးဖြစ်ဘိုးချုပ်လာတာဆိုတာအဲအခုကြားလိုက်ခါကျသူကတခါလဲသူလှုပ်ချင်တာလို့ဘိုးချုပ်ဖြစ်ပြီသူကနေပြီးတော့တခါရှင်မင်းလိုပဲထားမှနေရမှာပဲတာရင်နေရမှာပဲလို့ဆိုရအဖြစ်ရောက်ပြီဗျာအဲ့ဒီခါကျတော့ဘာလို့လုပ်ဆိုတော့သူကနေအမေနေထုတ်ပြီးတော့ဘယ်ဥတွေဘယ်ဥတွေဘယ်လိုလုပ်ဆိုပြီးတော့ငါအနားယူတော့မှာနော်ငါအနားယူလို့ရှိရင်ငါထမင်းချက်ဟင်းချက်ကိုလူတရားလောက်ပေးရမှာမင်းတို့နိုင်ငံတော်ကနေပြီးတော့ဘယ်လိုလုပ်တာဗျာငါ့ကိုအငိမ့်သားလားသာဖြစ်နေသိတရားလောက်ကပေးရမှာဒီလိုပြောအခုပေးနေရတာဗျာအဲ့သိတရားလောက်မကခင်တော့လည်းပဲအာသူကယူထားရအများကြီးကားတဲ့ကလေးကတာဗျာအဲ့တော့ဘာဖဲ့စားထားတယ်ဆိုတဲ့အကြောင်းကိုပေါ်လွင်အောင်လို့ပြောတာပါနိုင်ရင်ဖဲ့စားတာပဲသူလည်းမနိုင်ရင်တော့ဘယ်ဖဲ့စားမှာတော့ပေါ့သူကတကယ်လို့ရှုံးနေသူ့ကိုဖဲ့စားခံအောင်ပါဗျာဒါပြောမှဆိုရင်တော့အဲ့တော့ကိုလည်းအဲ့လိုသာနိုင်ရင်တော့ကိုလည်းဖဲ့စားမှာပဲလို့သူလိုပြောရမှာပေါ့နော်လူကျုံစရာကြီးလူကဟိုကဘာဦးတမိုင်းဦးကလေးကကိုကလူကဒီလိုပဲနိုင်တဲ့သူကရှုံးတဲ့သူကိုဂုတ်ခွာကြည့်ပြီးတော့ဖဲ့စားလာကြတာဟုတ်ပါတော့အဲ့တော့အဲ့ဒါကြီးရဖြစ်မကောင်းပါဘူးလို့လူမြင်တတ်တဲ့သူတွေသိကြတယ်သိပေမဲ့လို့လည်းပဲအဲ့လိုမြင်တတ်တဲ့သူကတော့ तू ကတော့ဖဲ့မစားဘူးဖဲ့စားခံရတဲ့သူတွေကိုအတွက်ဖဲ့စားခံရတဲ့သူတို့ဘက်ကနေပြီးတော့ तू စုတ်တက်တတ်တတ်နေပေါ့သူကြီးမဖြစ်ထိုက်လိုက်တာမဖြစ်ထိုက်လိုက်တာပေါ့နည်းဒါလို့ဆိုရင်အဲ့လိုမဖြစ်ထိုက်ရင်အဲ့လိုမဖြစ်အောင်ဘယ်လိုလုပ်ရမလို့ရှာမယ်ကွာဆိုပြီးနီလန်းနေအမျိုးမျိုးရှာကြတာဟိုတရုတ်ပြည်ကပညာရှိကြီးတွေလောင်စုတို့ကွန်ဖျူရှာတို့ဒီကနေ့အထိကြော်ကြနေတာပေါ့ဒါပေမဲ့သူတို့လည်းပဲအဲ့ဒီလူတယောက်ကလူတယောက်ကိုအပေါ်စီးယူတာတို့အဲတခါတဲ့အဖြစ်စည်းခံရတာတို့ကိုမဖြစ်အောင်နီလန်းသူမတတ်နိုင်ခဲ့ဘူးဟိုဂရီတို့အဲဂျာမန်တို့အင်္ဂလန်တို့အမေရိကန်တို့ဆိုတဲ့သူတွေမှလည်းပဲသူတို့လည်းပဲကြမ်းစည်းနေကြတာပဲအဲ့ဒါဒီနဲ့ဆက်လင်းလို့အတွေးခေါ်ရရှာဖွေပွင့်နောက်နေတာဟိုရှိကြတဲ့အခုလည်းဝင်တော့နေတော့မယ်ဒါပေမဲ့အိန္ဒိယမှာဒုဗုဒ္ဓဘုရားကတော့လူကတဲ့နှစ်2500ကတွေ့ပြီလူတယောက်နဲ့တယောက်နေနီးထိုင်နေအဲ့ဒါလိုပဲတယောက်ကိုတယောက်ဖဲ့စားတာလည်းမဟုတ်ဘူးခွာစည်းတာလည်းမဟုတ်ဘူးခွာစည်းခန်းနေရတာလည်းမဟုတ်ဘူးလူချင်းလူတူတူပဲတူတူပေါင်းနိုင်တယ်အဲ့ဒါလေးကိုအဲသမီးတို့မီးတောင်ကြည့်ဘူးဒါမဟုတ်လို့တီကောင်းမှန်တီကဘိုးဆွေတော်နည်းနည်းတီဘုံနည်းနည်းတည်တယ်ဆိုတဲ့အကြောင်းလေးနည်းနည်းပြောမယ်ဘုံထောင်းလွတ်လာပြီထောင်းလွတ်လာပြီတော့ဟာဟိုဒီနားရောက်ရဲ့ SBI ဟိုနားရောက်နေဘုံကဦးအိအိတယ်ဆိုဦးအိကြားထဲမှာ SBI ရောက်နေဘုံကဟိုဦးကြည်တောင်းဆိုတဲ့ရန်ကုန်ကအိအိတယ်ဆိုဟိုဦးကြည်တောင်းရဲ့ SBI ရောက်နေဘုံဇလတ်တော်ချောင်းမှာနေတယ်ဇလတ်တော်မှာနေတယ်ဇလတ်တော်မှာ SBI နေပြီးရောက်နေပြောမစင်တော့ဘုံကအမြဲတမ်းမျက်စိတောင်းထောက်အောင်ပြီးကြည့်နေဒါဆိုတော့စိတ်ညစ်တတ်ရင်ဘုံလည်းစိတ်ညစ်ပြီးတော့တောင်းသေးသွားတော့မယ်လို့ဒီလိုပြောရမှာပေါ့နော်ဘုံကစိတ်ညစ်တတ်ဘူးဘာလို့စိတ်ညစ်တတ်တာလဲဆိုတော့ယိုးနေလို့ဘာလို့ယိုးနေလဲဆိုတော့ဒီလိုအပြာကိုဘုံကြီးစလုတ်ကြတဲ့ကအစားဆုံးစလုတ်တော့1983ခုနှစ်ဖေဖော်ဝါရီလမှာစလုတ်တာစလုတ်တော့
ဟိုကဒီပသိမ်ကြီးသွားတဲ့လမ်းကနေပြီးတော့တောင်ပနားလေးဂိုက်တရားလောက်ချိုးကွေ့လိုက်လို့ရှင်ဘုံချောင်ရောက်တယ်အဲဂိုက်တရားလောက်ချိုးမကွေ့ခင်ပသိမ်ကြီးလမ်းအဆုံမှာရဲတယောက်ချတာတဖိုးဆောင်ကြည့်နေတာပေါ့နော်အဲရဲတယောက်ချတာဘာဖြစ်လို့သူကသူရဲပဲသူကလည်းကိုယ့်ဟာကိုယ်နေနေတာပဲဒါကိုယ်ကမှန်းနေတယ်လို့ကိုလုံးနေတာဖြစ်တဲ့တော့ကြောက်ဘူးအဲအဲ့လိုဖြစ်တဲ့အတွက်အခုလည်းကြည့်နေတယ်ဆိုကြည့်နေလည်းမကြောက်ဘူးဒါပဲတွေးလိုက်ရင်တော့စိတ်ထဲမှာတော့ဟိုရှော့ရှော့ရှူရှူဖြစ်မသွားဘူးတွေးရတာပေါ့နော်တွေးရတာတော့ရှော့ရှူမဖြစ်ဘူး။ဟောအခုဒေါ်သာသူကြီးတို့ NLD တက်လာဗျာ။ NLD သူကတက်လာတော့လွတ်တော်မှာလူတယောက်ကိုလွတ်လပ်တဲ့လူတယောက်ကိုနောက်ကနေစောင့်ကြည့်တာမျိုးမလုပ်ရဘူးတဲ့။တကယ်လို့စောင့်ကြည့်တာမျိုးလှုပ်တာကိုတိုင်လို့ရှိရင်နဲ့အတိုင်ခံလို့ရှိရင်အဲ့ဒီစောင့်ကြည့်တဲ့လူကိုထောင်ပနေနှစ်ချပြင်မယ်လို့ချပြရမယ်လို့အာလွတ်တော်ကနေပြီးတော့ဥပဒေလုပ်လိုက်ဟုတ်ပြီဖုန်းနဲ့လွတ်လပ်ပါတယ်ဒါပြောပါတော့ချက်တာတာဗျာတွေးရတာကအမလီရှောရှူရှူကိုဖြစ်တာเนาะဟိုနှကောင်းမကောင်းနေတဲ့လူတယောက်ဟာအနတ်တက်မကောင်းတဲ့နေရာသွားလို့ရှိရင်သူတို့နေလေးရှူခတ်တယ်အဲတကယ်လို့များတော်တဲ့ဒီလွတ်လွတ်လပ်လပ်တောင်းပေါ်စီရောက်သွားလို့ရှိရင်အမလီလေးလေးရှူကောင်းလိုက်တာကောင်းလိုက်တာနဲ့သူတို့ပြောတတ်ကြတယ်ဖုန်းတို့တော့သိမသိပါဘူးဖုန်းတို့ကလည်းနှကောင်းမကောင်းတဲ့လူမဟုတ်တဲ့အတွက်ပေါ့เนาะဟုတ်တော့လေအခုအဲ့ဒီတော့နေရတာနဲ့ဆိုရင်အမလီလေးချူရတာကောင်းလိုက်တာဆိုတာမျိုးလွတ်တော်ဖြစ်တယ်လို့ပြောရမှာပေါ့ဗျာကဲဒေါ်သသူကြီးကိုကျေးဇူးတင်တယ်လို့ပြောသားမှဆိုသမီးတို့တော့တင်ပါဘာလို့ဆိုသမီးတို့ကတော့တခါတည်းမြေကြီးပြန်ရတာဟုတ်တော့ဟုတ်တော့လားငါတို့လည်းကျေးဇူးတင်တာကွာမင်းတို့မြေကြီးရတာတော့ငါဖြင့်ကောင်းနေလို့ပြောရမလို့ပဲဗျာမင်းတို့ကတော့ရွှေတွေအများကြီးဝတ်ရတာပေါ့နော်မြေကြီးရမြေကြီးရတဲ့ခါကျတော့ငါကတော့ရွှေမိုးရပြီငါ့ကိုငါ့ကိုလွတ်လပ်နေတာဖြစ်တဲ့အတွက်နော်ကဲကြီးတဲ့ငါတို့နောက်ကနေပြီးတော့နောက်ခံပြီးတော့လိုက်နေရတာမျိုးသူတို့လုံးတော့မလုံးရတော့ဘူးကွာဒါတော့အဲအဲ့တော့လွတ်လပ်တာပေါ့အဲ့လိုမျိုးလို့ဖះတို့လွတ်လပ်စီချင်တာအဲ့လိုမျိုးလို့ဆိုတော့အဲ့အတွက်တို့ဖះလွတ်လပ်စီချင်တာလေးကနည်းနည်းပေါ့တော့ယော့တော့သွားပါလေမဟုတ်ဘူးတိတဲ့တာလေလို့ပြောရမှာပေါ့နော်အခုလိုမျိုးလို့ကိုယ့်ကိုစောင့်ကြည့်ခံနေရတယ်ဆိုကြတဲ့ကလည်းတကယ်တော့ကိုတော့ဟိုကြိုးနဲ့ချီထားခံရတယ်လို့ပဲပေါ့နော်ကြိုးနဲ့ချီထားခံရတာမဟုတ်ပေမဲ့လို့လည်းပဲဒါကတော့အာနဇက်ကြိုးကြီးနဲ့မလှုပ်ဖဲနဲ့ချီထားနေတယ်လို့မျိုးခံရတာပေါ့နော်အခုတော့အနေနဲ့ကြိုးတော်အဲ့လိုမရှိတော့ဘူးလို့ဆိုတဲ့ခါကျတော့အဲ့ဒီနဲ့ရှေ့နားလေးကဘာရှိသေးတော့ဆိုတော့အဲအစည်းရင်မတိုင်ရတော့ဘူးလို့ဆိုပြတ်တာဘိုးတော်လည်းဟိုသွားတီသွားတယ်သွားတယ်မဟုတ်လားဟိုဒီမှာနေတယ်ဆိုတော့ဒီမှာလာတော့ဆိုအစည်းရင်တိုင်ရမှာပြီးခဲ့တော့လာတော့တောင်တိုင်ရတယ်ဗျတို့ရဲ့နှွေးစားရပါတခါတည်းဟိုကော်မတီဥက္ကဋ္ဌလုပ်တဲ့လူကဥကျော်ကျော်ဆိုတာရှိနေကြောက်တတ်ပါပြီတဲ့နဲ့သူကလည်းသူကကိုအတည်းအတိုင်းခိုင်းနေတာဟုတ်တော့တို့ကပြင်မကြောက်ပါဘူးနေတော့ကွာဘာပြုလို့ကဲတို့လာဖမ်းမလားအဲ့ဒီမတိုင်လို့သူဖုန်းစီထဲမှာတော့အဲ့လိုရှိတယ်ဖမ်းမလဲမကြောက်ဘူးဖမ်းကိုလည်းမဖမ်းဘူးလို့လည်းသိတယ်ဥကျော်ကတော့ကြောက်တယ်ခါလေသူကတိုင်ခိုင်းနေတာခါလေတက်တဲရှာတယ်အဲ့တော့ပြောပစင်တော့သူ့ဥရေရှိနေတော့လေတိုင်တော့တိုင်ရတာပေါ့နော်အဲ့ဒီကဟောဥရေကုန်သွားပြီရှိတော့အဲ့ဒီမတိုင်ရတော့ HIA တွားကြသွားဟုတ်နော်အဲ့ဒါလိုဗျကဲတကယ်သူတို့တွေဒီမှာတညလောက်နှစ်ညလောက်လိုက်ဆိုအဲ့ဒီတိုင်ရမှာဗျငါကတိုင်ဆိုရင်တော့မတိုင်လို့များသူတို့ကနေလာပြီးဖမ်းမယ်ဆိုရင်တော့ခံရမှာဗျပြောမစင်းတော့ဖုန်းကလည်းအဲ့ဒီတခါဖတ်ခံရဘူးတဲ့ပလဲနေတယ်မှာဟောရင်းမပင်နေတယ်မှာဖတ်ခံရဘူးတဲ့ဗျမှန်တော့အဲ့ဒီတိုင်ရင်းလို့တိုင်တာတော့မဟုတ်ပါဘူးအဲ့တော့ကတော့ကျွတ်တို့အဲ့သူတို့စီကိုလာပြီးတရားဟောတာကိုမကျေနပ်လို့မလို့အဲ့ဒီရင်းနဲ့ကျွတ်တို့ကိုဖမ်းလိုက်တာပါဖမ်းလိုက်တော့လေဒန္တခံရတာတော့ပဲရှိပါတယ်ထောင်တော့ပါတယ်တော့မကြပါဘူးဒါအချုပ်သေးလေးပဲတော့မထည့်ပါဘူးသူတို့ဓမ္မယုံထဲမှာကျွတ်တို့ထည့်တာကျွတ်တို့တအုပ်ကြီးပေါ့ဗျာလူ5-6ယောက်လောက်ရှိလိမ့်မယ်အိတ်တွေမှာတရားနာပြီးနေနေကြတာပေါ့ညဘက်ကညဥဘက်ကတရားဟောအဲ့လိုပဲညဥဘက်တရားဟောတာလွန်သွားတဲ့ခါကျအဲ့ဒီမှာပဲအိတ်ကြတာပေါ့ဗျာဟိုရွာဒီရွာလူတွေအဲအိတ်ကြရဲ့ညတကောင်ဒီဘားလောက်ရှိတဲ့ခါကျကျွတ်တို့လာခေါ်ပြီးကြလာအဲ့လိုပဲရဲစခန်းပို့ပြီးတော့ကျွတ်တို့ဓမ္မယုံမှာတင်ထားပြီးမနေ့ကကျရုပ်တင်တာပေါ့ခါဘူးကဩသိညလိုက်တာဟာလို့ပေါ့နော်ဒီအစည်းရင်းဆိုတဲ့ဟာကြီးလို့အဲအဲ့ဒါလည်းကဲဘလောက်ကောင်းတော့ဗျာနော်အဲဆိုလိုတာတော့အဲ့ဒီကောင်းတာတက်ကိုဘုန်းတို့ဖခင်ကဖန်တီးခဲ့တဲ့စနစ်များလူတွေစီအသက်ဝင်သွားတိကောင်းတာပေါ့ပြောမဆိုသမီးတို့အမေတွေဖေတွေဘိုးတွေဘွားတွေမဆုံးမနိုင်တဲ့ဆုံးမချက်ဟုတ်ပါနော်ဖခင်ကဆုံးမတာဒါပေမဲ့အဲ့ဒီဖခင်ဆုံးမချက်ကိုတီဝဘုန်းကြီးတွေကလက်မခံတာဘူးသူတို့ဖြောက်ဖြက်ပြစ်ပြောပြပြတဲ့ကြာဖះဆုံးမချက်ကပျောက်သွားပျောက်သွားတော့သူတို့ဆုံးမချက်ကြတော့ခါကြမဟုတ်တော့ဘူးဖြစ်တော့သူတို့ဆုံးမချက်ကိုဘမပြဘုန်းကြီးတွေရတာပေါ့အပြည့်ရတယ်ဒါမှမလို့ဖះရဲ့လွတ်လပ်မှုမျိုးကိုသူတို့မပေးတတ်ဘူး
အဲ့လိုဆိုတော့သူတို့မပေးတတ်တော့သူတို့တကာဥပဒေကိုသူတို့လည်းပဲမိကုံရန်ကုံတော့သူတို့သိသည်များအကုံတော့ပေးတာပေါ့ပေးပေမဲ့လည်းဒီပမာမိဘတွေတဲကြီးအလုံးမဖြစ်ဘူးပေါ့အဲ့ပမာမိဘတွေကနေသူတို့သားသမီးတွေမပေးတတ်ဘူးမပေးတတ်တော့ကိုတတ်သမီးကလေးနဲ့တင်ကြားပြီးတော့ငါသမီးဘယ်လိုလေးနေဟဲ့ငါသားဘယ်လိုလေးနေဟဲ့နဲ့တော့ဆုံးမကြတာပေါ့နော်အဲ့နောက်ပိုင်းရောက်တော့လူတွေတိတ်တောင်မဆုံးမတော့ဘူးလို့ထင်တယ်ပြုတ်ပြင်ဆုံးမကြရနဲမယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုရင်တလောကလေးကပဲဟိုတရင်တစ်ခုဖားတော့ကျုပ်စီတယ်ပါဖြစ်မိတယ်ကိုသမီးကလေးတွေပေါ့မွေးလာရင်သိတင်ကြတဲ့နဲ့ပေါ့နင်သူများယောက်ျားများမယူနဲ့တော့လို့ဘယ်မေရတင်မှာတော့အဲ့လိုကြီးอ่ะเนาะတင်ကြီးလာရင်တော့သူများယောက်ျားမယူနဲ့တော့လို့ကဲသမီးတို့အမေကတည်းလာတင်ဘူးเนาะမမြင်ဝင်းတို့အမေဖြစ်တဲ့ဒေါ်ပိုလဲငါသမီးမမြင်ဝင်းနင်သူများယောက်ျားများမယူနဲ့တော့လို့မတင်တော့ဘူးเนาะတကယ်တော့တင်းဟိုကောင်းတာဗျာဒီလားဘောလို့ဆိုငယ်သူကမသိဘူးဗျာတကယ်လို့သူများမိမရှိတဲ့ယောက်ျားတယောက်ကကိုလာပြီးမြူဆွဲပါပြီတဲ့ဗျာမြူဆွဲတာလဲကိုကြောက်တော့အောင်မြူဆွဲပြီဆိုရင်ကိုလည်းကြိုက်သွားပြီဆိုရင်ဘာဖြစ်နေနေဆိုယူတာပဲပေါ့နော်ယူတော့ဟိုတစ်ဖက်မိမကဘယ်လောက်ခံစားရအောင်လဲဗျာနော်ကိုလည်းမလွတ်မလပ်နဲ့ဗျာနော်အဲအဲ့လို့ဆိုတော့ဟာငငယ်လေးတွေကတင်ရင်လူရီတတ်မှာပေါ့ဟုတ်ပါနော်ကျွတ်တို့ငငယ်လေးတော့ကျွတ်တို့မေရနေပြီတော့အဲနင်တို့တန်တရားနေလာခဲ့တာဟိုဘက်ဘွားတွေကလာခဲ့တာနဲ့ပြင်တော့ကျွတ်တို့လည်းတန်တရားလာခဲ့တာဟိုဘက်ဘွားကလာခဲ့တာနဲ့ကျွတ်တို့လည်းမြင်နေရတယ်ဟုတ်လဲမဟုတ်ပဲနဲ့အဲ့ဒါလည်းပဲဖြတ်ပြရမှာဗျာနော်ဟိုဘက်ဘွားလာခဲ့တာတွေဒီဘက်ဘွားလာခဲ့တာတွေဘယ်သူမှမသိဘူးဟုတ်ပါနော်ဘယ်သူမှမသိတာဖြစ်တဲ့အတွက်အမေကပြောလည်းမယုံနဲ့တော့အဖေကပြောလည်းမယုံနဲ့တော့အဖိုးဘွားတွေကပြောလည်းမယုံနဲ့တော့ဘာလို့ဆိုဖုန်းတို့ယုံတာဗျာအမေတို့အဖေတို့ကပြောတယ်ပြောတာတယ်မကပဲနဲ့သူတို့ကိုဟောပြတဲ့ဘုန်းကြီးတွေကအဲ့လိုပြောလို့သူတို့ဒီလိုပြောတာနေမှာအဲ့ဒီဘုန်းကြီးတွေလည်းပဲသူတို့ရဲ့ဆရာဘုန်းကြီးတွေကပြောလို့သူတို့အဲ့လိုမျိုးလို့ပြောတာနေမှာသူတို့ဆရာဘုန်းကြီးတွေရဲ့ဆရာဘုန်းကြီးဖြစ်တဲ့ဒါဟာမြတ်စွာဘုရားပြောတာဖြစ်ရမယ်လို့မြတ်စွာဘုရားလည်းသိတာမဟုတ်ဘူးအဲ့တော့တို့ကဘုရားဟောဖြစ်သွားရောဗျာနောက်ဘဝတွေဘုရားဟောသမီးတို့လည်းအခုအချိန်မှအထီးဖြစ်နောက်ဘွားတွေဆိုတာလက်ခံနေရမှာပဲเนาะမအေးဝင်းဆိုရလက်ခံလိုက်သမားဖြစ်ရင်နောက်ဘွားတွေသူတို့ဟိုသူတို့အဖေဖြစ်တဲ့သူတို့ဘုလားဘော်ကြီးဆိုရင်မကြွ့လို့သူ့တောင်းမှာပဲတခါဘာတွေကြွေးရမယ်မွေးရမယ်နဲ့တောင်းမှာသူ့လာပြီးတော့ပြောတယ်လို့ဆိုရင်ယုံနေပြမအေးဝင်းရလဲဒါသူတို့ကတော့အဲ့ဒါဘယ်ကနေယုံတာလဲလို့ဆိုလို့ရှိရင်ဟိုငငယ်တုန်းကကိုယ်တည်းဝင်ထားတဲ့ငါတို့ကဘွားတန်တရာကလာခဲ့ရတယ်လို့ဆိုတဲ့နောက်ဘွားကိုယုံထားလို့ဗျာเนาะအဲနောက်ဘဝယုံတော့ဘာဖြစ်လို့ပြီးခဲ့တော့ကတောင်အခုဘဝလာမှတော့ဒီဘဝသေးလို့ရှင်လည်းပဲတို့နောက်ဘဝသွားမှာပေါ့လို့ခေါ်ဖြစ်ကြရောဗျာအဲ့တော့တို့အဖေလည်းပဲသေပြီဆိုတော့သူလည်းနောက်ဘဝသွားမှာပေါ့နောက်ဘဝသွားတယ်ဆိုရင်နောက်ဘဝနေပြီးတော့အဲသူသားသမီးတွေစီကိုဘယ်လိုညာလို့ပူဇော်တာတွေဘာတွေလုပ်မှာပေါ့လေအဲငါ့အတွက်သုတုရိတာကျွေးဖို့အတွက်လုပ်ပေးကြပါညာနဲ့ပူဇော်တာပေါ့နော်ကြည့်စမ်းလူကြီးရနေပြီကလေးတွေကိုပူစားကြတယ်เนาะဘယ်ဟုတ်တယ်ဗမလဲတကယ်တိုင်းကတော့เนาะဒါပေမဲ့လည်းပဲ तू อ่ะအဲ့လိုမြင်နေတာဆိုတော့လည်းပဲခက်တာပေါ့เนาะအဲ့တော့အဲ့ဒီအမြင်မျိုးများတော့မကတ်ကြပါစေနဲ့လို့သူတို့ပြောရမှာပေါ့เนาะအဲ့ဒါတမီးတို့ငါတော့ပြောချင်တာဘာပြောရမလဲလို့ဆိုရင်တမီးတို့အမေတွေဖေတွေမသိဘူးဘိုးတွေဘွားတွေမသိဘူးတမီးတို့အမေတွေဖေတွေဘိုးတွေဘွားတွေကိုယ်ွယ်တဲ့ဆရာတွေတမားတွေမသိဘူးဟုတ်ပါเนาะဖုရားကအဲ့ဒီလိုတွေပြောတယ်လို့ဖုရားပြောတဲ့ဟာကိုမသိတော့ဖုရားလည်းတမီးတို့ကလှမ်းပြီးတော့ကြည့်နိုင်တာမဟုတ်တာဆိုတော့အဲ့ဒါကိုယုံပြီးတော့နေကြရတာတွေ ਨੇ ဒါလူမှနောက်စရာတွေအများကြီးဖြစ်တယ်အဲ့တော့အဲ့ဒီလိုမျိုးလို့မဖြစ်ရအောင်ဖုရားကိုသိနေတယ်ဟောဘုန်းတော်ကဖုရားကိုသိနေတယ်ဖုရားကိုတကယ်တမ်းဖူးမြင်ပြီးတော့နေရတယ်အဲ့ဒီလိုမျိုးလို့ဖြစ်တဲ့အတွက်ဘုန်းတော်ပြောဆိုစကားကိုတမီးတို့ဒါယုံကြည်ပြီးကြလို့ဒီလိုမျိုးပြောရမှာပေါ့ဒါဘုန်းတော်ကတမီးတို့ရဲ့ရှေ့ကဦးတယ်ဦးရွက်ဖြစ်တဲ့ဆရာနေရာကိုရကျင်လွန်းလို့ပြောတယ်လို့မမှတ်ပေးကြနဲ့နော်အဲတကယ်ကြတော့ဘုန်းတော်လည်းအသက်ကြီးလာပါပြီအသက်80နှစ်ကိုရောက်နေပြီပေါ့နော်အများဆုံးနေရာလာနောက်10နှစ်71နှစ်ပေါ့နော်ဟုတ်နော်သိတ်လည်းပဲကြာကြာမနေရတော့ပါဘူးဟုတ်နော်တမီးတို့ရဲ့ဆရာလှုပ်ရှင်လွန်းလို့မအောင်မင်းနဲ့တမီးတို့အာဒါငါတို့ရဲ့ဆရာဖြစ်တယ်လို့မယူပေးချာလို့ဒီလိုမျိုးလို့ပြောရမှာပေါ့နော်။ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်တမီးတို့ကိုသုံးမမှာဟာဟောတာတရားပဲရှိတော့တယ်။တရားကိုဘုံကနေပြီးတော့ပြောတတ်နေပြီးသိနေတယ်။သိနေတာဖြစ်တဲ့အတွက်တမီးတို့အဆိုသုံးမတွေရလိမ့်မယ်။အဲ့ဒီအဆိုသုံးမဟာဘာတွေသုံးမမှာတော့လို့ဆိုလို့ရှိရင်
တစ်ချက်တည်းတစ်လုံးနဲ့ပြောပါဆိုလို့ရှိရင်လူရမဝင်နာတွေမလုပ်ဖို့ဆုံးပါပါဒါပဲနော်ဟုတ်တော့နော်လူရမဝင်နာတွေမလုပ်ဖို့ဆုံးပါပါပဲလူရမဝင်နာတွေကဘာဖြစ်လို့တော့လို့ဆိုလူရမဝင်နာတွေကကံနေကွာလူရဝင်တဲ့အလုပ်ကကံမဟုတ်ဘူးကံလွတ်တယ်ပေါ့နော်အဲ့တော့လူရမဝင်တဲ့ဟာတွေကကံနေဖြစ်တဲ့အတွက်ကံနေကလူတွေကိုဒုက္ခပေးတယ်လူတွေကိုဒုက္ခပေးတာမှာတချို့ကံနေဆိုလို့ရှိရင်ကောင်းလာကြီးရဲ့ကောင်းလာကြီးရဲ့ ਨੇ ဘုန်းကြီးတွေကကိုကတွန်းပြီးအလုပ်ခိုင်းနေတယ်ဗျာကံနေကိုနော်ကံနေကိုတွန်းအလုပ်ခိုင်းတဲ့အခါကျတော့ကိုကမှမသိတဲ့အထက်မှာကိုတဲ့ခေါင်ကြတဲ့ဆရာကပါကိုကိုတွန်းမြန်ပြီလို့ဆိုတဲ့အခါကျကိုကတော့သူတိလို့ပြောလာနေမှာပဲဆိုကိုကလောက်ရတော့တာပေါ့အဲ့အဲ့ဒီခါမှာကိုကဒီကံနေထဲမှာနစ်ပြီးတကလားကိုကိုကဘာမှမကိုမသိတဲ့ပူချလဲတဲ့အနေထားမျိုးရောက်တယ်လို့သူတို့ပြောရမှာပေါ့ဒါကြောင့်မို့လို့ကံဒီကိုရောက်စေနိုင်တဲ့လူရမဝင်တဲ့အလုပ်တွေကိုမလုပ်ဖို့ရအတွက်ဘုန်းတော်ဆုံးပါလာလူရမဝင်တဲ့အလုပ်တွေကိုမလုပ်ဖို့အတွက်ဒါဆုံးမတဲ့အခါမှာဘာတွေစပြီးဆုံးပါမလဲလို့ဆိုလို့ရှိရယ်ဥပမာတစ်ခုမဲ့တမီးတို့၅ပါးတီလာလို့ဆိုတာရှေးခါကယူနေကြရှိတယ်ဘာနာတိပါတာဝရမဏိသူ့တဲ့တချင်းရှောင်းဤရှောင်းပါဤပေါ့အရိနာဒါနာဝရမဏိသူ့ဥစ္စာကိုသူမပေးဘဲနဲ့ယူခြင်းမှရှောင်းခြင်းပါဤပေါ့အမှုတဝါဒဝရမဏိလိန်လေခြင်းမှတခါတည်းရှောင်းခြင်းမ ాయి ပေါ့ကာမေတုမိစ္ဆာသာရဝရမဏိတခါတည်းကာမတွေကိုမာမာရွင်ရွင်နဲ့ကျင့်သုံးကြက်စားခြင်းမှရှောင်းခြင်းမ ాయి ပေါ့အဲနောက်သူရာမေရယာမိစ္ဆာပမာဒဌာနာဝရမဏိလို့ဆိုရက်တကယ်ဒီရှောင်းခြင်းရမယ့်ဟာတွေကိုမသိတဲ့အဆင့်ရောက်အောင်ဘာဖြစ်ဖြစ်လုပ်လို့ရတာပဲလို့ဆိုတဲ့အနေထားမျိုးအထိတိသွားတာမျိုးဟာမူးရယ်အဲ့လိုတိသွားတတ်တယ်အဲ့ဒီလိုတိသွားတဲ့အဖြစ်မျိုးအထိမူးတာလှုပ်ခြင်းမှရှောင်းခြင်းမ ాయి ဆိုပြီးဒီချက်ကလေးနားချက်ဖះနေပြီးတော့အစာဆုံးရှောင်ကျင်ဖို့အတွက်ပြောခဲ့တာဒါမကောင်းမှုတွေကိုဖယ်တာပဲမကောင်းမှုတွေကိုရှင်းလင်းတာပဲအဲ့တော့သူမီးတို့အဲ့ဓာတွေကိုအစာဆုံးရှောင်ကျင်ကြပါလို့ဒီလိုပြောရမယ်အဲသားဆိုရင်လည်းပဲအဲလူကအရွယ်ရှိနေတဲ့လူခစ်ကလည်းပဲပြောပါစေတော့ဟိုတီတီရတော်ကြီးလို့ပြောရမှာလို့ပဲเนาะမင်းတို့ခစ်ကလည်းကိုနှမ်းကြည့်လိုက်လဲရက်ဆိုင်ဒီနှမ်းကြည့်လိုက်လဲရက်ဆိုင်ဆိုတဲ့ဟာမျိုးလို့เนาะအမှုဆိုင်အမောဆိုင်တွေကလည်းပြည်တာပဲကွာအဲအရက်သာလားလို့မေးတော့မလီဘိန်းနေတို့ကစောတွေတို့ဟုတ်ပါတော့အဲဆေးပြားတွေတို့ဆိုတဲ့ဟာတွေကလည်းပဲပြောလို့ဆိုရင်အဲ့ဒီပုံကူတွေကတော့ကွာငါပြင်းသိညစ်ပါတယ်သိညစ်ပါတယ်ဆိုတာငါ့ကိုတို့တကာတယောက်ကနေပြီးတော့သူ့သမက်ရဲ့ညီဘိန်းစားသူကတစ်ဆက်ကြီးနဲ့လူချမ်းသာပေါ့သူတို့ညီကိုတွေကတခါတည်းစုပြီးတော့လှုပ်နေကြတာဖေမေတွေကတော့တေးသွားပြီပေါ့သူတမက်ကအဲ့ဒီညီကိုတွေတဲ့ကတယောက်ပေါ့အဲသူတမီးနဲ့ညားထားတော့အဲ့ဒီညီကိုတွေကမခွဲဘူးသူတမက်အဲ့သူတမက်ရဲ့ညီကဘိန်းစားတာဖြစ်တဲ့အတွက်ဒီကောင်ကဘယ်လိုမှဘိန်းမစားအောင်မတတ်နိုင်ဘူးနောက်ဆုံးအိမ်မှာစပွဲနဲ့တန်ညိုးခတ်ထားရတယ်ဟုတ်ကဲ့ဒီလိုထိုင်ပြီးအမေသူကတော့လူကောင်းပဲပေါ့နော်တန်ညိုးကြီးနဲ့စပွဲနဲ့ခတ်ထားတာအဲစားချင်တာသူကြွေးပါသားကြီးနဲ့ပေးတော့အကုန်လုံးပေးသူကအဲ့ဒီလိုဘိုးပဲပေါ့နော်ဒါပေမဲ့တန်ကျိုးကြီးနဲ့နေရတယ်သူကအဲ့ဒီလိုမျိုးလို့တနေ့တော့ကျုပ်စီကိုအဲသူ့ရောက်ခမဖြစ်တဲ့သူနဲ့သူ့ညီကိုထည့်လိုက်တာပေါ့ဗျာကျုပ်စီကိုထည့်လိုက်တာကျုပ်ကဘိန်းသားတွေရဲ့ဘိန်းသားရာရဲ့ဆိုးတာတွေအကြောင်းတွေပြောတယ်ဘိုးလိုပြောဒီလိုပြောသူလည်းလိုက်နာပါတယ်လိုက်တယ်ဟုတ်ပါတယ်ဟုတ်ပါတယ်ကျုပ်လည်းအတော်ကြီးကိုကို့အတိညာကုံသွားအောင်တော့ပြောလိုက်တာပဲသာတာပဲပြောလိုက်တော်သူကြအဲ့ဘိန်းစားပြီးတည်သွားတာပဲလို့ဒီလိုပြောပါပါဗျာဒါသူလည်းတော့ तू ကအတော်ကောင်းတဲ့ပုံရှိတယ်ဗျာ तू ပြောလို့ကိုမရတော့ဘူးအဲ့ဒီကောင်းတာပဲ तू ကတော့ဈေးဆွဲနေတာပဲပေါ့ဗျာတော့ကျုပ်ရဲ့ဒီတာတီတူဆိုတဲ့သူဟုတ်လားဒီတာတီဆိုတဲ့လူဖိလိပိုင်ဟာတာတာဗျာဒီတာတီဒူတာတီတယ်ဟုတ်လားဒူတာတီဟုတ်တယ်ဒူတာတီ तू လိုပဲများတောင်လှုပ်ဖို့သာရှိတော့တယ်လို့ကျွန်တော်အောက်ဝင်မိတယ်ဗျာကျုပ်ရဲ့ဟောင်းတော်မဆန်တော့အဲဇာနောဦးတို့ဟာတခါလေလူကို3000လောက်တတ်ပြီပြီလေဗျာတလာတဲ့ရှိသေးတယ်ခါသူသမဒဖြစ်နေတိုက်တာကဘာကိုအော်ထုတ်ယူရတာအော်ကြော်မင်းကဘာအော်တဲ့လူတွေတော့မင်းတို့လည်းငါစီလာဒါတိုင်းမပြောနဲ့ဆိုတာသူကလှုပ်လိုက်တာဗျာသူကအဲတခါလေအဝေးဒီကသမဒတော့ဒါပြောမှဆိုရင်တော့တွေ့ချင်ဘူးတဲ့ဒါမပြောဘူးဆိုမှတွေ့ပါနဲ့ဒီလိုမျိုးလို့ပြောတာဗျာဆိုလိုတာကတော့ဘာတွေဖြုတ်ရဖြုတ်ရဘယ်သူလက်တွဲဖြုတ်ရဖြုတ်ရအဲ့ဒီကောင်တွေမရှိအောင်ကတော့လုံးပါသူအဲ့ဒီလိုကို तू အဖြစ်လုပ်တယ်ဗျာ तू ကဘလောက်အောင်မြင်မလဲပေါအောင်မြင်မလဲတော့မသိဘူးဗောဗျာသူလိုတာကတော့ဒီလိုလူတွေတတ်ပြည့်ယုံနေတော့လဲပြီးပါမလားလို့တော့ပြောရမှာဗောဗျာ
ဒါပဲလို့လေတပ်ပြေုံနဲ့မပြီးွေးမယ်လို့လည်းပဲတပ်မပြေပဲနဲ့ထားလို့လည်းပြီးပါမလားလို့ပြန်ပြောမလို့ကြီးပဲဗျနီလန်းကိုအပေါလန်းရှာလို့မရတယ်လို့ကြီးပဲဒီတော့တိတ်ထိန်ကြပါလို့ဒီလိုပဲပြောရမှာပေါ့နော်ကိုသားကိုသမီးကိုမြီးကိုမြင့်တွေပေါ့နော်ကဲမင်းတို့လည်းတော့အရွယ်ရရှိနေတာနော်တခါတည်းတောက်နေစားနေတာဆိုရင်ရတ်တော့ကွာမလုံးနဲ့ဘာဖြစ်လို့လို့ဆိုလို့ဆိုလို့ရှိရဲ့လူရဲ့စွန့်ကြီးဟာအတိပဲကွာဟုတ်ကဲ့နော်လူရဲ့စွန့်ကြီးဟာဘာလဲလဲအတိပဲကွာအတိမဲ့သွားပြီဆိုရင်ဘာရီတတ်တော့ကွာဘာရီတိတိကွာဟုတ်ကဲ့နော်သူစွန့်ကြီးကြသွားတယ်ကွာနော်အဲ့ဒီလိုမျိုးလိုဖြစ်တဲ့အတွက်အဲ့ဒီအတိကိုပျောက်ပြက်ကြဆုံးစေတာကဒယ်မူးရစ်ပဲကွာဘာလို့ဆိုလူမကောင်းတဲ့အလုပ်လုပ်ရတာကွာလူဟာတရိစ္ဆာန်นี่အမျိုးမျိုးထက်သာတာဟာခေါင်းနဲ့ရှိတယ်လက်ကလည်းတရိစ္ဆာန်นี่လောက်မတန်ဘူးခြေတော့ကလည်းတရိစ္ဆာန်นี่လောက်မတန်ဘူးပြောမစို့သွားတွေဘာတွေကလည်းတရိစ္ဆာန်นี่လောက်မထက်ဘူးလို့ပြောရမှာပေါ့เนาะမျက်စိတွေဘာတွေတောင်တရိစ္ဆာန်นี่လောက်မစူးလို့သူပြောရမှာဗျာနားလည်းပဲတရိစ္ဆာန်လောက်မရှင်ဘူးလို့သူပြောရမှာနှာခေါင်းလည်းတရိစ္ဆာန်นี่လောက်မစွန်ဘူးခွေးကလူထက်အစတတန်းသာတယ်လို့ငါကြားဘူးလေအနံ့ခံမှာပေါ့เนาะအစတသန်းတောင်တာတယ်လို့ငါကြားဘူးတယ်လူထက်တာတာတော့အဲ့တော့ပြောမစင်တော့လူထက်တာတဲ့အကောင်ဘလောင်နေဒိဋ္ဌန်နေတဲ့မှာအပြည့်လောင်ရှိတယ်ဒါပေမဲ့သူတို့လူထက်နေရာပို့ပြီးတော့မရနိုင်ကြဘူးအဲ့ဒါဘာဖြစ်လို့လဲဆိုရင်တော့သူတို့အုံနောက်မတာလို့ကွာအဲ့ဒီအုံနောက်ကိုထုံသွားစေတာထိုင်းသွားစေတာမှိုင်းသွားစေတာရိုင်းသွားစေတာကမူရစေဝါပဲအမူရစေဝါဆိုအဲ့ဒီမူရစေဝါဆိုတာဝတ်မူဝဲမိရင်ကတော့ကိုကမူရစေဝါလူဖြစ်သွားပြီမူရစေဝါကိုမိဝဲလိုက်လို့ရှိရင်မူရစေဝါလူဖြစ်သွားပြီဘာလို့လဲဆိုတော့ तू ကအုံနောက်ကိုသွားကင်လိုက်ပြီလို့ဆိုတော့လူကအုံနောက်နဲ့လှုပ်လှုပ်နေရတာဖြစ်တဲ့အတွက်အုံနောက်သာ तू ကသွားကင်လိုက်ပြီဆိုရင်တော့ပြီးပြီကွာ तू ကတော့ဘာမှလှုပ်လို့မရတော့ဘူး तू များပြောတာဘာသူပြောတာမှနားမဝင်တော့ဘူးအဖေမကလို့အဖေပါကြီးကပြောလဲနားမဝင်တော့ဘူးအဲ့ဒါလိုဖြစ်တယ်ကွာ तू သာလေအတိဆုံး तू ကိုတွေ့ဘယ်သူဘက်ကကြည့်လိုက်ပြန်တော့လေဟုတ်တယ်ကွာမူရစေဝါကိုသုံးနေပြီးနောက်အဲ့ဒီမူရစေဝါကိုကင်းလိုက်ရမယ်လို့ဆိုလို့ရှိရင်သူတို့ကိုထုရိုက်ထားသလောက်သူတို့မှခံစားပြီးတော့နေနေရအယိုးကွဲမတတ်နာကျင်ရင်းပြီးတော့ကြိုက်ခဲပြီးတော့နေနေရတယ်ဆိုတော့ဒီဝေနာရဲ့နှိမ့်ဆက်တဲ့ဒဏ်ကိုဘယ်သူခံနိုင်မှာလဲပေါ့ကွာတော့မခံနိုင်တော့လေအဲ့ဒီဟာကိုပြန်ပြီးတော့ချရတာပေါ့ဒါဆွဲသွားတဲ့လူပေါ့နော်အဆုံးဆုံးဆွဲသွားတဲ့လူကအဲ့ဒီတိုင်းပဲကွာငါ့ကိုရခိုင်ကြီးတယောက်ကပြောတယ်သူတို့ရခိုင်မှာတဲ့ဘိန်းသားတယောက်ရှိတယ်တဲ့သူတတိသားပဲတဲ့အဲ့ဒီဘိန်းသားတတိသားလည်းတတိလည်းမတတ်နိုင်တော့လည်းအဲ့ဒီဘိန်းသားလည်းပြစ်လျရတာပေါ့နော်အိမ်မှာလက်မခံထားတော့ဘူးပြစ်လျရတော့သူကဘာလုပ်တော့ဆိုရင်သူများနှိပ်ပြီးတော့စားနေရတယ်သူများခြေတလုံးကိုနှိပ်ပေးရတာပေါ့သူကသူကချောက်တွေကိုနှိပ်ပေးရချိုးပေးရတာပေါ့ဒါအဲ့တော့သူပြောကြတာပေါ့လေမင်းကဒီလိုမျိုးလို့သူများခြေတလုံးနှိပ်ပြီးတော့ထမင်းစားရမယ်လို့မဟုတ်ဘူးမင်းတတိသားအဲ့တော့မင်းဘိန်းလေးသာဖြတ်လိုက်ဘယ်တတိသားပဲဖြစ်မှာပဲမင်းအခုလို့သူပြဒီချီတလို့နှိပ်စားနေရတယ်ဆိုတော့ဘလောက်အော်တန်းကြတယ်လဲပေါ့အဲအားကြောင့်လို့မင်းဘိန်းသားကိုဖြတ်တော့ပြောတယ်ခါကြတော့ဟုတ်ကဲ့ဗျာပေါ့ကျွန်တော်အပြင်ဘိန်းသားတာဘိန်းသားတာ10နှစ်လောက်ပဲရှိသေးတယ်ပေါ့အဲ့တော့ကျွန်တော်ပြင်အဲ့ဒီ10နှစ်မတိုင်ခင်တော့ဘိန်းမစားရတာပဲကျွန်တော်ပြင်နှမျောနေတယ်လို့ပြောလိုက်တယ်ဘိန်းမစားမိတာတော့မှပဲသူ့မှာကားလေလူနေသေးတယ်ကြာအခုဘိန်းစားတာကိုဖြတ်ဖို့ထားလို့ခြေနှစ်ကဘိန်းမစားခဲ့တာတော့သူပြအနေခဲ့တယ်လို့အဲအဲ့လိုမျိုးလို့ထင်တယ်ကြာကဲသူကိုရောလို့ပြောရမှာပေါ့နော်ကိုကြောင့်များတာသူလူသားတော့ဒီပစ္စည်းကတော့တော်တော်ကိုမန်နတ်ပါပဲဗျာမန်နတ်တော့တော်တော်လောက်တတ်မယ်မထင်ပါဘူးကျုပ်ဖြစ်တာတော့အတော်ဆိုးတယ်ပစ္စည်းအဲ့တော့အဲ့ဒါနားတော့ဖြစ်မရောက်စေဖို့ရာအတွက်အတော်ကြီးထိရကြောင်းရမယ်ပုံရှိတယ်ဗျာတကယ်လို့သာစိတ်ပြော့ရင်တော့အဲ့ဒီသူတော့ဖြစ်မရတော့ဘူးလို့သာမှတ်ပြီးတော့လို့သူပြောပါပဲစိတ်ပြော့တဲ့သူကဘာကလေးဆွဲเสียဖြစ်ဖြစ်ဆွဲတယ်ဗျာဒါထပ်ပြောမယ်ဗျာစိတ်ပြော့ရင်တည်တည်တော်တော်ဘာကလေးဆွဲเสียဖြစ်ဖြစ်လဲဆွဲတယ်ဗျာလို့သူပြောမယ်ဗျာဒါစိတ်မာရင်တော့ဘလောက်ကြီးဆွဲเสียကြီးလာလာလဲပဲမဟုတ်ဘူးဆိုရင်ဖြတ်ပြီးกว่าလို့သူဖြတ်နိုင်တယ်ဟိုအင်္ဂလန်ကပဲဗျာဒီကနဲ့ကြည်လို့များတောင်ကျုပ်စီတင်းတယ်ဒါမှမဟုတ်လည်းပဲဘာနဲ့ရှော်လာတောင်လည်းမသိဘူးပြဿနာရှားကြီးပေါ့နော်အဲ तू ကဘိန်းစားတွေအကြောင်းကိုစိုင်းဆရာဆိုတော့သိကျင်တာဆိုတော့ तू ဘိန်းစားကြည့်တယ်
ဒီနေ့တပည့်သားစားတယ်အဲ့နောက်ပြန်ငါကြတော့တပူသားစားမယ်နောက်ရပိုင်းကြာရင်တော့နည်းနည်းတိုးပြီးတော့တမတ်သားစားမယ်နောက်ဒီတဲ့ဟိုတဲ့အပါဝလာပြီဆိုရင်ဒီတဲ့တိုးပြီးဒီကလာငါပူသားစားမယ်နောက်ဒီကြသားစားမယ်ဆက်ရှိရင်တိုးတိုးပြီးစားရတာလိမ့်မယ်အမြင့်ဆုံးအနေထားထိရောက်ပြီဘိအစားနိုင်ဆုံးလူစားတဲ့အဆင့်လောက်ကိုသူရောက်ပြီကဲသူတို့မပြတ်နိုင်ဘူးဆိုတာဟုတ်ကြလားလို့ဆိုတာတိဖို့ရအတွက်သူစားကြည့်သူကတော့ဘယ်လိုလုံးစင်တော့အခုနှစ်ကြသားစားနေရနေပြီးတော့အဲတကြသားပဲစားတာဟိုတကြခွဲသားစားတာလို့တကြခွဲသားစားရနေတကြသားစားတာလို့ပဲတကြသားစားနေသုံးပတ်သားစားတာလို့သုံးပတ်သားစားတာနေပြီးတော့ငါးမူသားစားတာဖြစ်အောင်လုပ်မယ်နဲ့တဖြည်းတဖြည်းချောလာလုံးဝပြတ်တယ်ဘာလို့သူတို့ကစိတ်မာတဲ့သူဟိုဗျဘုသူပြလိုက်ရင်တော့လည်းကျမကြီးတွေပါတိကျတယ်ဟောဒါတော့ဟောယုတ်ကမခံနိုင်ဘူးအဲဒီလိုမျိုးလို့သူတို့ကအတိနဲ့လှုပ်လိုက်တာဆိုတော့မဆွဲဘူးလို့သူပြောအဲ့ဒါလဲကျုပ်ဖြင့်ပြောချင်ပါတယ်ဆွဲမှာပဲလို့သူတွေဟိုဘိစားတာဆွဲတယ်ဆိုတာမပြောပါနဲ့တော့ဗျာဆီလိကလေးတောက်တာတော့ဆွဲချတာဗျာဆီလိတောက်မှုရဲ့လူကဘသူဖြတ်နိုင်တယ်လဲလို့ပြိပိတကဘသူဖြတ်နိုင်တယ်လဲလို့ပြောရမှာပဲဗျာကျုပ်တို့ဒကာကြီးတယောက်ဒကာရင်းကြီးတယောက်ဥထုံးကြီးအေဥထုံးဘယ်လိုဥထုံးကြီးလဲဗျာအာအသက်ကလည်း80ကျော်လာပြီဗျာ3လောက်တော့ဆွမ်းနေပြီထင်တယ်ကူဒီသေးလေးတော့တော့ပဲ။နောက်ဦးဦးဖေးဆိုပြီးတော့လူတယောက်။တေတိသူတွေတောက်သွားတာပဲဗျ။သူဆိုရင်သေးလေးနဲ့မတည့်တဲ့ယောဂါတွေကိုဖြစ်လိုက်တာလဲလို့ပဲတောက်တာပဲ။တေတိတောက်သွားတာပဲ။အဲသူတို့မတတ်နိုင်ဘူးဗျ။ဖြတ်ဖို့မတတ်နိုင်ဘူး။ပြောမယ်ဆိုရင်ဒါရီယာသူတို့အဲ့ဒီအပိုင်းဆိုင်ရာတွေနဲ့အလွန်မေးမေးရော့ရော့လှုပ်ကြလို့လို့ဘယ်လိုပြောရမှာဗျာနော်။အဲ့တော့ဒါလေးနဲ့ဆက်လင်းလို့သင်္ကန်းစာတရဖြစ်နေ။အဲသမီးတို့သားတို့မှားရမှာ။ဘလို့မအားမလဲလို့ဆိုတော့ဘုံကူထွေးအပြည့်ရနေပြီးတော့တည်တယ်အတိလေးပေါ့အရာတစ်ခုကိုကိုကနေပြီးတော့မှီဝဲတယ်အရာတစ်ခုကိုသုံးဆောင်တယ်အဝတ်လှလှလေးပဲဝူးအစားကောင်းကောင်းလေးပဲစားစားမိကောင်းဆွေကောင်းလေးနဲ့ပဲပေါင်းပေါင်းဘာဖြစ်ဖြစ်ကို့ဆွဲစီနိုင်လောက်တဲ့အရာတစ်ခုကိုနားကိုကတ်လာပြီဥမာတစ်ခုယောက်ျားသားတယောက်အတွက်ချစ်သူကြီးသားမိန်းကလေးပဲဖြစ်ဖြစ်မိန်းကလေးတယောက်အတွက်ချစ်သူကြီးသားယောက်ျားလေးပဲဖြစ်ဖြစ်ဒါကို့ဆွဲဆောင်ဆုံးပါပဲအဲ့ဒီအဲဆောင်ဆုံးလူနဲ့ကိုနဲ့ပြောဆိုပေါင်းတင်ဆက်ဆံရတော့မယ်ဆိုရင်အဲ့ဒီအဲ့လောက်စွဲစရာဖြစ်တဲ့ဟာမာတောင်မှတတိလေးနဲ့ပေါင်းတင်ကြည့်ပါတတိလေးနဲ့ပေါင်းတင်ကြည့်ရဆိုရင်သူနဲ့ပေါင်းတင်ရတာဘာကောင်းတာတို့ဘယ်လိုကောင်းတာတို့ဒါလောက်ကလေးမေးခွန်းကလေးမေးဖို့ပါဗျသူနဲ့ပေါင်းတင်တာသူ့ရဲ့ပြောဆိုချက်ဟာဘယ်အတိုင်းပါတီရောက်တဲ့တုန်းအဲဆက်ရှိတယ်အဲ့လိုမျိုးလေးသတိထားပါဗျကျုပ်တို့ဘုရားတော်သတိထားဖို့အတွက်ပြောလိုက်တာများဆိုရင်သူတသက်လုံးပြောသွားတာဘုရားသက်တစ်ခုလုံးပြောသွားတာနောက်ဆုံးပိတ်မထတော့ဘဲနဲ့သေတော့ပဲညောင်ဆောင်ပေါ်မှာရောက်နေပြီစကားတွေပြောပြီးလာလိုက်တာနောက်ဆုံးစကားရောက်ပြီအဲ့နောက်ဆုံးစကားရောက်တဲ့အခါကျသတိထားလို့ပြောသွားတာဒါပဲဘာကိုသတိထားမှာတော့လို့ဆိုလို့ရှိရင်ကိုယ်ရဲ့ပျက်စီးတဲ့ကံတွေကိုသတိထားမယ်လို့အဲ့လိုပြောသွားတာဗျပျက်စီးတဲ့ကံတွေဆိုတာကျုပ်တို့ကိုဆွဲတာမြို့မြူတာညှို့တာကြီးရှိတာပေါ့ထမင်းကလည်းညှို့တာပဲခင်းကလည်းညှို့တာပဲမုံကလည်းညှို့တာပဲတတိယလာနေကလည်းညှို့တာပဲလူသူတွေကလည်းညှို့တာပဲအဲအဲ့ဒီညှို့တာတွေကိုညှို့တာဘာလို့လို့လဲဆိုရင်တော့ तू ကနေရာယူမလို့ပဲအဲဈေးလေးကလည်းညှို့တာပဲဘေးကလည်းညှို့တာပဲအရက်ကလည်းညှို့တာပဲဘယ်သူတို့များတုံးပြီးရဲ့လက်လွတ်လို့ကိုမရတော့ဘူးညာသူတို့လက်လွတ်လို့ကိုမရတော့ဘူးအဖေကနေလွတ်ပါလို့ပြောလို့လည်းမရဘူးအမေကနေလွတ်ပါလို့ပြောလို့လည်းမရဘူးဘလောက်များဆိုးတယ်လဲဆိုကျုပ်ပြောအောင်ပါဒါကျုပ်ပြောတဲ့စကားတွေသိရှိနေတယ်လို့မမှတ်ပါနဲ့အဲအင်းစိတ်ထောင်နဲ့ရောက်တယ်အချောက်တွေတွေ့တယ်အချောက်တွေကိုကျုပ်တို့တိုက်တည်တယ်မှာကျုပ်ကဒီတိုင်းခန်းကနေတယ်ဆိုဒီဘက်တခန်းကအချောက်တယောက်ငါဟိုဘက်ခန်းကငါညဟိုနေရေးကျင်းသားတယောက်ဟိုဘက်ခန်းကအချောက်တယောက်ငါညတွေကတော့တိတ်ခါရှိတယ်ဆိုပြီးတော့အချောက်တွေကိုဟိုအချောက်ကယောက်ျားဖြစ်တော့လဲမိမဆောင်ထားလို့လည်းမဖြစ်ဘူးယောက်ျားဆောင်ထားရင်လည်းပဲဟိုလေကိုရေးရဲပြစ်လိုက်တယ်လို့သူတို့ကဖြစ်တယ်ပျော်လို့ဘောသူတို့ကတခါလဲယောက်ျားလေးနဲ့ဘလူးနေရတာကိုသူတို့ကပြောဟိုယောက်ျားသွားမြူလိုက်ဒီယောက်ျားသွားဆဲလိုက်ဟိုအကျဉ်းသားဆိုတဲ့သူတွေကလည်းမိမငတ်နေတဲ့သူတွေဆိုတော့သူတို့ကနေပြီးတော့မိမလိုလာပြီးမြူဝီချူဆိုတော့အကျဉ်းသားတွေလည်းကြတာပေါ့အဲ့တော့သူတို့ကတကယ်ကိုရေးရဲလွတ်ခါရတဲ့လေလူကိုပျော်နေတော့အဲ့တော့ဒီ၆တွေဘယ်နှထားမှာလို့ထောင်ပိုင်းလည်းခေါင်းကပ်ရတာပေါ့နော်အထူးကွာသူတို့ငါးညတွေကတော့တိတ်ခါရှိတာငါးညတွေကြားတဲ့ထားပါပဲဆိုပြီးတော့ထားတာပေါ့6တိအဲ6တိအကြောင်းလိလာတာဘုန်းတို့လေငယ်တော့ကတော့ဘုန်းတို့ရွာကြီးမှာ6မရှိပါဘူးအဲမြို့ပြမှာ6တိရှိတာ
ဒါကိုဘယ်လိုကနေ6ဖြစ်တာလဲလို့ဆိုတာဘုန်းတော်သိကျင်တာပေါ့သူတို့ကတော့ပြောတာပေါ့သူတို့ကကံဆုလို့6ဖြစ်တာပါလို့ပြောတာပေါ့နော်ဘယ်ဟုတ်ပါတကယ်တည်းကတော့သူတို့မှားလို့ဖြစ်တာသူတို့မှားလို့ဖြစ်တာဆိုတာသူတို့ကလက်လက်ပါပါလေးနေမှာပေါ့ငယ်ငယ်တော့အမေလေးဖေရလည်းသူတို့ချစ်တာလို့ဆိုတဲ့ခါကျတဏ္ဍာလေးလိမ့်ပေးတခါတည်းအလှပြင်ပေးထားပေါ့ယောက်ျားလေးတွေပေါ့နော်လာပြင်ပေးထားရဲ့ဒီကလေးလေးတွေကချောချောလာလာလေးတွေသူများတဲ့ပိုးပြီးချောလာတယ်ဆိုကိုသူကဖက်နှမ်းသွားလိုက်အဒီသူကဖက်ရမ်းသွားလိုက်လောက်တာပေါ့သူကလည်းတစ်ခါမဟုတ်နှစ်ခါနဲ့ခါရိုးနေပြီဆိုတော့သူကလည်းပဲตายားနေအဲနောက်ကြတော့အဲ့ဒါလို့မဟုတ်တော့ပဲနဲ့သူတို့အချောက်တွေကိုမိဝဲနီကမျိုးနဲ့ဟောကြာတဲ့သူတွေကမိဝဲတာလို့ဟောသူတို့ဆွဲသွားပါဗျာသူတို့ကိုသူတို့ယောက်ျားစိတ်ကိုသွင်းလို့မရတော့ဘူးဗျာပြောမစင်တော့ပြောမစသူတို့ကြည်ကြီးစွနဲ့အပေါက်ကိုဟောယောက်ျားလုပ်တဲ့ဆော့တဲ့လူတွေကနေပြီးလာဆော့ပြီဆော့ပြီဆိုတော့သူတို့ကတခါတည်းအဲ့ဒါကိုတာယာသွားတဲ့အခါကျတော့အဲ့ဒါကနေလက်ကုံလွတ်နိုင်တော့ဘူးသူတို့အမေကိုသူတို့အမေမဟုတ်ဘူးလို့မမှတ်နိုင်သလိုသူတို့မိမမဟုတ်ဘူးလို့ဆိုတာကိုမမှတ်နိုင်ဘူးတဲ့ကဲသူတို့ကအဲ့လိုများတောင်ပြောတာဗျာစွဲတာအကြောင်းပြောတာနော်ကြည်စပါဦးနော်ပြောမစရင်တော့သူများရဲ့လေရင်ကာကကိုရဲ့ကြည်ကြီးပေါ့ကိုလာဆော့တာလေးရဲ့ခံစားချက်ကလေးတောင်တော့ကြည်စမ်းပါဦးတော့စွဲသွားလိုက်တာကားရဲ့ယောက်ျားစက်ကိုတခါတည်းကုန်တက်တက်လို့သူတို့ယောက်ျားပြန်ဖြစ်တော့ဒီလိုဖြစ်တာစွဲတာကြောက်စရာကောင်းမှုအကြောင်းကိုပေါ်လွင်အောင်ဒါအဆုံးဆုံးပြောလိုက်တာပါဟုတ်ပါဗျာဟိုဘေးဆိုတာကလူမျိုးလိုက်ပြီဆိုရင် तू ကတော်တော်ကြီး तू အသွေးတွေသားတွေလည်းရောအုံနောက်တွေလည်းရောရောက်ပါကိုဒါအတော်ထိုးရတယ်ဆိုတဲ့ကြောင့်ပြောတာပေါ့နော်ခုနကလေးကကြီးသောမောင်လို့ပြောဘလို့ထိုးရလို့လဲဒါလိုခံရရာနေဖြစ်တာကြီးတယ်ကျုပ်ကတော့ပြောချင်တယ်လူလေးတယောက်တောင်းကလာနေမြောက်ကလာလည်းပဲလူစော်တွေများတယ်ရံဖြစ်ကြတယ်လူစိုးတွေများတယ်ကို့နယ်တဲ့ကိုတောင်းကလာလူတယောက်လာတယ်ဆိုရင်မင်းကဘာလဲဆိုတာမျိုးပေါ့ခုတော့မဟုတ်တော့ဘူးလို့ထင်ပါတယ်ခုတော့လူတွေလည်းတော်တော်လေးလူကြီးလဲသွားကြပါပြီဟုတ်ပနာခေတာပေါ့နော်အဲ့လိုပဲတောက်ကလာနေမြောက်ကလာလူဆိုးချင်းချိတ်ချိတ်ပြီးရိုက်ကြတယ်။အဲမြောက်ကလာလူဆိုးတွေကတောက်ကလာလူဆိုးကိုရိုက်လိုက်တာကတော့ခုကောင်လဲထွက်သွားပြီနိုင်သွားပြီ။နိုင်သွားတဲ့အခါကျဒီလိုလူဆိုးတော့ကွာတခါတည်းစံပြုတ်ပေးရမှာပဲဆိုပြီးတော့အကျဉ်းကြီးဘောက်ကိုတခါတည်းသူတို့ကနေပြီးတော့ကာမဂုဏ်မှုပြုလိုက်ကြတာပေါ့ဗျာ။ကြည့်နော်သူဟာသူအပြုခံခြင်းလို့ပြုခံရတာမဟုတ်ဘူး။နိုင်တဲ့သူတွေကနေပြီးတော့အနိုင်ယူတဲ့အနေနဲ့ရှုံးတဲ့သူကိုနန်းနေသွားအောင်ဖေးချလိုက်ကြတာပေါ့တခါတည်းမိမဖြစ်သွားတာမယောက်ျားတွေပါတွေယူလို့ဗျာအဲ့ဒီလူတို့อ่ะကြည်စမ်းဗျာဘလို့ထိုးလို့ဗျာဒါပြီးတော့ကြီးနေပြီဒီသူဆိုရင်ကာလာသားဖြစ်နေပြီဖြစ်တယ်အခုကျို့တို့လူကြီးကြီးတွေအချောက်တွေလည်းပဲသူတို့လူကြီးတွေယောက်ျားတွေလည်းပဲအချောက်ပြောင်သူတို့9ရက်ပဲပြီးပါတဲ့သူတို့အချောက်ပြောင်လောက်ပြပါမယ်လို့ကဲဒီလူပြတ်တောင်ပြောတယ်သူတို့စိတ်ခေါ်တယ်ဗျာဒါသူလိုတာတော့လူမှဖြစ်တာတွေဟာအကျင့်ကြောင့်ဖြစ်တာတွေကြီးတယ်ပဲအကျင့်မမှားရင်ဘာမှမဖြစ်ဘူးအကျင့်မှားရင်ဖြစ်တယ်ဒါကြောင့်လူလေးပြန်တောက်တယ်လားဘာလားမသိပါဘူးတောက်ရင်တော့မတောက်နဲ့တော့ကွာကြားလားမတောက်ဖြစ်အေးမတောက်ဘူးသူကောင်းတယ်ကွာအဲသူလိုတာတော့ဘေးကငါတောက်တယ်လို့ထင်လို့ရှုပ်ချဖို့ပြောတာမဟုတ်ဘူးနော်ဒါကခုကြုံနေလို့ပြောတာနင်းနေမှမလုံးမိပါသေးနဲ့ကွာဟုတ်ပါနော်နင်းနေကလေးလုံးမိရင်ကိုပဲနင်းနေကနေများများကလေးလုံးမိပါဗျာနော်တင်ပါ तू อ่ะလေຢາဘူးခုနက6ດີလို့ບໍ່ກວ່າເຮົາກະຕາລີ້ຂາຍຫ້າແນ່ກວ່າແຕ່ແຕ່ລົງປຶກໄປຫໍກວ່າຫໍບໍ່ເນາະຕຈຸສືອະຍາຈີ້ດີອະດໍມໍມໍຈີ້ດີເລົ່າຈີ້ດີຕົກຕົກຈີ້ດີແນ່6ຈີ້ດີຜິດນີ້ລະພະລະຕືໂອມີເພີຍາສືໂຕເລັດດາບໍ່ຄັນແນ່ບໍ່ວ່າລົງຊິເນາະເຊັດດາບໍ່ກູຕາຕາລູບໍ່ຫນີຫູແມ່ມາຈີ້ລູເລົ່າຫນີແດ່ລູສືແຂຈາເນາະໂຕແລ້ວອີ່ງ້າປິດໄລແດ່ຂາຈາໂຕອ6ອປ້ອງພໍດີແນ່ເບເນຍຊາລໍດາບໍ່ກວ່າပြောလို့ပါသူကတော့သူ့အလုပ်သူလုပ်နေရတာဆိုတော့မကြမကြလဲထောင်ထဲဝင်တယ်ဘာလို့လဲပေါ်ဝဲခူတာဟုတ်သူတို့ကယောက်ျားရှာတာယောက်ျားယောက်ျားရှာတော့ခက်တာပေါ့မိမယောက်ျားရှာတယ်ဆိုမခက်ဘူးတကယ်တော့ဒါခုယောက်ျားယောက်ျားရှာတယ်ဆိုတော့သူတို့ဘဝတနာစရာအဲအဲ့လိုမျိုးလို့ဖြစ်တယ်အတော်ကန်ဆိုးသွားရှာတာအဲ့တော့ဒါတွေကိုကပ္ပပညာရှင်တွေလဲအဲ့လောက်ကိုသူတို့နှိုက်ကြည့်ကြဖို့မရပါဘူးသူတို့ကဝမ်းတွင်းကလေးကပါလာတယ်လို့များတော့ထင်မှုရပါတယ်ဟိုခရိုမိုဆုံးဒီသူတို့တခွဲပြီးကြည့်နေကြပြတာကြီးခရိုမိုဆုံးအထိတခွဲပြီးကြည့်နေဖို့မလိုပါဘူးကြီးတဲ့အခါမှာ delete site တွေကြည့်လိုက်ရင်ကိုပဲလှုပ်ကြည့်လိုက်ပေါ့လူတယောက်အဲ့ဒါလိုပဲအချောက်တွေခံရနေကမျိုးလို့ခံရအောင်လှုပ်ကြည့်လိုက်စွဲကိုသွားစီရမယ်လို့ပြောရမှာ
မစွဲအောင်ဘာလုပ်ရမလဲလို့ဆိုတကယ်လို့ကိုယ်လည်းခန်းချင်ခန်းမှာပေါ့မစွဲအောင်ဘာလုပ်ရမလဲဆိုဒါပါလေဒါပဲလို့ဖြစ်တာတော့လို့တတိနဲ့အများကြီးကြည့်နေရမယ်အဲ့ဒီဟာကဲတမီးတို့ကတော့မိမကလေးတွေပေါ့မိမကလေးဆိုတမီးတို့လည်းတမီးလေးတွေဘာလေးတွေရှိရင်ရှိပါပဲတင်ထားရမယ်တတိထားရမယ်လို့ကိုယ်နိုင်တဲ့လူနဲ့ကြုံရင်ကိုယ်အားနဲ့နေမတိကျင်တာလည်းခန်းချင်ခန်းမှာပေါ့ကိုယ်မိမဖြစ်နေပြီဆိုတော့မတိကျင်တာခံရလေကိုယ်ကနေပြီးတော့ဒါဘာဖြစ်တာလဲသူ့ကိုယ်သာတတိထားပြီးတော့နေသူမတိချင်းခံရတာကိုတတိထားပြီးနေရဒီမတိချင်းခံရတာကိုမตายအောင်ဒါဒီလိုပြောရမှာဗျာမตายရဲ့ तू မစွဲဘူးတကယ်လို့မှာ तू မတိချင်းခံရတယ်ဆိုရင် तू ကလည်းဘာမှတတိမရှိဘူးလို့ဆိုရင်တော့အမလီ तू များကနိုင်ထက်စီးနှင်းလောက်တာခံရလဲစွဲတယ်ဗျာစွဲပြီဆိုရင်ဆယ်တန်းမအောင်ခင် तू မတိချင်းခံရရင်ဆယ်တန်းမအောင်တော့ဘူးမင်းကလေးတို့ပြောရမှာဘာလို့ဆို तू အဲ့ဒီဘက်ကိုစိတ်ဝင်သွားပြီဒါရေပေါ်ရပြောတာပါတချို့တော့လည်းရှိမှာပေါ့နော်ဒါဟိုထူးထူးခြားခြားတည်းအောင်မြင်တာတွေပေါ့နော်ဆိုလိုတာကနီးပေးခြင်းလို့ဒါပြောနေတာဘာပြောခြင်းတာတော့ဘာပဲဖြစ်ဖြစ်ကိုဖြစ်နေရတဲ့ဟာကိုဘာလဲဘာလဲဘာလဲလို့သိနေအောင်တတိထားရမယ်ဟိုဈေးလေးတောက်တယ်တစ်ချိန်ကလေဈေးလေးတောက်တာစာရေးနဲ့စာရေးမလို့လှုပ်လိုက်တယ်ဈေးလေးကလေးချပြီးတော့ကဲစာရေးတော့ပဲဆိုလူရေးရရေးတယ်စာလဲရုပ်တရက်ကလည်းပေါ်မလာဘူးဆေးလေးတောက်နေရနေပြီးတော့မှစာစီကိုသွင်းရတာဆိုတော့စာစီကိုစိတ်ကမဝင်သေးဘူးဆေးလေးကပြန်ဆပြန်ဒါနဲ့အောက်ကောက်တောက်လိုက်တော့မိရမသေးသေးဘူးရမကောက်ပါဘူးအဲ့လိုနဲ့စာရေးမလို့လှုပ်လိုက်ဆေးလေးတောက်လိုက်ချလိုက်တယ်လို့စာကိုမရေးပြုတ်အဲ့ဒါနဲ့ဟာလို့ငါအချိန်နေဘူးငါရဲ့အချိန်နေဘူးဒီဆေးလေးကခိုးနေတာပါလားလို့ဟိုတခါတည်းစဉ်းမြင်မိတာအဲ့ဒါဈေးမြင်မိတာနဲ့ဖီလီကိုတကားလဲလုံးဝပြတ်သွားတယ်။သူများတောက်တာမြင်လို့လဲတောက်ချင်တာမဖြစ်တော့ဘူး။အရင်တော့ကလည်းအခါခါဖြတ်ဖူးပါတယ်။သူများတောက်တာမြင်တောက်ချင်တာလေအရင်တော့လေ။အဲ့ဒီလိုမျိုးလို့ဖြတ်မိသွားတဲ့အခါကျတော့ဘလို့ဘဒီဖီလီတောက်တာကိုတောက်ချင်တဲ့စိတ်မလာတော့ဘူးပေါ့။ဆိုလိုတာကတော့တကယ်ဖျားပြောတဲ့တတိပေါ့ဗျာ။အဲ့ဒီတတိလေးဟာပြင်သိရေးကြီးပါတယ်ပေါ့။လုံနေတုံးကိုဒါပါလုံတာလေဒါပါဖြစ်တာတော့ဒါပါဖြစ်ဖို့တော့အဲ့ဒီမေဝံကလေးမေးပြီးတော့ဒါကိုကလောက်သွားလို့ရှိရဲ့သူကတတိမပြတ်ဘူးလေအဲ့လိုတတိမပြတ်တာဖြစ်တဲ့အတွက်သူ့မစွဲဘူးဗျာဟဲ့အဲ့ဒီလိုမျိုးလို့ပြောချင်ပါတယ်အဲ့ဒီလိုမစွဲတာဖြစ်တဲ့အတွက်မဟုတ်တဲ့အလုပ်ကိုသူမဟုတ်တဲ့အလုပ်ထဲမှာစွဲနစ်ပြီးတကလားမဟုတ်တဲ့သူဖြစ်မသွားဘူးလို့ဒီလိုပြောရမှာပေါ့နော်အဲ့တော့တတ်နိုင်သမျှအထိဒါတမီးတို့လည်းလူတွေပဲသားတို့လည်းလူတွေပဲဟုတ်ပါတော့လူတွေဆိုတာစွဲပါလေတခုမိမိရော့ရော့သာလှုပ်ကြည့်လိုက်စွဲမှာပဲမိမိရော့ရော့မလုပ်ခဲနဲ့ဓမင်းစားတာတောင်မှလဲငါဘာလို့စားတာတုံးလို့ကိုကိုကိုမေးပြီးတကလားအော်ငါအခုစားနေတာမလို့စားတာပျောက်သွားအောင်စားတာလားဒါမှမဟုတ်လည်းပဲငါအခုမစားသေးရင်တော်တော်ကြာကြာတော့အချိန်ကလွန်သွားတဲ့အခါကျတော့အဲ့ဒီအချိန်ကျစားစရာလည်းမရှိတော့ဘူးဆိုရင်အဲ့ဒီအချိန်ကျရင်စားပါအဲ့ဒီအချိန်ကျစားမှာကိုငါခုရတဲ့ဒီချိန်အချိန်နဲ့ချိန်စားလိုက်တော့မစားအောင်လို့စားတာလားတော့မို့အစားအစာတွေကမစားလို့လူကပျော့ယော့နေတယ်ဆိုရင်လည်းပဲငါပျော့ယော့နေတာလေးဟာငါလက်လှုပ်ရှားနေအောင်ခြေလှုပ်ရှားနေအောင်အတွက်စားတာလားကိုသတိထားရမယ်ဒီစားတာလေးအဲ့ဒီလိုပညာလေးသတိလေးထားပြီးတော့စားလို့ရှိရင်ဒီစားမစွဲဘူးဗျဘလို့ကောင်းတဲ့အစားအစာကြီးစားရလဲမစွဲဘူးဗျနို့မို့ရင်တော့လူတွေစွဲကြတယ်ဟာဘယ်သွားတော့ဟာတမင်သားလေးစားရတာဟုတ်ကဲ့သူကဘယ်သွားတော့ဟာဂျီသားလေးစားရတာဂျီသေးလေးကိုဘယ်လိုလေးလုပ်ပြီးစားရတာတဲ့ဟိုအပြင်အဲ့ဒီလူတွေအဲ့လူပြောမှအကိုစိုးရိမ်တယ်ဘောလို့တော့ဆိုရင်တော့ဘာသေးလေးနဲ့ဘာလေးနဲ့စားရတာဘလောက်ကောင်းတယ်လို့ဆိုရင်အဲ့ဒီအကောင်ကြားရင်ဟိုတရတဲ့အကောင်ကကြားရင်ငါသေးလေးစားပြီးတော့ပြန်သူတို့ကဇိတ်ခန္ဓာကိုပြောနေတဲ့တဲ့ဆိုတုံးနေမှာသူတို့ဆိုရင်တော့တုံးနေအောင်ကြောက်ပါဟုတ်လေငါအုံနောက်ကလေးကိုသူတို့ကစားတဲ့ပေါ့ဟုတ်နော်အဲ့လိုပြောမယ်ဆိုရင်အဲ့လိုပြောမှာကိုစိုးရိမ်ပါတယ်စားချင်ရင်လည်းစားလိုက်ပါဟောဘယ်အုံနောက်ကလေးကဘယ်လိုကောင်းတာအုံနောက်ကျော်လေးကဘယ်အသားလေးကဘယ်လိုကောင်းတာဘယ်ပြောတတ်တယ်ဘိုးဆိုးလို့ဆိုသူတွေအစားလည်းကျူးတယ်ဒီလားဘယ်လိတ်သားစားတာဘယ်လိုကောင်းတာသူတို့လည်းပဲအစားလည်းပဲကျူးတယ်ပုံရှိတယ်အဲ့အဲ့လိုပေါ့ဗျာဟောဖာသားစားတာဘယ်လိုကောင်းတာမလုပ်စားမှန်းနဲ့ဖားသားရဲ့လိတ်သားရဲ့တော့ခေါမနေနဲ့အသားစားလိုက်ပါခါလဲစားစရာရှိရလဲပဲမဲသားဖြစ်ဖြစ်ဝက်သားဖြစ်ဖြစ်ပေါ့နော်ဟ
အဲဘယ်ဘယ်ဟာရဲ့ဘယ်လိုလေးကဘယ်လိုကောင်းတာနဲ့မရင်မူးကြပါနဲ့လို့သူတို့ပြောချင်ပါတယ်ရင်မူးတာကလူကိုဆွဲစေတာပဲဗျတကယ်လို့မြန်သတိထားပြီးတော့ဒါအာဟာရဖြစ်စားတာပဲဒါကြမ်းမာဖို့အတွက်စားရတာပဲနဲ့အဲ့ဒီလိုလေးနဲ့ထားပြီးစားရင်မဆွဲပါဘူးဗျကျုပ်တို့တောက်ကြရတဲ့ဆေးဝါးတွေရှိရလေယောဂပြဖို့တောက်ကြရတဲ့ဆေးဝါးတွေဆိုတချို့ဆေးဝါးတွေကောင်းပါတယ်ဆေးဝါးပြင်းနေတောက်ရတာဖြစ်တဲ့အတွက်ကောင်းလို့မလို့နောက်စားခြင်းသေးသကွာလို့မပေါ်ပါဘူးဗျဒါအဲအဲ့လိုမျိုးလိုပေါ့ဗျာဆိုလိုတာကတော့ဖြင့်ဗာကလေးဖြစ်ဖြစ်တတိကလေးနဲ့လှုပ်ဖို့အတွက်ကိုသားကလေးတွေကိုတွန့်တင်ကြပါကိုသမီးကလေးတွေကိုမိကလေးတွေကိုတွန့်တင်ကြပါလို့ဒီလိုပြောရမှာပေါ့နော်ဘာလို့လို့ဆိုရင်တော့လူဟာအစွဲကြီးနဲ့နေနေတာကအယူကြီးဖြစ်နေနေနေတာနဲ့ထပ်တူပဲမှန်ပါတယ်ဗျာအစွဲရှိနေရင်ယူနေတာပဲအဲ့လိုဟာတကယ်လို့ကမှမဟုတ်ဘဲနဲ့လည်းလှုပ်နေပြီလို့ဆိုတဲ့ခါကျသူ့ကိုယ်သူပြည့်စည်မှလည်းမသိဘူးကိုကိုကိုပြက်စီအောင်ပြက်စီတဲ့သူဆိုတာအယူပဲအယူမလို့ပြက်စီတာပေါ့အဲ့တော့ဒီအယူလေးတွေကိုကနေပြီးတော့မွေးကျင်ပါမလားကိုမွေးထားတဲ့သူကအယူဖြစ်တာကိုဘယ်ကြည့်ကျင်ကြပါဘူးအဲ့လိုဆိုတော့အဲ့လိုမျိုးလို့မကြည့်ကျင်ကြဘူးလို့ဆိုလို့ရှိရင်တွန်တင်ရမှာအဲ့ဒါကိုရှေးခါကကိုတွန်တင်ချက်မရတော့ကိုလည်းမတွန်တင်တာဘူးလို့ပြောရမှာဖြစ်ပေမဲ့အခုလိုမျိုးလေးကျုပ်တို့ပြောတာလေးဟာခင်ဗျားတို့တတိယစရာကောင်းပါတယ်ကျုပ်ကတတိယစရာလည်းဖားရတယ်ဟိုဘယ်သူသမီးကလေးဟာအဲဘသူလျောက်ကြားနောက်ကိုလိုက်သွားလို့တယ်လို့ဆိုဩမိဘတွေမတင်လို့နေမှာဟိုဘဖြစ်ဖြစ်တာပေါ့နော်ကလေးကလေးကတင်ရမှာပေါ့အရွယ်၄နှစ်မတိုင်ခင်ကတည်းကငါသမီးဟောကြီးလာရင်ယောက်ျားယူရမှာတော့ဖြစ်တယ်ဒါပေမဲ့သူများယောက်ျားမြန်မယူရဘူးနော်တကယ်အစိတ်ကိုမစားကောင်းဘူးလို့ဆိုတာမျိုးသိနေအောင်သူတို့ပြောတယ်လို့မျိုးလို့ဒါအစိတ်ပဲအစိတ်တဲ့တော့သိုးသေးအစိတ်ကမှစားပြီးတည်သွားလိမ့်မယ်ตัวเดิมตัวเนี่ยทุกข์อะไรอ่ะมาไล่มาเฉยๆวุ่นค้อนี่มาเออตัวเนี้ยอยากจะเนี่ยไม่อยู่แน่เนาะสรามิ้วบ่เปียเออดูမျိုးเล้บ่เปียไอ้สุโลนะก็ตีเนี่ยน่ะด่านี้ตะคู่ได้หมดป่าวไอ้ติโรอ่ะไอ้ห่านี้โอ้เมฆแก่ลูกนอกที่เนาะกระดูกดกาลงมาแล้วตีอ่ะมาหาลูกสรามิ้วเล้เนี่ยด่าไม่แช่ไม่จောက်ตีน่ะว่ะดีโลสกาမျိုးอเมรุอ่ะตาตะมี้ฤกูไม่ตีน่ะด่าแช่เสียสกาอีเว้ยติมาแช่เสียสกาอีဖြစ်တဲ့အတွက်ဒီလိုแช่เสียสกาမျိုးကိုตะมี้မကြားစီခြင်းဘူးပေါ့ကိုယ်သားမကြားစေချင်ဘူးပေါ့ငါသားယောက်ျားလေးတွေနဲ့များအဲ့ဒီလိုမျိုးလို့မနေနဲ့တော့လို့တားတင်မယ်ဆိုရင်လည်းပဲသူ့တင်ပေးသလိုတောင်ဖြစ်နေဟုတ်ပဲဗျာနော်အဲ့ဒီလိုမတင်လို့ရှိရင်လည်းပဲဆွေးကြပါဆိုအခုကယောက်ျားလေးတွေလည်းတဏ္ဍာခလေးရတယ်မဟုတ်လားဗျာနော်ကျွတ်တို့ငယ်တော့ကျွတ်တို့မျက်နာပါတဏ္ဍာတစ်စက်ပါလုံးကျွတ်တို့လေးမှုတယ်လို့မထင်ဘူးရားဒီလားကျုပ်မျက်နာကျုပ်မျက်နာတစ်စက်ပါလေးမှုတယ်လို့မထင်ဘူးကျွတ်တို့ငယ်တော့ယောက်ျားလေးတွေတဏ္ဍာလေးကြတဲ့ပုံမရှိပါဘူးဗျာဒါခုသေးနေယောက်ျားလေးတွေလည်းတနခါလိမ့်လို့နှခမ်းဆိုးစီးတယ်အခုသူအလှပြည်တယ်ကိုယောက်ျားလေးတောင်မကနေဘူးလို့ကြားတယ်ဗျာနော်အဲ့တော့အဲ့ဒီယောက်ျားလေးလည်းအချောက်တွေဖြစ်ကြမှာဗျာဒီလားသူတို့ချင်းသူတို့ကလည်းပဲဒါမှားကြမှာပဲအဲလို့ဆိုတော့အဖေတွေကတင်ဖို့တော့ကောင်းလာပြီငါသားအဲ့လိုပြန်လူတွေနဲ့ယောက်ျားလေးတွေနဲ့ပေါင်းလို့ချင်းလဲဂိူးဆိုင်ပေါင်းနော်တင်းရမှာပေါ့နော်ဒါမလုံတဲ့အရာတွေကိုမလုံမိဖို့အတွက်ဒါလူရမဝင်တဲ့အရာတွေဗျလူရမဝင်မှုကိုဖြစ်စေတဲ့အရာတွေဆိုလို့ရှိရင်တတ်နိုင်သမျှကိုတိသမျှအကုန်တင်ရမယ်လူရမဝင်ဘူးသာဆိုရင်လူမျက်နာပြက်ရမယ်ဟာမျိုးဆိုရင်တင်ရမယ်ဗျဒီတော့ကျုပ်တို့ဗျာတင်ခဲ့တဲ့ဟာလေးပဲဒီကနေ့တော့ခင်ဗျားတို့ပြောရမှာပေါ့သုံးနိုင်ထိုးသွားပြီအဲဘာပြောရမလဲဆိုရင်တော့ဒီ၅ပါးတိလကလေးပေါ့နော်ပါဗျာ၅ပါးတိလကိုကျုပ်တို့ကသာ၅ပါးတိလလို့ခေါ်တာတကယ်တော့ရှေးကကဂရုဓမ္မတိလလို့ခေါ်တယ်ဗျာဂရုဓမ္မဆိုတာဓမ္မဆိုတာတရားဂရုကအလေးနဲ့တရားအလေးနဲ့ဆုံးတရားတရားမမသိဘူးဗျာ၅ပါးတိလကိုတရားလို့လူတတ်မထင်ဘူးဗျာကြောကြောသွားကြတာရှင်ပါဗျာ၈ပါးတိလလောက်တော့တရားလို့မထင်ဘူးဗျာတရားထုတ်တဲ့သူတွေက၈ပါးတိလသွားယူကြတဲ့သူတွေကိုဘယ်လိုပြောလို့ဆိုရင်တော့မဲဒီလိုတိလမျိုးတော့နွားတွေလည်းလုံပါရဲ့ကဲကြည့်သမောင်ဗျာဟုတ်တော့ဟုတ်တယ်နွားကမတက်ဘူးလေနွားကမခိုးဘူးလေนัวอายุไม่จู้เลยนัวไม่ตอกฮู้เลยนัวเหล่งแล้วไม่เหล่งฮู้สุดอ๋องาบาตีละเราก็หลุนตาเตช้านี่แหละครับดาเพียงไอ้หลุမျိုးรู้สองาบาตีละเนี่ยไอ้นัวฤเยหลุนนี่ก็เนี่ยก็ตูลุล่ะลุเมยไม่ตูลูเนี่ยนี่ไปแล้วไม่ตูฮู้ลุทีเนี่ยดินัวฤเยตีละไม่อยู่ลูเนี่ยตีละอยู่พี่ตีละหลุนนัวฤเยตีละไม่อยู่เว้ยเนี่ยตีละหลุนไอ้ไดมั้ยตูดาแล้วตั้วชื่อครับตั้วชื่อล่ะก็นัวฤาตรุมาลุลุกูไม่ยะลุลุนี่ล่ะลูเนี่ยแหละเบลุผิดโดสุดแล้วคาจะกูดิงาบาตีละลุลุกูไม่ยะอ๋อเสียฤาตมะฤาเตียนท่าเลย
မင်းငရဲကြလိမ့်မယ်နော်ငါဘာဒီလာလို့ရင်မင်းငရဲကြလိမ့်မယ်ဆိုတော့အကြောက်ကြီးနဲ့ခြောက်တာကြောက်လို့လောက်ရတာကိုလောက်တာမဟုတ်ဘူးဗျအဲ့ဒါကလေးလည်းပဲစိတ်စိတ်ဆက်ဆက်ကလေးမှတ်ပေးကြပါဗျကိုလုံးလုံးတယ်ဆိုတော့ကြောက်လို့လောက်တာမျိုးမလုပ်ပါနဲ့တကယ်လို့လောက်ရရင်ဘာကြောင့်လောက်ရတာလဲဒါလေးကိုစစစောစောကြောက်ကြောက်တဲ့လောက်ကြပါလို့ဒီလိုပြောရမှာပေါ့နော်သူတဲ့မတတ်ရဘူးလို့ပြောတယ်မတတ်ကောင်းဘူးလို့ပြောတယ်ဘာဖြစ်လို့မတတ်ကောင်းတာလဲခင်ဗျားတို့မသိတော့ဘူးကျုပ်တို့လည်းပဲဒီတရားရမှသိတာပဲဗျဘာဖြစ်လို့မတတ်ရမတတ်ကောင်းတာလဲဆိုငရဲကြမှာပေါ့မတတ်ကောင်းဘူးလို့ပြောတယ်တကယ်တော့ငရဲကိုမသိပါဘူးခင်ဗျားတို့မသိပါဘူးခင်ဗျားတို့ကိုပြောတဲ့လူကြီးမိဘတွေလည်းမသိဘူးအဲ့ဒီလူကြီးမိဘတွေပြောတဲ့ဘုန်းကြီးတွေလည်းမသိဘူးဘုန်းကြီးတွေကိုပြောတဲ့ဇာတိတွေမှာရေးထားတဲ့ဇာတိဆရာကြီးတွေအထက်ကဆရာကြီးတွေလည်းမသိဘူးအဲ့တော့ဘာပြောလို့လဲဒါဖျားဟောခဲ့တာလို့ကျွတ်ကအဲ့ဒီထီစီထီရောက်တာနေကြမယ်လို့ဆိုတော့ဖျားဟောခဲ့တယ်လို့တကယ်တော့ဖျားအဲ့ဒီစကားမဟုတ်ဘူးဗျာကျွတ်ကတော့ဖျားစီတရားအောင်စာရီဖတ်နိုင်တဲ့သူဖြစ်လာပြီဆိုတော့ခါကြသိသိတာပေါ့ဖျားငဲကြမယ်ဒါကြောင့်မလို့မင်းတို့၅ပါးတီလာရှောင်လို့မဟုတ်မင်းတို့ဟောဒီ၅ပါးတီလာကိုပြည့်စုံအောင်သာကျင့်မယ်ဆိုရင်နတ်ပြည်ရောက်မယ်လို့လူကြီးမိဘတွေကပြောတယ်ဗျာခေါင်းကြီးတွေကလည်းပြောတယ်ဗျာစာရီထဲမှာလည်းပြောတယ်ဗျအဲ့ဒီစာရီပြောတဲ့ကကြအဲ့ဒီစာရီဘယ်ရရတော့လို့မေးဒါဖះဟောတာရှိမှာပေါ်လို့ဖះနာကိုမသွားနိုင်တဲ့သူကဖះစီထီရောက်ချလိုက်တယ်ဒီတိလနဲ့ပြည့်စုံရင်နတ်ပြည့်ရောက်တယ်လို့ဆိုတဲ့အကြောင်းကိုဖះဟောတယ်လို့ကျုပ်တို့သိနေကြရတယ်ခင်ဗျားတို့လည်းဒီလိုသိနေကြပါဟောဘူးဗျကျုပ်တို့ကဖះနာကိုရောက်သွားနိုင်တဲ့အတွက်ဖះဟောကအကုန်လုံးကိုကျုပ်တို့လက်ထဲကိုရောက်အောင်လုပ်ပြီးကျုပ်တို့ကြည့်ဖះဟောတာကမပါဘူး။ငါးပါးတိလာလုံရင်납ပြရောက်မှာမပါဘူးဗျာ။သူလိုလားတော့납ပြ6ထပ်ဆိုတာကိုဖះဘယ်တုတ်တာမှမမဟုတ်ဘူးဗျာ။ဗြမာ20လို့ဆိုတာတွေကိုဖះဘယ်တုတ်တာမှမဗြမာ20ရှိတယ်ကွာယူပဗြမာ16ခုရှိတယ်နဲ့ဘယ်တော့မှမပြောဘူး။ပြောတော့ဘယ်တော့မှမရှိဘူး။ဒါလေးလည်းပဲဖះတို့တကယ်ကိုမကြားဘူးတဲ့စကားတစ်ခုကြားဖို့အောင်ကိုကျွတ်ကပြောရတာဖြစ်ပါတယ်။အဲ့တော့ဒီ30ဘုံဖြစ်တဲ့အပယ်4ဘုံငရဲဘုံပိတ်တာဘုံအတူတကယ်ဘုံအတခါတည်းဒီဘုံတွေဟာတိရစ္ဆာန်ဘုံဒီဘုံလေးဘုံကိုဖျားဟောတယ်လို့ဆိုတာဘယ်တုတ်တံမှမမရှိဘူးအဲ့တော့ဒီ30တဘုံဆိုတာကျွတ်လို့ဖျားမဟုတ်ဘူးပြောရမယ်ဗျာဖျားကူမဟုတ်ဘူးဒီ30တဘုံဟာဒါပေမဲ့ဒီ30တဘုံမဟုတ်လို့ရှိရင်မတတ်နဲ့ဆိုတာကိုဘာနဲ့မတတ်နဲ့ခိုင်းရမှာတော့ကျွတ်တို့ဒီဘုံတွေကိုကြည့်ပြီးတကလားအောက်ဘုံကြီးတွေရောက်တယ်တတ်ရင်တတ်တာကျူးလို့ရင်အောက်ဘုံရောက်မှာပေါ့မတတကျူးဘုံကျူးလို့မှအထက်ဘုံရောက်မယ်လို့ဆိုတာမျိုးဆိုတော့ကျုပ်တို့ကလူတွေယဉ်ကျေးလိမ့်ပါအောင်ဆိုဒီဘုံနေနဲ့ပဲသုံးမနေရငရဲတွေလာလို့ရှိရင်အမလီကြောက်ဆရာကြီးရင်နွေးဦးနဲ့ထည့်ပြီးအပြုတ်ခံရမှာလို့ဆိုတော့ရင်နွေးဦးနဲ့ထည့်ပြုတ်တာရင်နွေးပူတာဆိုတာကတော့ကိုယ်ကတိနေတာဆိုကြောက်တာပေါ့တိတယ်ပါတိုးပြီးတန်ရီပူထဲမှာကျုပ်တို့နှစ်ခံရမှာဆိုရှဲဆိုပြောက်သွားမှာပေါ့တန်ရီပူကြီးတာဆိုလို့ရှိရင်ကတော့အဲ့လိုမျိုးလို့ကျုပ်တို့ကြောက်ဆရာကြီးဖြစ်အောင်ခြောက်ခဲ့တာဗျာတကယ်တော့ရင်နွေးဦးတဲ့ထဲပြုတ်သေးသွားမှာပေါ့ဗျာသူမသေးဘူးတဲ့သူဟာငရဲရလဲဘလောက်ထိကြာတော့ဆိုတော့ရင်နွေးဦးကြီးကလည်းပဲဘလောက်ပြန်ကြီးတယ်လဲလို့ဆိုလို့ရှိရင်အထက်ဆုံးကနေချလိုက်တာအောက်ဖင်ရောက်အနှစ်ချက်တောင်းကြာမှရင်နွေးဦးဖင်ရောက်ပါတယ်ရင်နွေးဦးမျက်နှာပြန်နေပြီးတော့ပစ္စည်းတစ်ခုချလိုက်တာရင်နွေးဦးဖင်ကိုတဖြည်းရေးကြသွားရေးကြတော့အဲ့ဒါဖင်သွားထိတာအနှစ်ချက်တောင်းကြာမှထိမှာဒီနေ့ဦးထဲမှာအနှစ်ရှိတောင်းကြအောင်နေရတယ်လို့သူတို့ပြောရမှာပေါ့နော်အနှစ်ရှိတောင်းတော့မကဒီရင်နွေးဦးဖေကနေပြီးပွက်ပြီးတခါလာပြန်ပေါ်မှာအဲ့ပြန်ပေါ်လာရင်နွေးဦးရင်နွေးမျက်နှာပြင်ပေါ်ရောက်အောင်ကလည်းအနှစ်ရှိတောင်းကြအောင်ပါတယ်ရှိတောင်းရှိတောင်းဆိုတာတသိန်းနဲ့6တောင်းနှစ်ပေါင်းကို36,000ကြာပါလေဗျာဖြစ်ကြတာဆံပြောကြတာဗျာသူတို့ဘယ်နဲ့ရင်နွေးတဲ့အနှစ်ရှိတောင်းကြအောင်နှစ်တသိန်း6,000ကြာအောင်ဆိုလို့ရှိရင်ကတော့ဒါတသိန်း6,000နောက်ပြန်မြို့ဦးမှာဒီတသိ6,000နဲ့မပြီးသေးဘူးဒါတက်ရုံနဲ့ဆင်းရုံလေးတွေတသိ6,000ဒါလို့ဆိုတော့အဲ့ဒီလောက်ရင်ွေးအပြုတ်ခံရလို့မှမသေးဘူးဆိုရင်တော့တိတ်ရာတိဥဒုမြတ်တာလို့ဒါပြောတော့မလို့ဖြစ်ပြီလို့ပြောရမှာပဲဗျကျုပ်တို့လူပြေပါဗျာအဲ့လိုရှင်ရက်ကလေးခတ်လို့ချလို့ရှင်ဆောင်ကလေးချုံလို့မိကလေးလုံးလို့မြတ်တာအောင်နေတာတော့မှအသက်ဘလောက်ရှည်ကြတော့တရားနေရတဲ့သူကခါရှာရှာအဲ့တော့ဟိုမှာတသိန်း6,000တောင်မသေးသေးဘူးနောက်ထပ်ပြီးတော့တသိန်း6,000ဘောင်ဘယ်နှခါဖြစ်အောင်မသိဘူးရင်းနှီးပြုတ်ခံရအဲ့လိုပြုတ်တာတောင်မသေးနေမှာတော့အတော့ကူရာသီဥတုကောင်းလို့ကိုပြောရတော့ပါပဲဗျာဒါအဲ့တော့သူတို့ဟာပြောရင်းပြောရင်းနဲ့
ဟိုပฏิသေးတာနှစ်ချက်ဆင့်လို့ရှိရဲ့အနဲ့မြစ်ကိုပေါ်တယ်လို့ဆိုရမျိုးလို့ပေါ့နော်မဟုတ်ဘူးမဟုတ်ဘူးလို့မဟုတ်ဘူးမဟုတ်ဘူးဆိုဟုတ်တာဖြစ်သွားပြီမဟုတ်တာမဟုတ်ဘူးလို့ဆိုတော့မဟုတ်တာလည်းပဲပฏิသေးတာတားမြစ်တာပါတာပဲမဟုတ်ဘူးလို့ပြောတာလည်းတားမြစ်တာပဲလို့ဆိုတော့တားမြစ်တာနှစ်ချက်ဆင့်လိုက်တော့မတားမြစ်တဲ့ခွင့်ပြုတာဖြစ်သွားတာပေါ့နော်မဟုတ်ဘူးမဟုတ်ဘူးလို့ပြောလိုက်လို့ရှိရင်ဟုတ်တယ်လို့ပြောတာပဲပေါ့နော်ဒါအခုလည်းပဲသူတို့ကတိတ်ကြီးကိုပဲတခါတည်းကိုကြောက်စရာကောင်းတော့အောင်ကိုနင့်နင့်နော်နော်ပြောလိုက်တဲ့အခါကျတော့ကြောက်စရာမကောင်းတော့ဘူးဖြစ်သွားတာပေါ့လို့ဒီလိုပြောရမှာပေါ့နော်အဲ့တော့ကြောက်စရာကောင်းအောင်ခြောက်တာဗျလူတွေကိုခြောက်မှုနဲ့ယဉ်ကျေးအောင်သူတို့သွန်သင်တယ်ဆိုတာကတော့အသေးတာပဲလို့ပြောရမှာပေါ့ဗျာလူခြောက်ပြီးတကလားမလုံနဲ့လို့ပြောတယ်ဆိုတာကြောက်လို့မလုံတယ်လို့ဆိုတာကတော့ဗျာကြောက်လို့ရှောင်တဲ့သူဘယ်နှယောက်ရှိလိမ့်မလို့ကြောက်လို့ရှောင်တဲ့သူဟာရှောင်လုံးเสียမတွေ့သေးခင်အတွင်ရှောင်တာပဲဗျ तू လုံးเสียတွေ့ပြီလို့ဆိုရင်ကတော့ तू ကြောက်เสียဆိုတဲ့ဟာကို तू ကြော်သွားတာပဲဗျကြောက်လို့ရှောင်တာမအောင်မြင်ပါဘူးဗျအကြောက်နဲ့ခြောက်ပြီးတကလားအရှောင်ခိုင်းတာဟာမအောင်မြင်ပါဘူးမရှောင်နိုင်ပါဘူးရှောင်เสียမတွေ့သေးခင်ကျူးလွန်เสียမတွေ့သေးခင်အတွင်မဲ့ तू ရှောင်ပါပဲကျူးလွန်เสียတွေ့ပြီလို့ဆိုရင်တော့ तूဘလောက်ချောက်ထားတာခံရခံရသူကျူးလွန်နေတာကပဲကျူးလွန်ပြီးကြော်သွားမှာပါလို့ဒါလိုပြောရမှာပါဗျာဒါကြောင့်မလို့ငရဲနဲ့ချောက်တာဟာခင်ဗျားတို့ငါးပါးတီလာမပြည့်စုံပါဘူးပေါ့ကြောက်လို့လောက်ရတာဘူးဗျာကျို့တို့ဒီလူပြေမှာပါပဲတရားယုံနေပါလေအမှုတွေပါလေလက်မှတ်ထိုးရတာတွေပါလေဆိုကျို့တို့ချင်းချောက်ပြီးလက်မှတ်ထိုးခိုင်းတာဆိုလို့ရှိရင်အဲ့ဒီလက်မှတ်ဟာမတည်ဘူးအတည်မရှိဘူးကျို့တို့ကိုမြှောက်ပင့်ပြီးတကလားလက်မှတ်ထိုးခိုင်းတယ်ဆိုပြီးကျို့တို့ကထိုးလိုက်ရတယ်ဆိုရင်လည်းပဲအဲ့ကျုပ်တို့လက်မှတ်ထိုးတာအတိမရှိဘူးဘာလို့ဆိုတော့ကျုပ်တို့ကကြောက်လို့လက်မှတ်ထိုးရတာရဲ့မျော်လင့်လို့လက်မှတ်ထိုးရတာရဲ့လို့ဆိုတာပုံမှန်လူမဟုတ်ဘူးလို့ဖြစ်လို့မဟုတ်လို့တရားသူကြီးကအဲ့ဒါကိုပယ်တယ်ဗျာကြောက်လို့လက်မှတ်ထိုးတာမျိုးဆိုရင်အဲ့လက်မှတ်အတိမရှိဘူးအဲ့လိုရဲ့မျော်လင့်လို့လက်မှတ်ထိုးတာဆိုရင်တရားသူကြီးကတောင်အတိမရှိဘူးဗျာအဲ့တော့တကယ်ပဲကျုပ်တို့လူတွေကလည်းပဲအကြောက်နဲ့အမျော်နဲ့ပဲငါးပါးဒီလာကလုံနေရတာဆိုတော့ငါးပါးဒီလာမလုံရေးချာမလုံဘူးဘယ်သူမှမလုံဘူးဒါလိုပြောရမှာဗျာနွားတွေလောက်ပဲငါးပါးတီလာစောက်တိစောက်တိနေကမျိုးပြောရမှာဗျအဲ့တော့တရားသမားတွေကတော့ငါးပါးတီလာကိုမထင်မဲ့မြင်ပြတဲ့သဘောမျိုးနဲ့မဲနွားတွေတောင်လုံပါတယ်လို့သူတို့ပြောတာပေါ့ဗျာအကျုပ်တို့ကပြောရမယ်ဆိုရင်တော့အင်းနွားတွေလုံနေကမျိုးပဲလုံတာဟာလို့အကျုပ်တို့ကပြောရမှာဗျတကယ်ငါးပါးတီလာကိုမစောက်တိလက်ကြဘူးဗျငါးပါးတီလာစောက်တိရဲဆိုဘာသာရေးဆန်နေတော့မယ်ဒီဂရုဓမ္မအလေးနဲ့ဆုံးတရားကိုမဖြည့်ဆည်းတတ်ကြဘူးလို့သူတို့ပြောကဲငါးပါးတီလာကဂရုဓမ္မတီလာဟုတ်ရတီလာဆိုတာတော့အလေးချက်ဘာကိုလေ့ကျင့်မှာလို့ဆိုရင်အလေးနဲ့ဆုံးတရားကိုလေ့ကျင့်မှာအဲ့တော့လေ့ကျင့်ရမှာကအလေးနဲ့ဆုံးတရားကိုလေ့ကျင့်ရတာဖြစ်တဲ့အတွက်အဲ့ဒါကိုဂရုဓမ္မတီလာလို့ခေါ်တာပေါ့နော်လူရယ်လို့ဖြစ်လာရင်ဟောဒီအလေးနဲ့ဆုံးလေ့ကျင့်စရာတရား၅ချက်ပေါ့အလေးနဲ့ဆုံးလေ့ကျင့်ရမယ့်တရား၅ချက်ကိုမကျင့်နိုင်လို့ကြိုးပေါက်သွားရင်အဲ့ဒီသူကလူလားမမြောက်ဘူးလူလားမမြောက်ဘူးတော့ဆိုတော့ဘာဖြစ်တယ်လဲဆိုရင်လူဖြစ်ရှုံးတယ်အဲဒါလိုပြောရမှာဗျလူဖြစ်ရှုံးတယ်လူတွေကလည်းလူဖြစ်တယ်ကလည်းရှုံးနေကြတာပဲဗျသူလည်းရှုံးကိုလည်းရှုံးအရှုံးရှုံးချင်းဆိုတော့လည်းဘသူဘသူမှအပြစ်တော့တင်းမနေကြတာပဲဒါလိုပေါင်းနေကြရတာပဲလို့ပြောရမှာပေါ့နော်အဲ့ဒါကြောင့်လူလောကကြီးမကောင်းတာဗျလူလောကကြီးမငြိမ်းချမ်းတာလေဒါကြောင့်ပဲဗျတကယ်လို့သာဒီဂရုဓမ္မကိုကျိုးပေါက်တဲ့သူကိုတကယ်လူဖြစ်ရှုံးတဲ့အတိုင်းသူ့ကိုသူဖြစ်လူဖြစ်ရှုံးတဲ့သူပဲလို့သိပြီးနေရင်လူတွေကလူဖြစ်ရှုံးတဲ့သူကိုမပေါင်းဘူးဗျလူဖြစ်ရှုံးတဲ့သူမပေါင်းရင်ငါ့အပေါင်းအသင်းမခံရင်တော့ငါတယောက်တည်းနေလို့မရဘူးချော့ရတော့မှာပဲဆိုပြီးလူတွေကိုလိုက်ချော့ပြီးတကလားသူဒီလိုရှုံးတဲ့ဟာကိုနောက်မလုပ်တော့ပါဘူးတဲ့သူပြောရမှာဗျအခုမပြောပါဘူးဗျစစ်တော့ရိုက်စစ်တော့မှမပြောဘူးဗျအခုသိရတော့ကိုငါးပါးတိလကျူးလွန်တာကိုလိန်ထားကြတာပဲပေါ့ဗျာအဲ့ဒီတော့မလုံပါဘူးလို့သူပြောရမယ်အဲ့ဒါလို့မလုံတာဖြစ်တဲ့အတွက်ဒီအလေးနဲ့ဖြစ်တဲ့ဒီတရားကြီးကိုလေ့ကျင့်တာမှာကျုပ်တို့ကနေပြီးတော့လုံချောင်မလေ့ကျင့်ဘူးလို့ဆိုတော့ဘာမှမကျင့်သေးတုံးလို့ပြောဘာမှမကျင့်ဘူးလို့ကိုပြောရပါပဲဗျာလူအလိုက်လူအထိုက်နေကြထိုင်ကြတာပဲပေါ့ရှုပ်ကထစကားနဲ့ပြောမယ်ဆိုရင်ဝတ္တပရမာသလို့သူတို့ပြောတယ်ဝတ္တပရမာသဆိုတာဝတ္တကျင့်တော့ကျင့်တယ်ဝတ္တဆိုတဲ့စကားကိုပါဠိလိုကနေမြန်မာလိုပြန်လိုက်လို့ရှိရင်အကျင့်လို့ရပါတယ်အကျင့်ကိုကျင့်တယ်
ငါဘာဒီလားကိုကျင့်တယ်ပေါ့ဗျာငါဘာဒီလားလည်းအကျင့်ပဲလို့ဆိုတော့အကျင့်ကိုကျင့်တယ်ဝတ္တဖြစ်တယ်အဲ့ဒီဝတ္တဘာလို့ကျင့်တာလဲဆိုပရမာတကျင့်တာပရမာတဆိုတာမှားယွင်းတဲ့သုံးသပ်ချက်တွေမှားယွင်းတဲ့အမြင်နဲ့ကျင့်တာအဲ့မှားယွင်းတဲ့အမြင်နဲ့ကျင့်တာမှားယွင်းတဲ့အမြင်ကဘယ်လိုမှားယွင်းလို့လို့ဆိုတော့ငရဲကြမှာကြောက်ရတယ်ဒါမှားယွင်းတဲ့အမြင်တို့နတ်ပြည်ရောက်မှာဒီငါဘာဒီလားကိုကျင့်မှားယွင်းတဲ့အမြင်အဲ့ဒါကိုပရမာတလို့ခေါ်တယ်မာသောအဖြစ်သုံးသပ်ပြီးဝတ္တငါးပါးတိလာကိုကျင့်တာအဲ့တော့ဝတ္တပရမာတဝတ္တတိလာပရမာတဒီတိလာကိုလည်းပဲမာယွင်းနဲ့ကျင့်တယ်ဒီအကျင့်ကိုလည်းမာယွင်းနဲ့သုံးသပ်ချက်နဲ့ကျင့်တယ်အဲ့ဒါလို့ဆိုလို့ရမာယွင်းနဲ့သုံးသပ်ချက်နဲ့ကျင့်မှတော့ဒီတိလာဘယ်တော့မှဒါတိလာပေါက်မသွားဘူးတိလာမြောက်မသွားဘူးတိလာအောင်မသွားဘူးတိလာကျင့်တယ်ဆိုတိလာအောင်မှာပေါ့တိလာကျင့်နေဆိုတိလာအောင်မယ်ဆိုဘယ်လိုတိလာအောင်တာတုံးလို့ဆိုဖြစ်ကိုအတိကိုတိုင်းကိုကတိလာဖြစ်သွားပြီကိုအတွေးတွေတွေးရင်လဲဒီတိလာနဲ့ကင်းပြီမတွေးတတ်တော့အဲ့တော့တကူလုံးတိလာဖြစ်သွားတယ်လို့ပြောကြပါဆိုဒီတိလာကျင့်တာဘာလို့ကျင့်ရတာလို့လဲတကူလုံးတိလာဖြစ်သွားအောင်ကျင့်ရတာတကူလုံးအဲ့ဒီဂရုဓမ္မဒုံကြီးဖြစ်သွားအောင်ကျင့်ရတာဂရုဓမ္မဟာဒီလူကနေပြီးတော့ခွဲထုတ်လို့ကိုမရတော့အဲ့ဒီလိုအဖြစ်မျိုးရောက်အောင်တွေ့ဒီတိလာကိုကျင့်ရအဲ့တကယ်လို့ဗျာအဲ့ဒီသီလကျင့်တာမှာဝတ္တနဲ့ကျင့်ပြီအင်းပရမတ္တနဲ့ကျင့်ပြီလို့ဆိုရင်ကတော့မှားယွင်းချွတ်ချော်တဲ့သုံးသပ်မှုနဲ့ကျင့်ပြီလို့ဆိုဘယ်တော့မှမပြည့်ဘူးကျင့်ကျင်တော့ကျင့်အနှစ်တရားနဲ့အနှစ်တရားကျင့်မလုံဘူးဗျာဒါလို့ပြောမပြည့်ဘူးလို့တကူလုံးမဖြစ်ဘူးအတွေးခေါ်အထိမဖြစ်ဘူးလို့ဒါလို့ဆိုလိုတာပေါ့နော်အဲ့တော့ဖြစ်အောင်အတွက်ဘာလို့ရမှာလဲဆိုဒီသီလကိုဒီသီလ၅ချက်ကြတော့လည်းပဲဘုလားဘောသားသမီးကြီးမြည်မြစ်တယ်ဆိုသိပါရနော်သူတဲ့မတကောင်းဘူးတို့သာဆိုရင်တော့မပေးဘဲနဲ့ဆိုရင်တော့ပြင်မယူကောင်းဘူးတိတ်ယူမိကြပါတယ်အခုအပိုင်းပါပေါ့နော်သူမပေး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 ကွာငါယူရတာပဲဆိုရင်လည်းယူတာပဲဗျခုခေတ်ကတော့ဒါအဲ့တော့ဒါဖြင့်လေးနဲ့တယ်လို့လည်းမမှတ်ဘူးတကယ်တော့အလေးနဲ့တရားအလေးနဲ့တရားကိုလေးနဲ့တယ်လို့မမှတ်ရင်လည်းသူကျူးမှာပေါ့ကျူးလို့ရှိရင်သူဘောဆတ်တ်လူဖြစ်သွားမှာပေါ့အဲဘောဆတ်တ်လူဖြစ်ပြီလို့ဆိုလို့ရှိရင်တော့ဒီသူအလုံးလုံးလို့တိတ်မအောင်မြင်နိုင်တော့ဘလို့ဆိုတော့သူ့တိတ်ခါသူ့တမာတိမှမရှိတာဆိုတော့သူ့ဆက်ဆံမှုကိုလည်းပဲပေါတိပေါ်စားပဲဆက်ဆံတော့မှာပဲကိုယ်ဂရီပေးလဲသူဒီဂရီတိုင်းတီအောင်လုံးမှာမဟုတ်ဘူးဘလို့ဆိုတော့ကိုကလေးနဲ့ရတဲ့သူမှမဟုတ်တာကိုအဲ့ဒါလို့ဖြစ်တဲ့အတွက်ဒါဘာဖြစ်လို့လဲဆိုရင်တော့ကိုဒီတီလာကိုချိုးဖောက်တယ်ဒီတီလာမပြည့်စုံဘူးပဲလို့ဒီလိုပြောအောင်ပေါ့နော်အဲ့တော့ဒီတီလာကိုတိတ်ချိုးဖောက်ကြပါတယ်ခုကလွယ်လွယ်ကူကူလေးချိုးဖောက်ကြပါတယ်တကယ်အလေးနဲ့ထားပြီးတော့လူအနေနဲ့အလေးနဲ့ရှိရမယ်အရာကိုတကယ်တော့လူတွေကလူတွေကိုကြည့်တယ်ဆိုတာလူကြည့်တာမဟုတ်ဘူးလူမကြည့်ဘာကြည့်တာဆိုတိတ်ခါကြည့်တာတိတ်ခါဆိုတာ तू ဘာတွေကြင်ကြံလို့ तू ဘာဖြစ်ထွန်းနေတယ်လဲဘာတွေကြင်ကြံပြီးနေပြလဲဟောအဲ့ဒါကြည့်တာဗျာပြောမစွန်းတော့ဒီ तू ဟာဘလောက်ခိုင်မှာတိတ်ခါရှိမှလည်းခိုင်မှာတာဟုတ်ဒီ तू ဟာဘလောက်ခိုင်မှာမလဲငါတင်းတွေးလို့ရှိရင်ဘေးဒုက္ခအနေထားမျိုးစီများရောက်သွားပါလားတော့じゃငါပစ္စည်းတွေများလိမ်လဲ့သွားပါလားအဲငါအရင်များခိုးဆိုးသွားမှလားနောက်ဆုံးပဲငါတောင်းသူကဘသူမှမသိဘူးဆိုရင်တက်ဖြတ်ပြီးတော့များသွားကြည့်ရင်သွားမှလားလူကအကြောက်ရဆုံးပဲဗျာပြောမစွန်းတော့ဘလူတွေတို့တော်တဲ့ကတဆေတွေတို့ဆိုတာတွေကြုတ်လို့ကြောက်ရတယ်ဆိုတာပါပါပဲလူကြောက်ရတာပိုဆိုးတယ်လို့ပြောကြဆို तू ကအနိကဆုံးနေရတာလေအနိကဆုံးနေရတာဆိုတော့အဖြက်စည်းနိုင်ဆုံးသူပေါ့ဒါကြောင့်မလို့လူကိုအကဲခတ်တယ်ဆိုတာလူကိုကြည့်တယ်ဆိုတာလူကြည့်တာမဟုတ်ဘူးပြောမစင်တော့တိတ်ခါကိုကြည့်တာသူ့ရဲ့အကျင့်တိတ်ခါကိုကြည့်တာအကျင့်တိတ်ခါကဒါလည်းခိုင်တယ်မခိုင်ဘူးကဒါတာဟုတ်ဒီအကျင့်တိတ်ခါမရှိတဲ့သူကိုသွားပေါင်းပြီးရင်ကိုယ့်ဖြက်စီးသွားပါလားပြုတ်ရံကုန်ကတကားတယောက်ရှိတယ်တကားအတက်ကကျုပ်တဲ့အရွယ်တူလောက်ပဲအဲသူ့မိန်းမကြီးကသူ့ထက်ကြီးတယ်ငငယ်တော့ကသူယူထားတယ်သူကပဇင်းလူတဲ့အဲသူ့တကားမအကြီးကြီးနဲ့သူညားသွားတာဆိုတော့တကားကြီးကပစ္စည်းပစ္စည်းရရှိအဲ့ဘာကြီးရသူ့ရဲ့ကြီးတဲ့လျောက်တိုင်းပဲတည်တာပေါ့နော်တည်သွားတဲ့အခါကျတော့သူပစ္စည်းတွေနဲ့သူနဲ့ကြာငဲ့တာပေါ့အဲ့ဒါနဲ့တခါလေဒီပစ္စည်းတွေကိုအဲဖေးရောက်သွားမှစိုးရင်ဒီတကမဒီသူ့ရဲ့မိမကြီးရဲ့ဆွေမျိုးတွေอ่ะပေါ့နော်ဒါနဲ့သူတို့ရွာကိုခေါ်ဖိတ်သွားပြီးတော့သူတို့ရွာထဲကောင်မကလေးတွေကိုပြဒီကောင်မကလေးကိုမင်းကြိုက်တလားကဲဒီကောင်မလေးကြတော့မင်းကြိုက်တလားနဲ့ပြပြီးတော့တယောက်ကြတဲ့ဆိုင်သူကြိုက်တယ်အဲသူကြိုက်တဲ့ကောင်ကလေးကသူ့ရဲ့အများကြီးငယ်တာပေါ့အစတော့ကတော့သူ့ရဲ့အကြီးကြီးကိုယူထားပြီးခုကျသူ့ရဲ့ငယ်ငယ်လေးကိုရ
သူတွေငယ်ငယ်လေးရပြီးတကလားပစ္စည်းတွေနဲ့သူတို့နေကြထိုင်ကြတာပေါ့နော်တနေ့တော့မိမလေးကနေပြီးတော့စားတောက်ဆိုင်ဖွင့်နေတယ်သူတွေဖွင့်စားတောက်ဆိုင်ဖွင့်တော့အဲအလုတ်သွားတွေငှားတာပေါ့အဲ तू ကငယ်ငယ်တဲ့မိမဆိုတော့လည်းစားတောက်ဆိုင်လှုပ်လှုပ်ကြတဲ့သူတွေနဲ့ तू နဲ့လည်းပဲအဲမှားကြတာပေါ့နော်မှားကြမှာပေါ့အဲအဲ့လိုဖြစ်တဲ့အခါကျတော့ဒီအဖိုးကြီးပေါ်မှာ तू တစ္ဆာဖောက်ပြီတစ္ဆာဖောက်တော့တနေ့ကြတဲ့အခါကျတော့အဖိုးကြီးအိတ်နေတော့မှာအေးဘောဓမှာတိုက်ဘောဓမှာလူတယောက်ကိုမြင်လိုက်အဖိုးကြီးကနေလိုက်တာပေါ့နော်အဲအောက်ကနေပြီးနောက်ဖေးကနေထွက်ပြေးသွားတယ်အမေမအဖွင့်ပေးလိုက်တာလေနောက်ဖေးကနေပြီးတော့အကျုပ်ကိုအဲ့လိုပြောတယ်အာခင်ဗျကြောက်ချာကောက်တယ်ခင်ဗျတီတော့ပါလို့ခင်ဗျလို့ကျော်ပြောတာခင်ဗျတတိတာထားပြီးတော့လို့တီတော့ပါလို့ဘာလို့လို့ဆိုရင်တော့ခင်ဗျတနေ့တတ်လိမ့်မယ်လို့ဘောဆိုဒီယောက်ျားကိုသူကြိုက်သွားပြီပြလို့ဒီယောက်ျားကခင်ဗျမိမကိုနှောက်သွားပြီပြလို့အဲ့ဒါခင်ဗျားမိမကိုခင်ဗျားကနေပြီးတော့ကဲဒီယောက်ျားနောက်ထဲလိုက်မယ်ဆိုပြီးတော့ခင်ဗျားကနေပြီးတော့ခွင်းလွတ်ပြီးထဲလိုက်ရင်လည်းပဲအဲ့ဒီကောင်မယူတော့ဘူးလို့ဘာလို့လဲဆိုဒီမိမပက်ဆံမှမပါပဲဗျာလို့တကယ်ကြတော့လို့ဒီမိမကိုကြိုက်တာခင်ဗျားပက်ဆံနေကိုကြိုက်တာဗျာလို့အဲအဲ့လို့ဆိုတော့ဒီမိမနဲ့သူနေညားမယ်ဆိုရင်ခင်ဗျားမရှိမှသူညားချင်ပါပဲလို့အာနေယောက်ျားရှိနေသလားတော့ခါနေနဲ့မပေါက်နိုင်ဘူးမယူနိုင်ဘူးလို့ဆိုရင်တယောက်ျားကိုသူဖြောက်ဖြက်လိုက်တယ်အကျုပ်ကအဲ့လိုပြောတယ်သူဆိုဓာကြီးကင်ပြီးတော့အေးရတယ်ပဲညာပဲညာပဲဓာကြီးကင်အဲ့လေပဲဘာသူကအဲ့ပြောရင်ဓာကလည်းဘလို့ဆုံနေလို့လေဗျာတော့ကျုပ်တို့တခါတခါရေဒီယိုလေးထားထောင်နေတယ်ကိုကနေ့ရပြန်မထားရင်ငိုက်သွားမင်းရေဒီယိုလွတ်ကြပါတခါတခါငိုက်တာလေရေဒီယိုကင်ထားပြီနားတော့ဒီရေဒီယိုတော့ကျုပ်လက်ကနေပြီးတော့နိုင်အောင်မကင်နေတော့ဘူးဗျာအဲ့တော့ဆိုလိုတာကတော့ဖြင့်အခုတော့သေးကိုသွားချတာပဲသူဒီလိုလောက်ကြခံရသွားတာပဲလို့ကျုပ်တို့ရဲ့ဒီသတင်းသုံးပေါ်တွေကနေပြီးတော့ပြောတယ်ဗျာဟိုလူဟာကြောက်ကြကောင်းဖို့အကြောင်းပြောတာဗျာလူဟာတိတ်ခါအသိရည်ကြီးတယ်လို့ပြောကြပါလို့လူကြီးရဲ့တိတ်ခါကြီးရပါခင်ဗျားတို့အဲ့လူပဲတော့ကြီးတယ်နော်ခင်ဗျားတို့နွားတစ်ကောင်ဝယ်မယ်ဆိုရင်နွားကြီးတယ်ဆိုရင်နွားကိုဘာကြီးလဲဆိုဘွေကြီးတာပဲဗျာဘောလို့ဘွေကြီးရဆိုဘယ်လိုဘွေရှိရဲ့နွားကဘယ်လိုဖြစ်တယ်ဘယ်လိုဘွေရှိရဲ့နွားကဘယ်လိုဖြစ်တယ်သူတို့သမိုင်းသိနေတယ်ခွေးတစ်ကောင်ကြီးရင်လည်းခွေးကိုလည်းကြီးတာပဲဗျာအခွေးရဲ့မေးအောင်ကအမွေအောင်ဘယ်နှပင်ရှိတယ်လဲဘာနှပင်ရှိလဲနဲ့တပင်နဲ့ရှိတယ်ဆိုရင်တော့ခွေးအိတ်နေပါပါကွာပေါ့နှစ်ပင်ရှိတယ်ဆိုဒီခွေးကကောင်းလိမ့်မယ်ဟေးသုံးပင်ရှိတယ်ဆိုရင်တော့ဒီခွေးကတော့ရိုးရိုးပဲပေါ့လေးပင်ရှိနေဆိုရင်ဒီခွေးကခိုးစားမယ်ခွေးပါတော့ဒီလိုမျိုးတွေအယူဆရလဲဖြစ်ကြတာဗျပြောကြတဲ့ထုံနေရှိတာဆိုတော့ခွေးကြီးလည်းပဲဒီခွေးရဲ့သိက္ခာကိုကြည့်တာပဲနွားကြီးလည်းဒီနွားရဲ့သိက္ခာကိုကြည့်တာပဲအမျိုးသားတွေကအမျိုးသမီးကြီးလည်းအဲ့ဒီအမျိုးသမီးသိက္ခာကိုလည်းကြည့်တာပဲဗျကြည့်တဲ့မျက်စိကအပြည့်မရှိလို့တော့အပြည့်တော့မကြည့်နိုင်ဘူးပေါ့ဗျာမင်းကတကတယောက်မော်တော်မောင်းနေအဲ့လိုပဲဟိုအထက်ညာရွာတရွာအမျိုးသမီးတယောက်ကိုသူကြိုက်လာခဲ့တယ်ယူတယ်ပေါ့ဗျာအဲသူယူတော့မင်းကွန်းရောက်လာအမျိုးသမီးလည်းမင်းကွန်းပါလာဘာမှမလုပ်ဘူးတဲ့မောက်အိတ်ညာပဲဒီမျိုးသမီးကအဲဘာမှမလုပ်ဆိုသူဆိုလို့ရှိရင်အဲ့လိုပဲတော်ရပါခွေးသီးဒီပါလေးရှာပကြီးရဒီပါလေးခူးရောက်စားပေါ့တော့အဲ့လိုနဲ့သူကြွေးနေရတယ်တဲ့သူရွာပဲသူပြန်ချင်းနေတယ်တဲ့ဒီမှာမပြောဘူးတဲ့အေးမင်းမပြောလို့กว่าလို့တကယ်တော့မပြောရလဲမင်းကိုမချစ်ဘူးနဲ့တူတယ်လို့အဲ့ဒီမိမကလို့မင်းလည်းအဲ့ဒီမိမကိုချစ်အောင်မလုပ်တတ်ဘူးနဲ့တူတယ်ပေါ့ဒါအဲသူသူ့ဒီလိုပြောရတယ်ပေါ့ဗျာအဘာဖြစ်လို့လို့ဖရားချစ်ပါပါတယ်ဒီတော့ယူထားတယ်မဟုတ်ဘူးกว่าလို့ချစ်ရင်ပြောတယ်กว่าလို့မချစ်ရင်မပြောဘူးกว่าလို့ပြီးရင်မင်းကအစတော့ကမှအလုပ်လုပ်တဲ့မိမကမှရွေးမယူပဲဟုတ်กว่าဆိုတော့အာတပြီးတော့လောက်ရွေးတာဘယ်ရှိပါဦးနဲ့ तू အသိအလုပ်လုပ်တာတဲ့သူ့ရောက်ပါတယ်သိအလုပ်လုပ်လို့ဒီမိမကတော့အလုပ်လုပ်တာကောင်းတယ်ဟာငါတော့ပြင်ယူမပဲလို့ဆိုပြီးတော့ကိုယူတာတဲ့ဗျာသူ့စီရောက်တဲ့ခါကျလုံးလုံးအလုပ်မလုပ်တော့ဘူးတဲ့ဗျာအေးအဲ့လိုဆိုတော့မင်းမချစ်လို့ဟာလို့ပြန်ကြည့်ပြပါစီဟာလို့အဲဒါလိုပဲပြောရတယ်ဗျာဘာလို့လို့ဆိုတော့မင်းကမချစ်ဘူးလို့ဆိုပါတော့လို့အဲသူလည်းသိချင်းရနေပါကွာလို့အဲတော့သူကသူပြန်ကြည့်နေသူပြန်ပါစီလို့လွှတ်လိုက်ပါလို့ခွဲလိုက်ပါလို့ကျုပ်ကဒီလိုပဲပြောရတယ်ဗျာသူလည်းသူမိမတော့မခွဲတော့မခွဲချင်ဘူးနဲ့တူပါတယ်ဆိုလိုတာကတော့ကြည့်တယ်ကြည့်တာသူတို့ကြည့်တတ်တာအလုံးလုံးတာပဲကြည့်ပြီလို့ဆိုတဲ့အခါကျတော့သူကလည်းသူပြောနေတော့အလုံးလုံးပါပေါ့မပြောရင်လူကအလုံးလုံးလို့ဘယ်ရမလဲမလုပ်ဘူးအဲ့လိုပေါ့ကြည့်တယ်လူတွေကလူလက္ခဏာကိုကြည့်တာပေါ့အာဒီမိန်းကလေးကဘယ်လိုဖြစ်မလားဒီယောက်ျားလေးကဘယ်လိုဖြစ်မလားကိုတတ်သမျှအမှတ်သမျှမျက်စိနဲ့တော့ဝေဖန်ကဲခတ်ပြီးတော့ယူတာပဲပေါ့နော်ဆိုကြပါစို့တချို့မိန်းမလေးတွေဟာအဲတွတ်တွတ်လဲလဲရှိတယ်မျက်နှာလေးလဲကြည်ကြီးစင်စင်လဲရှိတယ်သူများတွေတွေကိုလဲကူညီတတ်ဖိမတတ်ရိုင်းပေးတတ်ဒီလဲရှိတယ်ဒါလို့ဆိုလို့ရှိရင်အာဒီမိမလေးယူရတော့ဒါရရင်တော့ဟာကြပါပဲလို့ဆိုပြီးယူတာပေါ့ဗျာဒ
ာဘာကြည့်ယူတာလို့ဆိုလို့ချင်းအဲဒီဘေးမလေးဟာငါ့ကိုလည်းပဲကျင်တာလိမ့်မယ်သူများတွေတောင်ကျင်တာတတ်တာပဲဆိုတော့ငါ့အိမ်မှာလည်းအလုပ်တွေလည်းလုပ်လိမ့်မယ်ဘာလို့သူ့အိမ်သူနေတော့တောင်အလုပ်တွေလုပ်သေးတာပဲအစရှိသူရဲ့ရုပ်ချောတယ်ရုပ်ချောတယ်လို့ဆိုတာကသူ့ရဲ့လှုပ်ရှားမှုတွေရဲ့ရှင်းသန်းနေတဲ့ဖြစ်ရမျိုးဖြစ်ဖြစ်ခဲ့လားမဖြစ်ဘူးလားကိုကြည့်တာရှင်းသန်းနေတဲ့ဖြစ်ရကလေးရှိတယ်လို့ဆိုတာရုပ်ချောတယ်လို့ပြောတာရှင်းသန်းနေတဲ့ဖြစ်ရမရှိဘူးလို့ဆိုလို့ချင်းဒါမရုပ်ချောဘူးလို့ဒီလိုပြောရတာကတော့လှတယ်ဆိုတော့အနေတိပဲသိပ်မဖော်တတ်ကြဘူးဗျာဘုန်းတော်ကတော့ဒီတတရရတယ်ဆိုတော့လှဆိုတာဟာဘာပြောတာဆိုတာအနေတိပဲဖော်တတ်တာပေါ့တော့ဟိုယောမကမြင်းမင်းသမီးတယောက်အီတလီယာမင်းသမီးတယောက်တစ်ခုတည်းတစ်ခုတည်းဆိုလို့ချင်းရုပ်ဆိုးသိပ်ရုပ်ဆိုးတာပဲလို့ပြောတယ်သူများတဲ့ကိုရုပ်ဆိုးတယ်လို့ပြောတယ်တခုတည်းတခုတည်းအစိမ့်ပိုင်းတခုတည်းတခုတည်းအယုတ်ဆိုးရတာ ਨੇ အဲ့ဒီအယုတ်ဆိုးတဲ့အစိမ့်ပိုင်းတွေအကုန်လုံးပေါင်းလိုက်တဲ့အခါမှာသူ့ရဲ့အရှင်ဖြစ်လာပြီလို့အဲ့ဒီခါကျတော့သူကလှသွားတာလေဗျာသူဆိုဟောလိဝုဒ်မှာအကျော်ဘော်ဆုံးဗီတမင်ကြီးဖြစ်တာတခါလေသူ့ဒါရိုက်တာနဲ့ကိုသူနောက်ဆုံးပြီးတော့ညားပြီးတခါတကယ်အကျော်ဘော်ဖြစ်တာဆိုလိုတာကတော့အယုတ်အဆိုးဆုံးဖြစ်ပေမဲ့သူ့ရဲ့ရှင်းသန်းနေတဲ့လှုပ်ရှားမှုကဒါတိတ်ခါတွေအဲ့ဒိတ်ခါတွေကသူ့ကိုလှသွားစေတာလို့ဒီလိုပြောရမှာပေါ့နော်ကဘာကြိုက်ရတာပဲသူ့ဒါအဲ့တော့ဆိုလိုတာကတော့ပြောချင်တာတိတ်ခါကိုကြည့်တယ်ဒါကိုပြောချင်တာပါပဲတိတ်ခါကိုကြည့်တာဖြစ်တဲ့အတွက်တတ်နိုင်သမျှအထိတိတ်ခါကိုစောက်တည်ရပါဘာတိတ်ခါစောက်တည်မလဲလို့ဆိုရင်ဘာတတ်ဘူးငါလူကိုဘယ်တော့မှမတတ်မိစေရဘူးဘလောက်စိတ်ဆိုးဆိုးလူကိုမတတ်မိစေရဘူးမခိုးဘူးလူတွေပစ္စည်းကိုဘယ်တော့မှငါမခိုးဘူးငါသေးလဲငါမခိုးဘူးအဲ့ဒါလို့ဖြစ်ရမှာပေါ့နော်ဘာလို့ငါသေးလဲမခိုးဘူးလို့ဆိုငါလည်းမသေးပါဘူးတကယ်လို့ငတ်နေပြီထားဘာမှပတ်စံချူရပြပါမရှိဘူးငတ်နေပြီထားကိုထမင်းစားကျင်နေတယ်အိတ်တိန်ကိုဝင်သွားပါခင်ဗျားတို့အိမ်မှာဘာလုပ်များရှိတယ်လဲခင်ဗျားတို့မလုပ်ချင်နဲ့ကျွန်တော်လုပ်ပေးလို့ရတဲ့အလုပ်တစ်ခုများဘာရှိလဲလို့မေးလိုက်ပါဟာမင်းဘာလို့မေးတာလို့ကဆိုကျွန်တော်လုပ်ချင်လို့ပါပေါ့မင်းကဘာလို့လုပ်ချင်တာကျွန်တော်ထမင်းမစားရတာကြာပြီဗျထမင်းစားကျင်လို့ပြောလိုက်လို့ချင်းမဲသူတို့အလုပ်ကိုလုတ်ပေးမဲ့လူဆိုရင်ကတော့တမင်းမကြွေးပဲရှိပါမလားပေါ့တမင်းငတ်လုတ်ကိုမဖြစ်ပါဘူးအဲဆိုလိုတာကတော့ဖြင့်သွားလက်တောင်းမနေပါနဲ့ကျွန်တော်တမင်းတစ်ထပ်ကြွေးပါဗျာလို့သွားတောင်းမနေပါနဲ့ကြွေးပါဗျာလို့ပြောတော့အမမင်းကတင်းတင်းစီးစီးရှိတာကြွေးရမလားกว่าနဲ့တော့ပြောချင်ပြောလိုက်ပါပေါ့အလုတ်သာမေးပါခင်ဗျားတို့ဒီမှာငါတို့မလုတ်ချင်တဲ့အလုတ်ဘာလုတ်ရှိလို့ကျွန်တော်လုတ်ပြရသည်ဟာမင်းကဘာလုတ်လုတ်ချင်တာကျွန်တော်တမင်းစားချင်လို့ပါပြောရမှာပေါ့နော်အဲဘုန်းလည်းပဲအဲ့တည်းပဲခီးသွားတော့ပါဟိုကြောင်တကြောင်ကစားတော့တကြတော့တွေ့တော့ဟိုကတန်လန်းပေါ်ကနေပြီးကြည့်တော့သူကြောင်ပေါ်နေတန်လန်းနဲ့ကလည်း level လောက်ဖြစ်နေတော့နှစ်ပါးပေါ့ဒါနဲ့သူတို့စားတော့နေတော့အဲငါဒီချိန်သွားရင်တော့သူတို့ကြောင်စားရမှာပဲလို့မနေ့စောစောတော့အိယာထားကတော့စားခဲ့တာပေါ့ဗျာစားခဲ့ပြီမလို့အဲ့ဒီကြောင်ပေါ်ကိုသွားသွားတဲ့ခါကျအဲ့ဒီကြောင်ကကျုပ်ပါသူတို့ရှိကိုတပြီးတော့ဘယ်ရလာခဲ့တာပါဗျာလို့ပြောတဲ့ခါကျအာဒီတော့ကြာအဲ့ဒါလည်းမခံဘူးလေ။ဟာပြီးပါတယ်။အဲ့ဒါလည်းမခံဘူးလေ။အာဒီတော့ရှင်တို့ဘုရားတို့အကြောင်းကိုနေဖို့လာတာမဟုတ်ပါဘူးခင်ဗျာလို့အဲ့ဒါဖြစ်နေနေဖို့လာတာမဟုတ်ပါဘူးခီးသွားတာပါလို့အခုချိန်လေးကစားချိန်တောက်ချိန်လေးကလည်းဖြစ်တော့ရှင်ဘုရားတို့ကြောင်းလည်းစားတောက်နေတာမြင်လို့မလို့ဒီတော့ဗာလေးညာလေးကစားမလားတောက်ရမလားဆိုပြီးဝဲလာတာပါလို့ကျုပ်ကပြောချင်တယ်ကြာ။အာရပါတယ်စားပါတယ်။ဟာကြွေးကြပါတခါလေသူအတတ်နေနော်အဲ့ဒီဆိုနေစားသူမစားကြင်တော့ပါဘူးလို့ဒါဒီစားသဘောစားလေးစားရင်တော့ပါပြီလို့အကျိုးဒီစားသဘောစားပဲစားခဲ့ပါလေအဲ့တော့မှတ်မှတ်ရရပေါ့ဗျာနှစ်ပါးဗျာနော်ဗျာဆိုလိုတာကတော့ဖြင့်လူတွေဟာပွင့်ပွင့်လင်းလင်းကလေးနဲ့ပြောရင်ကြွေးချင်ပါလေဗျာသူတို့ကအားကိုနာလို့ကြောက်ကိုတခါတော့သူတို့ကြွေးတော့ကိုအဲ့လိုဖြစ်တယ်ဗျာဆိုလိုတာကတော့ကိုကဟုတ်တယ်လေစားကြင်လို့လာတာဆိုတော့လေစားကြင်လို့လာတာပါလို့သူတို့ပဲပြောရတာပဲလေအဲ့မကြွေးကြင်လဲနေပေါ့ကြွေးကြင်လဲကြွေးစားခဲ့ဝဲပေါ့ဒါအဲ့ကျွေးလေကျွေးကြပါတယ်ဗျာဒါဒါပေမဲ့သူတို့စီကိုနေဖို့လာတာဆိုတော့သူတို့လေးပါပြီအဲ့ဒါကိုလည်းမခံပါဘူးနဲ့ကိုကျုပ်ကပြောလိုက်ပြီဆိုတော့ကျတော့ဟုတ်ပါတယ်တဲ့အရှင်ဘုရားလိုပဲဒီကုတော်လည်းခီးသွားဖို့ပါတယ်တဲ့လောင်းတော့ကတ်တပါသွားတဲ့အခါမှာတီလုံးတို့ဘယ်လိုဆိုလဲရွာတွေကနေပြီးဒီကုတော်တို့အဲ့ပြုတ်လိုက်တာတွေကိုဒီကနေ့အထိမမေ့ပါဘူးတဲ့အဲ့တော့အဲ့ဒါကိုအဲ့ပြုတ်ရမှာဆိုတာဒီကုတော်တီပါတယ်ပေါ့အားနာပါတယ်ကိုတော်ကိုဒီလိုပြောမိတာဟုတ်နေတော့တောင်းတော့ပါမနဲ့ကျုပ်ကျွေးလိုက်တာဆိုတော့ကျော်လေးစားရတာပါတော့မယ်အဲ့လိုပေါ့ဗျာသူလိုတာတော့ငတ်နေတယ်မသာမရှိပါဘူးမခိုးပါနဲ့လိုပဲပြောရမှာပေါ့နော်အဲပြောမယ်ဆိုရင်တော့ချမ်းသာခြင်းလို့ခိုးတာကတော့နည်းနည်းပိုများပါတယ်ငတ်လို့ခိုးတာလည်းနည်းပါတယ်မချမ်းသာခြင်းမာနဲ့လို့သူပြောရမှာမချမ်းသာခြင်းမာနဲ့လို့ပြောရတော့ဒီစကားလေးနဲ့စပြီးဒေါ်စန်းစုကြည်ကအမေရိကန်မှာပြောတဲ့စကားလေးတလုံးကြုံကြားတယ်ဗျာဒီလား
အမေရိကန်ရဲ့ဟာဗတ်ဆိုတဲ့တက္ကသိုလ်ကသူ့ဘွဲတစ်ခုပေးတယ်။အဲ့ဒီဘွဲကိုသူသွားယူတဲ့အခါကျတော့အဲ့ဒီဟာဗတ်ရဲ့တက္ကသိုလ်ပညာရှင်များရဲ့ပရိသတ်ကိုသူပြောတယ်ဗျာ။ကြုံကြတာဘာဖြစ်လို့ချမ်းသာခြင်းတရားတော့နဲ့ပြဖြည့်ကြည့်ကြစမ်းပါတဲ့ဘာဖြစ်လို့ချမ်းသာခြင်းကြတာတော့နဲ့ဟိုသူဒီလိုမေးတာကိုကြုံကြတယ်ဗျာ။အဲ့တော့ဒါဒီခုလည်းပြောရမှာပေါ့ငါတို့လည်းတိတ်မချမ်းသာခြင်းကြပါနဲ့လက်တွေရွှေတွေသွားဝယ်ရတော့ပေါ့နော်ဟုတ်တယ်လားတိတ်မချမ်းသာခြင်းကြနဲ့နော်ဟုတ်တယ်နော်ဟုတ်ပြောတာဒါလည်းဒီတိုင်းပဲနော်တိတ်မချမ်းသာခြင်းနဲ့ဘာဖြစ်လို့ကိုလုံးနိုင်နေမှတော့မင်းကိုစားရမှာတော့တေးချာလဲကွာဒါဘယ်တော့မှငတ်သေးတယ်ဆိုတာမင်းတို့မဖြစ်ဘူးခိုးတော့မစားနဲ့ဟုတ်တယ်မလားလူတော့မယူနဲ့ဟုတ်တယ်မလားလိန်လဲမလုံးနဲ့ဟုတ်ပါနော်အဲ့လိုသာဖြစ်လို့ရတော့ဘယ်တော့မှငတ်ကိုမသေးစရာဘူးတကယ်ကိုပဲငါ့ကိုမသိစရာဘူးအဲအဲ့လိုဆိုတော့လူဟာချမ်းသာတာကြီးရတော့ပိုတာပဲဗျအဲတမီးလည်းတိတ်မချမ်းသာခြင်းနဲ့နော်ဟုတ်လားချမ်းသာခြင်းနာကတော့ပိုတာပဲဗျပိုတာဖြစ်မယ်လို့ပိုတယ်လို့ပြောတဲ့လူကိုတောင်ပိုတယ်လို့တခါသူတို့ထပ်ပြောဦးမှာဗျအမလီမုန်းစရာကောင်းလိုက်တာဒီဘုန်းကြီးကမချမ်းသာခြင်းမနဲ့လို့ပြောရသလားလို့တောင်မှသူတို့ကြောက်ကိုအပြစ်တင်လေဦးမယ်တကယ်တော့ချမ်းသာတာကဘာလို့ခုလဲအကျိုးမေးရမှာမချမ်းသာတာမွဲမှာကြောက်လို့ချမ်းသာခြင်းတာဟုတ်နော်သူတို့ချမ်းသာခြင်းတာမွဲမှာကြောက်လို့ချမ်းသာခြင်းတာဟောမွဲရဲ့အနေခါမှာဟုတ်ဗျအနေခါမှာဆိုတော့ချမ်းသာမှကိုကနေရတဲ့လူဖြစ်မှာဟုတ်ဗျကိုကပေါ်စီကနေရတာကောင်းတယ်ဗျအဲ့ဒီကောင်းတဲ့ဓာန်စိန်ကိုသူကခံနေတာဟုတ်ဗျအဲ့ကြောင့်မို့လို့ချမ်းသာခြင်းတာဗျတကယ်တော့ချမ်းသာခြင်းနဲ့အတွက်ကတော့ဖြင့်ရှင်းရပါတယ်ချမ်းသာတဲ့အတွက်ကတော့ချမ်းသာတယ်ဆိုတာပစ္စည်းချမ်းသာပိုက်ဆံချမ်းသာပိုက်ဆံဆိုတဲ့အရာတွေလို့တခြားအသုံးဆောင်ပစ္စည်းဆိုတဲ့အရာတွေတော့ဟာဘာတွေတော့လို့ဆိုတော့ပစ္စည်းဟာပစ္စည်းပဲပစ္စည်းဆိုတဲ့စကားကပါဠိစကားလုံးပြက်ကလေးပြပစ္စယဆိုတဲ့ပါဠိစကားလုံးကလာတာပစ္စယဆိုတာအစိတ်ပိုင်းလို့ရအစိတ်ပိုင်းဆိုတာကျုပ်တို့တွေထမင်းလိုနေရင်ထမင်းရဖို့အတွက်စိတ်ပိုင်းကျုပ်တို့တွေအဝတ်လိုနေရင်အဝတ်ရဖို့အတွက်စိတ်ပိုင်းကျုပ်တို့တွေဖနက်လိုနေရင်ဖနက်ရဖို့အတွက်စိတ်ပိုင်းဒါဒီအစိတ်ပိုင်းကလေးပဲလူမမောပဲဒီအစိမ့်ပိုင်းဖြည့်ဖို့ပစ္စည်းရတော့ကျုပ်တို့မခဲရင်ရပါဘူးမခဲရင်နိုင်ပါဘူးလို့ဒီလိုပြောရမှာပေါ့နော်ကို့ဖြည့်ရုံကို့ပြည့်ရုံကတော့ပေါ့ဗျာပြည့်ရုံထက်ပိုပြီးတော့ဘာလို့လုပ်ရှင်တော့လူတွေကိုရတိုက်ပေးခဲ့တယ်လို့ပဲဗျာတချို့မိဘတွေတေသွားသားသမီးတွေကိုလည်းကွက်ကိုငားရတဲ့နဲ့ဒီယာကွက်ကိုသူရတဲ့နဲ့ဟာငင်းရကုန်ညာဟုတ်တော့လေဘာမှမဟုတ်တာမဟုတ်ဒီယာကွက်ကလေးလက်ကွက်ကလေးနဲ့ပါပါကလေးတချို့ဓာတ်တွေပါတယ်ခုတ်ကြတာရတော့ရွှေဘိုးရပိုးခုတ်သေးလို့သူပြောပါဘူးဗျာဒီကဟာနဲ့ခုတ်ကြတာဗျာဒီခါလေနော်ဆိုးတယ်ဗျာမန်းနေဗျာဒီခါလေတကယ်တော့ဒါကိုရလို့ဇောကနေပြီးနောက်ဆုံးပြကြတော့ငါကနေမင်းတို့ရဲ့အောက်ကကြာမှာလားကွာဆိုတဲ့သဘောမျိုးနဲ့ကို့ညီကိုမောင်တို့မအရင်ခေါက်ခေါက်ကြီးခုတ်ကြတာဟုတ်တယ်ခုတ်လို့မသေးပဲနဲ့ဆေးုံတက်နေဆေးုံလိုက်ခုတ်ဆေးုံလောက်လိုက်ခုတ်တဲ့ခါကျဒီသူမိတဲ့ခါကျဒီသူဒေတန်ကြခဲ့ရောပါဗျာဒီခါလေအပြစ်ကတော့ကြီးသွားတာပေါ့ဆေးုံထီတောင်လိုက်ခုတ်တယ်လို့ဆိုတဲ့ခါကျတော့တော်တယ်ခုတ်တယ်ဆိုတာကမှဒေါသလျောက်ခုတ်တယ်ဆိုတော်သေးပေါ့ဗျာခုကတော့မသေးမချင်းလိုက်တတ်တယ်ဆိုတဲ့အဓိပ္ပာယ်ရောက်တာ ਉਹ ဗျာဒါအဲ့တော့သို့လို့ဒါကတော့ဘာမှမဟုတ်ပဲနဲ့မန္နေပါရီပါလဲဖြစ်ကြတာဆိုတော့ဒီ၅ပါးသီလဟာတကယ်အလေးနဲ့ဆုံးဆောက်တည်ရမယ်တရားဗျာဟိုတရားကြောင်းနေမှာအထောက်ရတယ်ဆိုတဲ့တရား၅ပါးသီလမဟုတ်မပါဘူး၈ပါးသီလလည်းမပါဘူး၁၀ပါးသီလလည်းမပါဘူးသူတို့အထောက်ရတာကအထောက်ရတာတရားပဲเทวาทีละเล10บาทีละเล5บาทีละเลอ่ะฮั่นอยู่ดาเว้ยตรุจ้องยอกลงหมดโลจ้องยอกได้ทุ่งสันอันใดตรุอยู่ดาเว้ยဖြစ်တယ်ตรุปွားดาไอ้ห่าปွားดาหมูตรุปွားดาก็ยุ่งหนังปွားดาခင်ဗျားတို့กูเเละมายุ่งดิแล้วရှိတယ်นานนี่แล้วရှိတယ်ဒီยุ่งดิอ่ะบ้ามั้งခင်ဗျားတို့ไม่รู้ฮู้นานนี่อ่ะแล้วบ้ามั้งไม่รู้ฮู้ခင်ဗျားတို့ทุกข์ก็เลยไม่ไปฮู้ทุกข์ก็เลยไม่ไปฮู้ပြောมั้ยซินเนาะหลูยาหมวยมูวะดิยุ่งดิดีนานเนี่ยหลูဖြစ်ผู้ยังสอดท้าได้ปิสิญะเว้ยဖြစ်တယ်လူတယောက်နဲ့တယောက်ဆက်ဆံတဲ့အခါမှာအာမဝင်ဘူးရုပ်တည်တည်နာနေရအဲ့ဒီလိုဖြစ်တဲ့အတွက်အဲ့ဒါရှုရမှာမဟုတ်ဘူးကျုပ်တို့ကရုပ်တည်တာနေနဲ့ဆောက်ထားလိုက်လို့လူပြစ်နေပြီလူပြစ်နေပြီးမှကိုလူကနေပြီးတော့တခြားလူကိုဆက်ဆံအေးဘာလေးပဲလို့လုံးဝမလားဟေးဘာလေးပဲလို့လုံးဟေးဘာလေးငါ့ကိုပေးသားဘာလေးရော့မင်းယူတော့စားရှိတယ်ပြက်ဒီလိုမျိုးတွေကျုပ်တို့တွေကဆက်ဆံကြအဲ့ဒါတွေကတော့မဟုတ်တာလုံးလိုက်လို့ရှင်ကတော့ကျုပ်တို့ကလူရမဝင်တဲ့ခိုးတာမျိုးသိုးတာမျိုးလူတာမျိုးရက်တာမျိုးလိန်တာမျိုးကောက်တာမျိုးလုပ်ရင်ကတော့တရားပြက်ပြီအဲတကယ်လို့ကျုပ်တို့ကမမှန်ကန်ကန်ပြောလို့မမှန်ကန်ကန်ဆိုလို့မမှန်ကန်ကန်လုပ်လို့ဆိုလို့ရှိရင်ဒါတရားရှိပြီဗျာ
အဲ့တော့ဒီအပြောရဲ့ဒီအလုပ်ရဲ့ဒီအနေရဲ့ကလူရဝင်ရင်တရားပြန်ပြောမယ်ပြောတာရဲ့လှုပ်တာရဲ့နေတာရဲ့ဆိုတာကာယဝစီမနောဒီကာယဝစီမနောကလူရဝင်ရင်တရားဒီကာယဝစီမနောနဲ့ပဲလူရမဝင်တဲ့ဟာတွေကိုသွားပြောနေပြီလူရမဝင်တာတွေသွားလှုပ်နေပြီသွားခိုးနေပြီဆိုရင်လူရဝင်တာကနေပြတ်တဲ့ဟာပဲဗျာလူရမဝင်ဘူးအဲလူရမဝင်နဲ့မျက်နှာနေမျက်နှာထားတွေတွားပြီးတော့တခါတည်းမောက်မဲပြီးတကလားမျက်မှောက်တွေဘာတွေကြုတ်လို့မျက်နှာတွေဘာတွေရှစ်ခေါက်ချိုးလို့လုံနေပြီဆိုရင်ဟောလူရမဝင်တော့ဘူးလားလူကြောက်ရတဲ့ဟာကြီးဖြစ်သွားပြီအဲ့တော့လူရမဝင်မတရားလူရဝင်တာပြောတာလှုပ်တာနေတာမျိုးဆိုရင်တရားအဲ့ဒါဘွာတရားဘွာမှာမတရားတွေကိုဖယ်ရှားသွားအောင်တရားတွေကိုဘွာပါဘူးတို့တို့ဒီကိုယ်ထဲမှာရှိတဲ့ရုပ်တွေတို့နာနေတို့အသားတွေတို့အကြောတွေတို့အယိုးတွေတို့အရည်တွေတို့ရှောက်ပွားနေလို့အကြောအကျွတ်တို့ဘာလုပ်ပါလဲအသားအကျွတ်တို့ဘာလုပ်ပါလဲအရည်အကျွတ်တို့ဘာလုပ်ပါလဲကျွတ်တို့ရဲ့ပထရာဘောဒေသောဝါရောဒီထက်တဲ့ဟာရှိတာတဲ့ဘာလုပ်ပါတော့ဘူးဗျာတို့ကကျွတ်တို့ဒုက္ခလည်းမပေးပါဘူးဒုက္ခလည်းမပေးပါဘူးဗျာဒါတကယ်တော့ကျွတ်တို့ရဲ့အပြောအပြုအနေကတော့မှားရင်ဒုက္ခလှလှပေးမှသာမှတ်ဗျာမှန်ရင်ဒုက္ခငြိမ့်ပြီလားမှတ်တော့ဗျာလူတို့မှန်အောင်ပဲလောပါတော့ဒီသီလစောက်တည်ရပါဒါမှကျွတ်တို့မှားတာတွေကိုကြည့်ပြောဒီသီလစောက်တည်တဲ့အခါမှာပါဏာတိပါဒဝေရမဏိသူ့သက်သက်ချင်းရှောင်ကျင်ပါဤဆိုရှောင်ကျင်ပါဤဆိုတာလေးနဲ့ပြီးမနေရဘူးတတ်ရင်ဘာဖြစ်မှာမို့လဲတတ်ရင်ဘာဖြစ်တယ်လဲကျွတ်တို့ကတတ်တဲ့သူတွေကိုသုံးတာကိုတတ်မဲ့ဆိုရင်လည်းကိုတတ်တာရဲ့သုံးတာတတ်ရင်ဘာဖြစ်မှာလဲအဲ့လိုမျိုးလို့သုံးတတ်လို့ရှိရင်ဒါဇံပွားတာအဲ့ဒီပေါ့ပြောမစင်တော့ဒီတတ်မှုအပေါ်မှာဇံဝင်ပြီးတကလားရှောင်ကျင်တာငါးပါးတိလကိုဒီဇံဝင်ပြီးတကလားရှောင်ကျင်ရမှာဗျဝေရမဏိဝေရမဏိဆိုပြီးဒါလေးဒီလိုဝေရမဏိနေလို့တော့မရသေးဘူးလို့သူတို့ပြောရမှာဗျာဒါဩငါတတ်လိုက်လို့ဖြစ်ပွားတဲ့ဖြစ်ရဟာဘာဖြစ်မှာတော့ငါခိုးလိုက်လို့ဖြစ်ပွားတဲ့ဖြစ်ပွားဖြစ်ရဟာဘာဖြစ်မှာတော့ငါလိန်လိုက်လို့ငါကာမမှားလိုက်လို့ဖြစ်တဲ့ဖြစ်ရဟာဘာဖြစ်မှာတော့ငါမေးရတဲ့အဆင့်ရောက်ကောင်းမဆိုးမမတိတဲ့ဖြစ်ရောက်ဘူးရစီဝါကိုတောက်တုံးလိုက်လို့ဘာဖြစ်မှာတော့တောက်တုံးတဲ့သူတွေကြည်ပါဘာဖြစ်မှာတော့ဆိုတာတွေကကျုပ်တို့ဖြင့်အပြေးလွှားမြင်နိုင်ပါတယ်လို့ဒါလိုပြောရမှာပေါ့ဗျာဒါတွေကိုစီတန်းပြီးတော့ကျုပ်တို့ကနေပြီးအထက်ထက်ပွားတယ်အထက်ထက်ပွားပြီးတော့ဘာလုပ်ရမလဲဆိုရင်တော့ဒီလိုမျိုးခိုးမှုဆိုးမှုတတ်မှုဖျက်မှုလိမ်မှုကောက်မှုဆိုတဲ့ဟာတွေကိုကျုပ်တို့ကနေပြီးတော့ဖြစ်စေနိုင်တဲ့စိတ်ကူးစိတ်သားမျိုးတွေကိုဖယ်ရှားဖယ်ရှားပြီးတော့ခုမှုသုံးမှုတတ်မှုဖျားမှုဆိုတာတွေမဖြစ်တဲ့ဟာတွေကိုဖယ်ရှားပြီးတော့မဖြစ်အောင်တက်အဲအဲ့လိုမဖြစ်အောင်တက်တာမှာတကယ်လို့မဖြစ်တာခုမှုသုံးမှုတွေမဖြစ်ဘူးဘာနာတိပါဒာအာရိဏဒါနာတွေလုံးနေပြီဆိုဆက်လုံးနေအောင်ခေါင်းနေအထောက်အဲ့လိုမျိုးလို့ကိုယ်တီလာကိုပံ့ပိုးရပါကို့အကျင့်ကိုပံ့ပိုးရမှာပေါ့နော်ဒါကို့ရဲ့ယက်တိချက်အကျင့်ပဲဗျာလူရဲ့ယက်တိချက်အကျင့်လူဟာအဲ့ဒီယက်တိချက်၅ခုကပြုတ်ကျသွားပြီဆိုရင်ဒီသူဟာလူမဟုတ်တော့ဘာဖြစ်လို့လူမဟုတ်တော့ဘူးလို့ပြောလို့ရှိရင်သူကခွေးဖြစ်သွားသလားနွားဖြစ်သွားသလားလို့ဆိုရင်သူ့လူကောင်းကြီးတင်းလင်းရှိသေးပေမဲ့သူ့ကိုလူလိုကိုကမဆက်ဆံကျင်တော့အဲ့ဒီလိုမျိုးလို့လုပ်တဲ့သူကိုတကယ်လို့သခိုးတယောက်ကိုသခိုးတယောက်မှသိရတာနဲ့ကိုယ့်အင်ကိုလာမယ်ဆိုရင်လက်ခံနိုင်မလားလို့ဆိုလက်မခံလူလိန်တယောက်ကိုလူလိန်တယောက်မှန်းသိရတာနဲ့ကိုယ့်အိမ်ကိုလာမယ်ဆိုရင်လက်မခံနိုင်ဘူး။တန်းနေသမျှဒီညရဲ့ညနေဆိုလက်မခံချင်။ခဏတပြုတ်လာတော့အကြာကြီးနေမှာကိုလက်မခံချင်။အကြာကြီးမနေဘူးခဏတပြုတ်နေတာတော့ခဏတပြုတ်ကလေးပျော်သွားမှမျိုးဆိုရင်လက်မခံချင်။အဲ့ဒါဘာလဲလို့မေးသူ့ကိုလူရမသွင်းဘူးလို့ဆိုတဲ့အထိပယ်ပေါ့။လူရအသွင်းမခံရမှတော့ဒီသူဘာလို့လို့ဖြစ်တော့မှာလဲ။ဒီသူဘယ်လိုလို့အောင်မြင်တော့မှာလဲလို့ဒီလိုပြောရမှာပေါ့။ဒါကြောင့်တကယ်လို့များဒီဂရုဓမ္မတွေကိုကျူးလွန်လို့ရှိရင်ကျူးလွန်တဲ့အတွက်အဲ့ဒီသူကဘာဖြစ်လူဖြစ်ရှုံးတယ်လို့ဒါလိုပြောရမှာပေါ့ဗျာဂရုဓမ္မတွေကိုကျူးလွန်ရင်ပျက်စီးရင်လူဖြစ်ရှုံးတယ်လူဖြစ်ရှုံးတယ်ဆိုတာလူပါရာဇိကကြားတယ်လို့ဘုန်းကြီးတွေပါရာဇိကကြားတယ်ဆိုတော့ကြားဖို့ကဘုန်းကြီးမဟုတ်တော့ဘူးလူပါရာဇိကကြားရင်လူမဟုတ်တော့ဘူးလူမဟုတ်တော့လို့ဘာဖြစ်သွားလဲဆိုလူအပေကံဖြစ်သွားတကယ်အပေကံဖြစ်ပုံကိုလည်းပဲပွားကြည့်ကြပါအဲ့ဒီလိုမျိုးအထက်ထက်ကိုယ့်ရဲ့ဒီသီလကလေးပေါ့နော်အထက်ထက်ပွားပြီးကြည့်လို့ရှိရင်ဒီသီလဟာကိုကြားဘူးတဲ့သီလကိုပေးထားလို့ကိုယူထားတဲ့သီလအဲ့ဒီသီလကိုယူထားပြီမလို့ကိုမဖြစ်သေးဘူးဒီသီလကိုအထက်ထက်ပွားတဲ့အခါကျတော့စိတ်ရောကိုရောအတွေးရောအခေါ်ရော
အကုန်လုံးတစ်ခါတည်းတီလာဖြစ်သွားလိမ့်မယ်ဒါလို့အဲ့လိုဆိုရင်တော့တကူလုံးတီလာနဲ့ပြည့်တဲ့သူဖြစ်သွားပြီလို့သူပြောတာတကူလုံးတီလာနဲ့ပြည့်တဲ့သူဖြစ်သွားပြီလို့ဆိုရင်ကတော့ဒီသူကတော့သူတော်စင်လို့ဆိုတဲ့ဖြူစင်တဲ့လူတယောက်ဖြစ်သွားပြီလားအဲ့ဖြူစင်တဲ့သူတယောက်ကိုဘုရားဖရာဘာလို့တို့သူတော့အရိယာလို့သူပြောတာအဘုရားဖရာကလည်းအရိယာပုဂ္ဂိုလ်ဘုရားဖရာရှ िख ိုးနေကြရတယ်ဆိုတာလည်းပဲကိုကအရိယာဖြစ်ချင်လို့ရှ िख ိုးနေရတယ်ဒါပေမဲ့ဘုရားဘာသာတွေကအရိယာဖြစ်ချင်လို့ရှ िख ိုးတယ်လို့တော့ကိုယ့်ကိုယ်ကိုမသိဘူးအဘုရားဖရာကိုယ်ကွယ်တာကိုယ်လည်းအရိယာဖြစ်အောင်ငါတို့ဟာတာမန်လူမဟုတ်ဘူးဘုရားဘာသာလူဘုရားဘာသာလူဆိုတာဘာလို့ဟုတ်လဲအရိယာဖြစ်အောင်လုပ်မဲ့လူဒါလို့ဆိုတော့အရိယာဖြစ်အောင်လုပ်မဲ့လူဆိုတာအရိယာဖြစ်အောင်လုပ်တတ်တဲ့ဖြစ်ရောက်တယ်ဆိုလို့ဆိုလို့ရှိရင်အရိယာဖြစ်လောက်ကြဖို့မကောင်းဘူးလားကောင်းတယ်လားဗျာကောင်းပါဘူးအေးအဲ့ဒါလို့ဖြစ်တဲ့အတွက်ဟောဒီအရိယာဖြစ်အောင်လုပ်တဲ့နီလန်းဟာတော့အခုဂရုဓမ္မဆိုတဲ့အကျင့်ကလေး၅ချက်ဒီအကျင့်ကလေး၅ချက်ဟာဘာခက်တယ်လဲလူတတ်ဖို့ဆိုတာလွယ်ရမှတ်လို့ပဲပတ်သက်ပဲနေတာဘာခက်တယ်လဲသူများပြည်စီခိုးတယ်ဆိုတာလွယ်ရမှတ်လို့မခိုးပဲနေတာဘာခက်တယ်လဲသူများလိန်တယ်ဆိုတာလဲတကယ်ကိုညံတဲ့ညံနီတွေညံတဲ့တွေထောက်အောင်မလိမ်ဘူးဆိုဘာညာညာနဲ့မှထုတ်ဖို့မလိုဘူးတို့လိုပြောမစင်တော့သူများအိမ်ထောင်သားများတွေကိုပြမကျူးလွန်ကြတယ်ဆိုတာလွယ်တာမဟုတ်ပါဘူးအဲ့လိုဆိုတော့ဒီလိုခက်တဲ့ဟာတွေကိုကိုကနေပြီးတော့မလုပ်ဖဲနဲ့ဒါတွေရဲ့လုံးလို့ရှိရဖြစ်ပွားတဲ့အပြစ်အနာစာတရားတွေကဘာတွေလဲလို့ဆိုတာကိုကျုပ်တို့ကနေဝင်စားကြဖို့မကောင်းဘူးလားကောင်းတယ်လားဗျာကောင်းပါဘူးဝင်စားကြရမယ်ဝင်စားပြီးတကလားဟောတာတွေကိုတော့ဖြင့်ငါရှောင်းတာငါရှောင်းတဲ့သူဖြစ်တယ်ငါကိုငါဒါဒီရှောင်းတဲ့သူဖြစ်တယ်လို့ဆိုတာမပွားတတ်ဘူးလားပွားတတ်တယ်လားဗျာပွားတတ်တယ်ဖြစ်တဲ့အတွက်ဒါကိုကျူးလွန်မှုရန်အဲကိလေသာလို့ဆိုရဲစိတ်ဆိုးတာလေးတစ်ခုခုဝင်လာတာမျိုးလူဟာဖြစ်တတ်တယ်တော့စိတ်ဆာတယ်ဆိုတာမျိုးလေးတစ်ခုခုလည်းလူကိုဝင်လာတာဖြစ်တတ်တယ်စိတ်ဆာတယ်ဆိုတာလောဘစိတ်ဆိုးတယ်ဆိုတာဒေါသအဲ့ဒီစိတ်ဆိုးတာလေးစိတ်ဆာတာလေးနင်းနေကလေးဝင်လာပြီဆိုရင်ကိုကုကိုဟာငါစိတ်ဆိုးစိတ်ဆာဝင်လာပြီပဲလို့တိပြီးကြလားအဲ့ဒီဝင်လာတဲ့စိတ်ဆိုးစိတ်ဆာကလေးကိုကြီးပွားခွင့်ပေးလိုက်ရေဒီခုနကအကျင့်တွေကိုမူးတဲ့လူလိုပဲ तू ကလည်းပဲရမ်းတော့မှာတော့ဒါလို့ဆိုရင်အဲ့ဒီစိတ်ဆိုးတဲ့စိတ်ဆာကိုမွေးထားဖို့ကောင်းမှာမလားဗျာဖြစ်တယ်လို့တိလိုက်ဒီနေ့တကယ်နဲ့ငါဖြောက်မယ်ငါစိတ်ဆိုးတဲ့စိတ်ဆာငါကိုအကြီးပွားမခံဘူးဖြောက်မယ်အဲ့ဒီလိုမျိုးပွားကြပွားပေးကြပါလို့ဒါလို့ပြောရမှာပေါ့နော်ဒါဘုရားဘော်ရဲ့မီးတွေဒါတမီတွေကိုဒါဟိုဒါပြောလိုက်တယ်ဆိုပြီးဘေးနားလူတွေလည်းအကုန်လုံးလည်းပဲဒါတိကျရတာပေါ့နော်အတူတူပါပဲအဲ့တော့ပြောမယ်ဆိုရင်ဒီအကျင့်တရားဟာတော့ဖြင့်ဟာတို့လုံးကိုလုံရပါနောက်ဆုံးမိတို့တကူလုံးလုံတဲ့အဆင့်ကိုရောက်တဲ့အဆင့်အထိတို့ဖြင့်ဒီအကျင့်သိခါကိုတို့ဖြည့်ခြင်းမယ်ဖြည့်စီမယ်ဖြည့်ရင်ကတော့မပြည့်ဘူးလို့ဆိုတာရှိပါမလားဗျာနော်တပေါက်တပေါက်ဖြည့်တော့မှရေဦးကြီးတစ်လုံးပြည့်သွားမှာပဲဗျာနော်တပေါက်တပေါက်မို့ပဲအားလုံးခွန်ဆိုင်ဖြည့်လို့ရတော့တကယ်ကိုနေချင်းညာချင်းတောင်ပြည့်မှာပေါ့လို့သူတို့ပြောရမယ်ပြည့်ရင်အရိယာပဲဗျာအရိယာဆိုရင်တော့ဗုဒ္ဓဘာသာဖြည့်ရကြိုးရတော့တကယ်ကိုနတ်ပြီလို့သူတို့ပြောကြတယ်နော်အဲ့တော့ခင်ဗျားတို့ဖြည့်ဒီအရိယာဖြည့်ကြောင်းတရားလေးကိုကျုပ်တို့ကပြောတယ်ဟုတ်ပါနော်တတ်နိုင်သမျှအထိကျုပ်တို့ဟာခင်ဗျားတို့နဲ့ဘယ်လိုမှဒါကဲကွာတဲ့လူမဟုတ်ပဲနဲ့တို့သုံးပါတဲ့သူပဲလို့ကျုပ်တို့လည်းပဲမှတ်ယူပြီးဒီကလာပြတ်မပြောက်မပြတ်ဒါတိဆောက်နိုင်ကြပါလေလို့ဒါလိုပြောလို့ကျုပ်တို့ဆန္ဒပြုတယ်ဗျာနော်ဒီတီလာလေးလည်းပဲပေါက်သွားမြောက်သွားရောက်သွားတဲ့အဆင့်အထိဥပမာသမီးလေးကဆက်ချုပ်တယ်အဲဆက်ချုပ်တဲ့သမီးလေးကဆက်ချုပ်မတက်ခင်တော့ဆက်ချုပ်ပြင်းနေရတာပေါ့နော်အခုကြတော့ဆက်ချုပ်ကတတ်သွားပြီဆက်ချုပ်တတ်သွားတာမင်းဘာတတ်တာတုံးလို့မေးလို့ရှိရင်ဘာတတ်တာလို့ကိုပြောလို့မရတော့ဘူးကဲဆက်ချုပ်တတ်တာကြီးကိုမင်းကိုယ်ကနေဆွဲထုတ်လိုက်စောက်ကွာမင်းကြီးတဲ့ကြောင်ဆက်ချုပ်တတ်တာမရှိတော့အောင်ပဲလှုပ်လို့ရပါမလားမရဘူးဆက်ချုပ်တတ်တာမင်းဖြစ်သွားပြီအဲဒီလိုပဲတီလာကြည့်တာကမင်းဖြစ်သွားပြီဆိုမင်းကိုယ်တည်းကနေပြီးတော့တီလာနဲ့မင်းနဲ့တခြားကြည့်ပြအောင်လှုပ်လို့ရပါအောင်တော့မလားအဲဒီလိုလှုပ်လို့မရတဲ့အဖြစ်ထိအောင်ငါတို့ဟာတီလာတုံးတီလာခဲဖြစ်သွားပြီငါတို့ဟာတီလာပဲလို့ဆိုတဲ့အဖြစ်ရောက်ကျင့်သုံးနိုင်ကြပါစေပွားများနိုင်ကြပါစေအဲဒီလိုကျင့်သုံးပွားများပြီးတော့အရိယာအဖြစ်ကိုရောက်အောင်ဘုန်းတော်ကဟောပြောတဲ့တရားဓမ္မတုံတင်ချက်ကတည်ဖို့နိုင်ပါစေလို့ဒါကိုဒါဆန္ဒပြုရဲ့เนาะဒါလေးပဲဝါသနိုင်ကြတယ်ဖေဝါသတဲ့အထိမ်မှဖြစ်နေ3ဒီလောက်ဒါတို့ခေါ်ပြတာသာဓုသာဓုသာဓုတဲ့တော့ဘောတော်မြင်ဝင်เนาะ